တချို့ပိုင်းတွေလည်းကျွန်တော်အရင်အကျချိတ်မပြောတော့ဘူးဘာလို့လဲဆိုတော့ဟိုလုပ်ငန်းအတွက်ကြောင့်ရှိပြီးသားဖြစ်တဲ့လူတွေအတွက်ကတော့ဒါတိတ်ကြည်ကြုံဝုန်းဝုန်းတိတ်ပြောစရာမလိုဘူးပေါ့နော်ဆိုတော့အခုပရမဆုံးပေါ့နော်ကျွန်တော်စကြင်တာကတော့ဒီကျွန်တော်တို့မှာတိကျတဲ့ပြဿနာဒီတတ်မှတ်ထားလားပေါ့နော်ကျွန်တော်ဘယ်လုပ်ငန်းမဲ့ဖြစ်ဖြစ်ကျွန်တော်တို့မှာလိုအပ်ချက်လေးရှိရပေါ့နော်ဆိုတော့အဲ့ဒီနေ့ session လေးမတိုင်ခင်မှာကျွန်တော်ဒီ NBO ဘီရဲ့ဘောပေါ့နော်အဲ့ဒါနဲ့မနေ့ကကျွန်တော်လေ့လာခဲ့တဲ့အကြောင်းအရာလေးပေါ့ကိုသဘောအကျဆုံးတယောက်နှစ်ချက်စီလောက်ပြောပေးပါလားထပ်သွားတယ်ဆိုရင်ရတယ်ဒီစာမရှိဘူးဘယ်သူစပြောမလဲဒီကျော်မချက်လိုက်ဘူးဆရာကျွန်တော်အခုမှရောက်တော့ဘာပြောရမလဲဆရာရတယ်ဟိုမနေ့ကကျွန်တော်လေ့လာခဲ့တဲ့ဟာလေးတွေမှာကိုသဘောအကျဆုံးအရာပေါ့ကိုမှတ်ကိုထိတိတိကျကျလေးမှတ်မိနေတဲ့တယောက်ကိုနှစ်ချက်စီလောက်ပေါ့နော်ထပ်သွားလဲရတယ်ကျွန်တော်စပြီးပြောကြည့်ပါမယ်ဆရာအဓိကကတော့ကျွန်တော်ဒီ philosophy ဆိုတာလေးသဘောကျပါတယ်ဆရာ philosophy ကျောင်းလာနေပါလေဒီ business philosophy နဲ့ဒီ professional philosophy ရှိမှာဟုတ်ဆိုတော့အဲ့နှစ်ခုခွဲထားဖို့လိုတယ်အကယ်၍အဲ့နှစ်ခုရောထွေးသွားတယ်ဆိုရင်ကျွန်တော်တို့ရေရှည်အလုပ်လုပ်တိကျတဲ့နေရာမှာဒီ interest တွေပေါ့ကျွန်တော်တို့ personal interest တွေရောထွေးပြီးတော့အဲ့ဒါပြဿနာတက်နိုင်တယ်ပေါ့ဆိုတော့အဲ့ဒါလေးသဘောကျပါတယ်ဆရာဟုတ်ကဲ့ပါ Okay ကျေးဇူးတင်ပါတယ်ဆရာဆိုတော့နောက်ထပ်တရားတော့ဆွေးနွေးပြပါဦးမနေ့ကကျွန်တော်လေ့လာခဲ့တယ်ပေါ့နော်မချက်တော့အော်ပြောရမယ်ဆိုရင်ဒီသက်တာပေါ်တာတွေလည်းဖြစ်ရှင်ဖြစ်နေတယ်ပေါ့တော့မခံနိုင်ဘူး။အဲ့ဒါအရေးကြီးတယ်လို့ကျွန်တော်ထင်တယ်။ကျွန်တော်တော်တော်လေးကိုလည်းတဖို့ကြတယ်ဆရာ။ဟုတ်ကဲ့ပါကျေးဇူးပါဆရာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့။ဟုတ်ကျွန်တော်ပြောရမယ်ဆရာ။ကျွန်တော်ကတော့ခုနကကိုဟန်ကိုတော့ကိုလာထင်မို့တော့ဒီဆင်းရဲသွားတဲ့အကြောင်းအားထဲအပိုက်တွေလည်းကြိုက်တယ်ပေါ့နော်။အဓိက philosophy bike ကိုနေပြီးတော့ကျွန်တော်တို့ခွေခွေပြပြမြင်တဲ့ဘောပိုက်ပေါ့နော်။ဆိုတော့နောက်ဘက်ကကြာလို့ရှိရင်ကျွန်တော်တို့ organization အနေနဲ့အလောလောလာတဲ့အခါနေပြီးတော့ဒီဟိုကို value တွေကိုဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့အခြေခံပြီးတော့မှထားမယ်ဆိုတာအဲ့ဒါကိုကျွန်တော်တို့သိလာရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကြာလို့ကျွန်တော်တို့ mission byte တွေစဉ်းစားတဲ့အခါနေပြီးတော့ဒီဘယ်လိုပုံစံမျိုးကန်တာကနေခြေတော်ကနေတွေ့ပြီးတော့စဉ်းစားရမယ်ဆိုတာကိုလည်းကျွန်တော်တို့သတိထားမိလာတယ်ဟိုစဉ်းစားမိလာတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ် Okay ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဟောကျွန်တော်ကတော့မနေ့ကတင်တဲ့တဲမှာတော့အကုန်လုံးတော့အဆင်ပြေပါတယ်။ဟောအဲ့တဲမှာတော့ o value တွေထားတာပေါ့နော်။အဲ့ဒါကိုဟိုပို့ပြီးတော့သဘောကျတယ်လို့ပြောလို့ရပါတယ်။ဟိုလို business philosophy ဖြစ်ဖြစ် personal philosophy o value တွေကိုဘယ်လိုပေါ်ဆောင်မလဲဆိုတဲ့ဟာအပိုင်းပို့ပြီးတော့ဟိုသဘောကျတယ်လို့ကျွန်တော်ကတော့အဲ့ဒါကိုမြင်ပါတယ်ဟုတ်โอเคเจซุเจซุတင်ပါလေပေါ့နော်ဒီဥစ္စာဟိုဇာမာချင်းလာအဝင်ချိုင်းမလားဆွေးနွေးမလားမသိဘူးเนาะပြောမလားမသိဘူးမကင်မရာဟိုဥစ္စာအတောင်အောင်ပိတ်ထားတယ်ကျွန်တော်တူပါတယ်ဒီထဲမှာအဲ့ဖက်မှာဟုတ်ဟုတ်ကဲ့ဟုတ်ပါပြီအဲเจซุတင်ပါလေအစကျွန်တော်ဒီနေ့ဆက်သွားလိုက်မယ်နော်ဒီနေ့ကတော့ကျွန်တော်တို့မနေ့ကကျွန်တော်တို့ဆွေးနွေးခဲ့တဲ့အပိုင်းအဓိကတော့ဥစ္စာပေါ့အဲ organization တစ်ခုမှာအခြေခံကြတဲ့ပေါ့နော်ဒီအဖွဲ့အစည်းတစ်ခုရဲ့အဖွဲ့လုံးဒီကလေးတယောက်ကြီးပြင်းလာဖို့အတွက်ကကျွန်တော်ကစုပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုလိုတယ်စေပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုလိုတယ်အဲ့လိုပဲကျွန်တော်တို့ကလည်းကိုယ့်ရဲ့လုပ်ငန်းတစ်ခုကဒီစူစာတိုးတက်လာဖို့အတွက်ကိုရုပ်ပိုင်းဆိုင်ရာနဲ့တူတဲ့ကျွန်တော်တို့ facility တွေဒါတွေကလည်းကျွန်တော်တို့ကကောင်းကောင်းမွန်မွန်ရှိဖို့လိုအပ်တယ်လို့
ဒီစိတ်ပိုင်းဆိုင်ရာနဲ့တူတဲ့မမြင်ရတဲ့ထိတွေ့ကြံတလို့များတဲ့အချိန်ကနေကျွန်တော်တို့ပြင်ပေါ့နော်ခံယူချက်တွေဒါတွေကလည်းကျွန်တော်တို့က strategy ပေါ့နော်ဆိုတော့ခင်းအချင်းတွေကလည်းအရေးကြီးတယ်ဆိုတော့အဲ့ဒါကြောင့်မို့ကျွန်တော်မနေ့တုန်းကပေါ့နော်ဒီမှာလောက်ကင်နေတဲ့လူရဲ့ကိုယ့်ရဲ့ကိုယ်ကိုယ်တာတွေးခေါ်တဲ့လုပ်ငန်းတစ်ခုမှာလုပ်ငန်းကိုကလေးတယောက်လို့မြင်လိုက်ရင်အဲ့ကလေးတယောက်မှာရှိတဲ့တွေးခေါ်ကိုကျွန်တော်တို့ခွဲထားစေခြင်းနဲ့ဆိုပြီးတော့ခွဲထားဖို့အတွက်ကိုကျွန်တော်တို့ဒါပြောကြတယ်ပေါ့နော်ပြီးတော့မှပဲကျွန်တော်တို့ကဒီကလေးတယောက်ကိုဘယ်လိုပုံစံမျိုးကြီးပြင်းလာစေချင်တယ်သူ့ကိုစူးစမ်းစေချင်တဲ့လူတယောက်အနေနဲ့ဖြစ်စေချင်သလားဒါမှမဟုတ်သူ့ကိုဟိုအယမ်းကိုရိုးသားလို့အနေနဲ့ဖြစ်စေချင်သလားပွင့်လင်းတဲ့လူတော့ဒါဟာကျွန်တော်တို့ထားတဲ့တန်ဖိုးတွေပဲနော်ဒီ value တွေဒီ value ပေါ်မှာခြေခံပြီးတော့ကိုယ်နဲ့အတူတူအလုံးလုံးတဲ့တခြားလုပ်ငန်းတွေကိုယ့်စီမှာလာဝဲတဲ့တခြားကိုယ့်ရဲ့ဖောက်တယ်တွေဟာဩဒီဟိုဒီလုပ်ငန်းဟာတော့ဖြင့်အယမ်းကိုစီးစနစ်ကြတယ်ဒီလုပ်ငန်းဟာတော့ဖြင့်အယမ်းကိုဟိုကိုကိုကိုငါတို့ကိုဂယူဆိုင်တယ်ဒီလိုပဲပေါ့နော်ဒီကိုရဲ့လုပ်ငန်းဟာကလေးတယောက်အနေနဲ့ရှိမှာဆိုတော့ဩဒီသူရဲ့ဒီကလေးတယောက်နဲ့ထိတွေ့ဆက်ဆံတဲ့မိဘတွေလူကြီးတွေတငယ်ချင်းတွေကဩဒီကလေးဟာယဉ်ကျေးလိုက်တာဒီကလေးဟာလိမ္မာလိုက်တာဒီလိုပုံစံမျိုးလေးတို့မြင်အဲ့ဒါကျွန်တော်တို့အပြင်ပိုင်းကတခြားလူတွေကကျွန်တော်တို့သိလာတယ် branding နဲ့ဒါအရာလေးပေါ့နော်ဒါအထဲမှာတော့ကျွန်တော်တို့ကထားတယ်တန်ဖိုးတွေကနေအခြေခံတာဖြစ်တယ်ဆိုတော့ theory အပြင်ပြောမယ်ဆိုတော့ဒါဟာအတွင်းကနေပေါက်ဖွာလာလေဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်တို့ကယူဆတာဖြစ်တယ်။အဲ့လိုပဲကျွန်တော်အပြင်ကနေအထက်ကိုစီးဝင်နေဆိုတဲ့ theory ယူဆတယ်လို့ရှိရပါတော့။ဆိုတော့အဲ့မနေ့ကကျွန်တော်တို့သွားတာဖြစ်တယ်။ဆိုတော့ကျွန်တော်တို့ကဘယ်လိုအခွင့် institution ပဲဖြစ်နေပါစေကျွန်တော်ကအစိုးရဖြစ်မယ် NGO ဖြစ်မယ်စစ်ဆိုဖြစ်မယ်လုပ်ငန်းဖြစ်မယ် UN ဖြစ်ဘာပဲဖြစ်နေကျွန်တော်တို့ကပြတိရှိစေပြဿနာတွေဖြေရှင်းရတယ်ဆိုတော့မမအောင်အဲ့ဒါကြောင့်မို့ကျွန်တော်တို့ကရည်တည်ရတယ်။ဆိုတော့လူတွေမှာလိုအပ်ချက်တွေရှိတယ်အဲ့လိုချက်တွေကိုကျွန်တော်တို့ကဖြည့်ဆည်းပေးရတယ်ဒါကြောင့်မို့ကျွန်တော်တို့ကရှိနေတာဖြစ်တယ်ဘာလို့ကျွန်တော်တို့ဟာလူကိုယ့်ရဲ့ဘလောက်ပဲတိုးတက်ပါလေဖြစ်စေဘလောက်ပဲဆင်းရဲပါလေဘလောက်ပဲချမ်းသာလေလူတိုင်းမှာလိုအပ်ချက်ရှိတယ်အဲ့ဒီလိုအပ်ချက်တွေကိုဖြည့်ဆည်းဖို့အတွက်ကျွန်တော်တို့ဖြစ်တည်လာတာဖြစ်တယ်ကျွန်တော်တို့ကမတူညီတဲ့လိုအပ်ချက်ကိုဖြစ်စေအဲ့ဒီလိုအပ်ချက်တွေကတစိုက်တစ်ပိုင်းအရာဖြစ်ဆိုရင်ပြဿနာတွေပေါ်မှာအခြေခံနေရှိတယ်တစိုက်တစ်ပိုင်းအရာပေါ့နော်အရာအားလုံးပြဿနာလို့မဆိုလို့ဘူးကျွန်တော်တို့ဖြေရှင်းရမယ့်ကိစ္စတွေရှိရဲဆိုတော့ကျွန်တော်တို့ဟာရုတ်တရက်ပေါ့နော်ရုတ်တရက်ကျွန်တော်အဲ့ရအခုကျွန်တော်တို့ထနေကြမှာဒိန်းဆိုရင်ပီချောင်းအင်စတီကျူကဘယ်ပြဿနာကိုရှင်းနေရလဲတရင်းလို့မေးလဲသိရမယ်ပီချောင်းအင်စတီကျူကဘယ်မစ်ရှင်ကိုသွားနေလဲတရင်းလို့လည်းသိရမယ်ပီချောင်းအင်စတီကျူကနောက်မှာအောင်မြင်ခဲ့ရင်ကျွန်တော်တို့ရဲ့ရခိုင်ပြည်ဟာဘလိုပုံစံဖြစ်တယ်တရင်းလို့လည်းသိရမတို့ဟာဒီစနစ်ပြောမှာဒီလမ်းကြောင်းနဲ့သွားမှာဒီလိုမစ်ရှင်ကိုရှင်းရှင်းလင်းလင်းသိရချင်မစ်ရှင်ကဘယ်ချိန်မှာရှင်းမှာလဲဆိုတော့ vision ကိုရှင်းရှင်းလင်းလင်းရှိရချိန်မှာတင်ရှင်းတော့မှာငါတို့ပြချောင်းဟာတကယ်အရှင်အဟုန်မြင့်မြတ်နဲ့အောင်မြင်ခဲ့ရခိုင်ပြည်ကငါတို့ကဘလိုအချိုးဖြစ်ချင်းမူရခိုင်ပြည်ကဘလိုကောင်းတော့မှာအဲ့ကြောင့်မို့ငါတို့ပြချောင်းရစ်တုကဘလိုလမ်းကြောင်းမျိုးနဲ့တော့သွားတင်နေဆိုရင် mission တွေကိုချမှတ်တာဒီလို mission တွေကိုရှင်းရှင်းလင်းချမှတ်ပြီးရချိန်မှာတဆင့်ချင်းစီမှာငါတို့ကဘလို့ပြဿနာမျိုးကိုရှင်းလင်းမယ်ဆိုတော့ကျွန်တော်တို့ကအဲ့မှာပြန်ချရတော့မှာပြောချင်တာဟာကျွန်တော်တို့ကျွန်တော်တို့လောက်ကိုင်းတဲ့ institution ကျွန်တော်တို့ရဲ့ organization တွေဘယ်သူပဲဖြစ်ဖြစ်လုပ်ငန်းပဲဖြစ်ဖြစ်ကျွန်တော်တို့ဟာလိုအပ်ချက်တွေကိုဖြည့်ဆင်းရင်းနဲ့ပြဿနာတွေဖြည့်ရှင်းပေးနေရတဲ့အတွက်ကြောင့်ကျွန်တော်တို့ဟာတည်ရှိနေတာဖြစ်ပါတယ်ဒါကိုကျွန်တော်ရှင်းရှင်းလင်းလင်းပြောချင်ပါတယ်အဲ့ဒီမှာမှကျွန်တော်တို့ကတင်မှာဘာကြောင့်ဒီပြဿနာကိုရှင်းဖို့အရေးကြီးရတာလဲသူ့ရဲ့ scale ကဘယ်လောက်ရှိတာလဲအတိမ်အနက်ကဘယ်လောက်ရှိတာလဲဘာကြောင့်ဒီပြဿနာကြီးကဆက်ဖြစ်နေရလဲဒီပြဿနာရဲ့အဓိကစနစ်ကဘာလဲဒါဟာမေးအများအဖြစ်ပေါ့နော်ဒါသူ့တေသနာပညာရှင်တွေကမေးလေးရှိတဲ့မေးခွန်းတွေဖြစ်ပါတယ်ဒါကကျွန်တော် research လုပ်ပြီးတော့စုထားတာပေါ့နော်ရိုးရှင်းဆုံးဖြစ်မဲ့ဟာဆိုတော့ဒါဟာအခြေခံကြတဲ့မေးခွန်းတွေဖြစ်တယ်ဒီပြဿနာတစ်ခုကိုကျွန်တော်တို့ကမေးချတဲ့အချိန်မှာပေါ့နော်ဆိုတော့ဒီလိုမေးခွန်းတွေကိုမေးပြီးသွားတဲ့အချိန်မှာကျွန်တော်တို့ကချင်းကြရတယ်ဆိုအရှိမပါတော့ဒီပြဿနာကျွန်တော်တို့မလောကမှာလေဟိုကျွန်တော်တို့ရဲ့နေစဉ်ဘဝမှာပြဿနာတွေအများကြီးပဲကျွန်တော်တို့သိနေရတာပေါ့နော်ပြဿနာအများကြီးပဲအဲ့ဒါမှအဲ့ထက်မှမှကျွန်တော်တို့ကဒီပြဿနာတွေကိုကျွန်တော်တို့ဖြေရှင်းမဲ့ဖြေစည်းမဲ့အရာတွေကိုကျွန်တော်ကရွေးချယ်ကြရတယ်ဆိုတော့အဲ့မှာဒါပေါ့နော်ကျွန်တော်တို့ဒါပြဿနာကိုမီးထွန်းရှာတဲ့အရာပေါ့နော်ဟိုတခြားတော့မီးပြဿနာမရှာနဲ့ကျွန်တော်တို့ပြဿနာရှာလို့ပြောတယ်ပေါ့နော်ဆိုတော့အဲ့ဒီမှာအဲ့ဒါကိုကျွန်တော်တို့ဟိုစဉ်းစားသုံးသပ်ပြီးတဲ့အချိန်မှာချင်းကတ်တဲ့ပုံစံပါပေါ့နော်ဒီသူတေသနာပညာရှင်တွေအများဆုံးသုံးတဲ့မေးခွန်း၃ခုကျွန်တော်ရွေးချယ်ထားတယ်ကျွန်တော်အရှိမပြောခဲ့တဲ့အတိုင်းပဲကျွန်တော်ဒီ class တွေမှာကလုံရင်းတူရှင်းမယ်တကယ်သုံးလို့ရတဲ့အရာကြီးပဲရွေးချယ်ပြီးတော့တင်ကျွန်တော်တို့ဟိုဆွေးနွေးမယ်
နော်ဟိုလုံရင်တို့ရှင်းမယ်ကုန်းလို့မရအောင်ဆိုရင်ကျွန်တော်ထည့်အောင်ထည့်တော့ကြည့်ရမှာအဲ့ဒါတော့ရှင်းတယ်ဆိုတော့နံပါတ်1ကဟိုဘာကြောင့်ကျွန်တော်တို့ကဖြည့်ရှင်းနိုင်မှာရိုးရိုးရှင်းရှင်းမယ်နော်ဘာကြောင့်ဒီပြဿနာကိုကျွန်တော်တို့ကဖြည့်ရှင်းနိုင်တာအဲ့တော့ကျွန်တော်ကအာကိုကအာမနာတာမရမယ်ကိုယ်မှာရှိတဲ့အရင်းအမြစ်တွေနဲ့ကိုယ်မှာဖြစ်လာနိုင်ခြင်းရှိတဲ့အရင်းအမြစ်တွေနဲ့နော်ဘာကြောင့်လဲဆိုတော့ကျော်တခါကြရင်ကိုယ်မှာရှိတဲ့အရင်းအမြစ်ကနည်းပြီးပြဿနာအရန်ကြီးနေတဲ့အချိန်မှာကျွန်တော်လွန်ရင်းနဲ့ပဲခြေကုန်းလက်ပန်းကျပြီးတော့ဘာမှအရမ်းမထင်ပဲဖြစ်သွားတယ်။ဒါလက်တွေ့ပါမှာကျွန်တော်တို့ဒီတခွင်းမဟုတ်တခွင်းမှာကြုံတယ်။ကျွန်တော်ဒီမှာရှိတဲ့ဆရာဆရာမတွေလည်းကြုံပါပဲ။ဆိုတော့ဒုတိယမေကုန်းကအရှိမဘသူဒီကဟောလုတ်ခဲ့ပြီးသွားပြီတဲ့။နော်ဘသူဒီကဒီဟာကိုလုတ်ခဲ့လေစူးစားခဲ့လေသူတို့ကဘာရက်လက်ရခဲ့လဲ။ဒါကိုကျွန်တော်ပြန်ပြီးတော့ကျွန်တော်research လုပ်အောင်မိခုမေးရမယ်ပေါ့နော်ရှင်းမလောက်ခဲ့တဲ့ဟာလိတ်လာအောင်တတိယမေးခွန်းကျတော့ငါဒီပြဿနာကြီးကိုရှင်းခဲ့နိုင်ရင်ဒီဟာကြီးကိုဒီလိုအချက်ကျိုးကတကယ်သာဖြည့်ဆည်းပေးနိုင်ခဲ့ရင်ငါပတ်ဝန်းကျင်ဘလို့ပုံစံဖြစ်သွားမှာဒါကိုရှင်းရှင်းလင်းလင်းမြင်နိုင်ရမှာအဲ့ဒါအရင်ရေးကြည့်ရကျွန်တော်ပီချောင်း institute ဟာ missionary နောက်ပိုင်းပေါ့နော်ခုနလိုမနေ့ကကျွန်တော် mission မှာ mission ချမှတ်တဲ့ချိန်မှာတောင်းတဲ့ tool တွေရှိသွားကျွန်တော်ပြောပြီး mission အရင်ရေးကြည့်ရယ်ခုနလိုတော့ဟိုတိုးတက်မှုတော့အရန်မြန်ဆန်တဲ့အဖွဲ့အစည်းတွေမှာ mission ရှင်းရှင်းလင်းလင်းရှိလေရှိတယ်။ဘာကြောင့်လဲလူတွေကအဲ့ဒါကိုခေါင်းထဲမှာမြင်တယ်ပြီးသားရင်သူဒီလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ခဲ့ရင်ဘယ်လိုပုံစံဖြစ်သွားမလဲဆိုတော့ယုံကြည်တယ်။နှလုံးထဲမှာရှင်းရှင်းလင်းလင်းမြင်တယ်အဲ့ဒါ motivate ဖြစ်တယ် inspire ဖြစ်တယ်။ဒါမျိုးတွေပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ပြတ်တောင်တာရှာမယ်ရှာပြီးတော့ဒါချင်းကြတဲ့ပုံစံကြောင့်ပြောတာဖြစ်ပါ။ဆိုတော့ဒီနေ့ကျွန်တော်မိတ်ဆက်ချင်တာအားလုံးလည်းဒီ main team လောက်မယ်လို့ကျွန်တော်ယူဆတယ်။ဒါက Maslow ရဲ့ hierarchy of needs ပေါ့နော်။ဒါလည်းနေပယ်တိုင်းမှာသုံးတယ်ဒီ theory ကို HR မှာသုံးတယ် marketing မှာသုံးတယ်နိုင်ငံရေးမှာသုံးတယ် NGO မှာသုံးတယ်နေပယ်တိုင်းမှာသုံးတယ်ပေါ့နော်။ကျွန်တော်လည်းအရင်သဘောကျလို့ဒီဟာ theory ကိုပြန်ပြောတယ်။ဆိုတော့ဒီ theory ကိုလေ့လာဖို့ရလူတွေရှိရင်တစ်ချက်ပြောပြပါဦး။တစ်ချက်တော့လက်ထောင်ပေးပါ။အနည်းဆုံးလေ့လာဖို့လေဒီ theory ကိုဟုတ်ကဲ့ဟုတ်ကဲ့လေ့လာဖို့လေတခြားသူတွေကချက်ပြောပြပါမလည်လာဖို့နားလည်ရအောင်လေချက်တော့ပြန်ဝင်ပြပါအော်ဟုတ်ကဲ့အေကိုဟန်ကိုဟုတ်ဆရာတစိမ့်တော့ပြန်ပြောပြလို့ရပါမလားခင်ဗျာ live တစ်နေ့ပါရပါလေကိုလို့နားလည်ထားလဲပေါ့နော်ကိုလေ့လာဖို့တဲ့ကိုဆွေးနွေးဖို့တဲ့ဟာလေးပေါ့အဲ့လေးတွေတချက်တော့ကျွန်တော်တို့ပြန်မျှဝေပြပါဟုတ်ဆရာအဓိကကတော့ကျွန်တော်တို့ဒီဘာဟိုသူကတော့ဒီဟို hierarchy ဆိုတော့ဒီအဆင့်လိုက်သွားတယ်ပေါ့လေကျွန်တော်တို့ဒီအောက်ရှေ့အဆင့်ကြတော့ကျွန်တော်တို့မရှိမဖြစ်ဟာမျိုးအပိုးကြီးအရေးကြီးတယ်ပေါ့ဒီအောက်ရှေ့ကြဆုံးရာကတော့အရေးကြီးဆုံးဖြစ်မှာအပေါ်ဆုံးကြတော့ကျွန်တော်တို့ဒီဟိုအဲ့အရေးမကြီးတော့မဟုတ်ဘူးဒါပေမဲ့သူကတော့အပေါ်ကိုရောက်လေလေကျွန်တော်တို့ဒီစိုက်ပိုင်းဆိုင်ရာဘက်စိုက်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုဒါမှမဟုတ်စိုက်ပိုင်းဆိုင်ရာလိုရင်းကိုဘူပြီးညှို့လေလေဖြစ်တယ်ပေါ့အောက်ရှေ့ဆုံးကတော့ကျွန်တော်တို့များသောအားဖြင့်ဒီအခြေခံပေါ့ရုပ်ပိုင်းဆိုင်ရာများမယ်ပြီးတော့ survive လုပ်ဖို့လိုအပ်တဲ့ဟာမျိုးပေါ့ဆိုတော့အဲ့ဒါကိုသွားတာရှိမယ်ဒီရေဘူးရအားဖြင့်တော့လူတွေကဘယ်လိုပြောလို့ရှိလဲဆိုတော့ဒီအောက်ရှေ့အဆင့်တစ်ဆင့်ပြည့်ပြည့်စုံမှပဲဒီတခြားအဆင့်သွားတယ်ပေါ့ဆိုလို့ကျွန်တော်အောက်ဆုံးတစ်ဆင့်ကလိုရင်းတွေအကုန်ပြည့်တော့မှပဲအပေါ်ဆုံးနောက်တစ်ဆင့်ကိုချက်သွားတယ်လို့တော့ပြောကြတာရှိတယ်ဒါပေမဲ့အဲ့ဒါကတော့ကျွန်တော်တို့အငင်းပွားစရာဖြစ်ပါတယ်ကျွန်တော်တို့ဒီဒုသဖြင့်ရခိုင် content ဆိုရင်တော့နည်းနည်းမတူတဲ့ဟာတွေတော့ရှိရပေါ့လေဆိုတော့အဲ့ဒါကတော့နည်းနည်းအငင်းပွားစရာရှိမှန်းဒါပေမဲ့ရေဘူးရအပြင်ပြောမယ်ဆိုရင်တော့ကျွန်တော်တို့တဆင့်ပြီးမှတဆင့်သွားတယ်လို့ပြောချင်ပါတယ်ပြောချင်တာကပထမအောက်ရှေ့အဆင့်အဆင့်မှာကျွန်တော်တို့ဒီလူအင်တွေကိုအောက်ရှေ့အဆင့်ကလူအင်တွေပြည့်ပြည့်စုံပြီးမှကျွန်တော်တို့နောက်တဆင့်ကိုသွားပြီးတော့ဖြည့်ဆည်းဖို့စူးစမ်းကြရတယ်ပေါ့အဲ့လိုမျိုးနားလဲပါတယ်ဆရာဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ပါတယ်အခုဒါတော်တော်လေးလည်းပြည့်ပြည့်စုံပါတယ်ပေါ့နော်ကျွန်တော်ကတော့ဟိုဥပမာလေးတစ်ခုနဲ့တွဲပြီးပြောသွားမယ်ပေါ့နော်ဆိုတော့ကျေးဇူးတင်ပါတယ်ဆွေးနွေးပေးတာဥပမာပေါ့ကျွန်တော်ပေါ့နော်ကျွန်တော်ရန်ကုန်တက်လာတယ်ကျွန်တော်မြစ်ချင်းနားနဲ့ရန်ကုန်တက်လာတော့ကျွန်တော်စစဉ်းစားတာနေဖို့နဲ့စားဖို့ဆိုတော့ကျွန်တော်စစဉ်းစားတာနေဖို့နဲ့စားဖို့ဒါတော့မှဟိုတပြေးမှကျွန်တော် scholarship လေးရသွားတယ်ဒီမှာတက်ဖွဲ့လူလေးရှိတယ်ဘယ်လိုခံစားရလဲဆိုတဲ့ကိစ္စ။ဆိုတော့အဲ့မှာဟိုတွားဖို့လာဖို့တော့မှရှင်းရှင်းပြလမ်းလျှောက်တယ်။နော်ဆိုတော့
ไอ้ผู้จอดขึ้นษาบ่เนาะจอดขึ้นษาบ่จนไอ้มาส่วนเดี๋ยวมาเชลเชลเตอร์รู้บ่รู้ดิจะมาป่าရေတို့အစာတောက်တို့ပေါ့နော်ဒါပေမဲ့အထူးဆန်းဆောင်တဲ့အာကျွန်တော်နိုင်ငံမှာယဉ်ကျေးမှုအရာအရန်ကိုပြောလို့မရှိတဲ့ကိစ္စကလိင်ကိစ္စနော်လိင်ကိစ္စလူတွေရဲ့လူအပ်ချက်တွေမှာလည်းအဲ့ဒါပါအဲ့ဒါလည်းဒါအရှိတရားပဲကျွန်တော်ပြောချင်တာပြောချင်မပြောဟိုပြောချင်တယ်ပြောမပြောချင်တယ်ဒါအရှိတရားတစ်ခုဖြစ်နေဆိုတော့ဟိုဒီအခြေခံလူအပ်ချက်တွေကိုကျွန်တော်ကဟိုမှာကျွန်တော်ဆိုရင်အရင်တော့ဟိုရောင်းတက်လာတော့တငငချင်းစီသွားနေတာတငငချင်းနေစီသွားနေတာသွားနေပြီးတော့ကြားထဲမှာတလပဲရှိသေးတယ်တငငချင်းတိုက်ခံပြေးသွားပြေးသွားတော့နောက်တငငချင်းတယောက်ရင်သွားနေတယ်အဲတငငချင်းတယောက်ရင်လည်းနှစ်ဘက်ပဲရှိသေးတော့အခါထပ်ပြေးသွားနော်ကျွန်တော်မြို့ထဲဘူထရောင်းနေကျွန်တော်လှဲတန်းဒီဘင်းအောင်ရန်ရောက်လာတယ်ဘင်းအောင်ရန်နေပြေးသွားဖြစ်ချင်တော့ကျွန်တော်ကံကောင်းချင်တော့ဘယ်လိုဖြစ်လဲဆိုတော့ဒီနေ့လို့ပြည့်မယ်ဆိုရင်အော်မနက်ဖြန်လို့ပြည့်မယ်ဆိုရင်ကျွန်တော် scholarship ရတဲ့ဖွဲ့စည်းဒီနေ့လို့မဖြစ်မနေအဆောင်ပြောင်းမင်းပါလို့ကျွန်တော်ပြောတယ်။အကျွန်တော်လည်း1 day ဆောင်နဲ့ကခုန်ပြီးတော့ပြောင်းပြီးသွားနေတယ်။နော်အဲ့လိုမျိုးပေါ့ဆိုတော့ပြောချင်တာအခြေခံလိုအပ်ချက်ပေါ့လေ။အဲ့ဒီကနေမှတဆင့်အဖြည့်ဖြည့်နဲ့ကျွန်တော်ကနည်းနည်းလေးဆိုးတဲ့ကြောင်းသားထဲမှာပါတယ်။အဲ့မှာအကြောင်းကလုံးလုံးခိုင်းလုံးလုံးတယ်။အဲ့လိုမျိုးခိုးလုံးတယ်။နောက်ကျတော့ตาลุเนี่ยละคาตัวปอตินเมคันเนมาอะไรမျိုးนี่ปอเนาะเอ้อเนี่ยอะหลุเลยอะหลุเลยซะหลุลาได้คาจรบ่ผิดล่ะเลยสรเอาเนเนเลยกูอะหลุกูกูสีมาหูชื่อได้หาเลยเนเนอะหลุเลยอะสินปีลาเลยดูเนเนปูโลเซนมาละปอเนาะโหเมงลีสินปูปิ๊ดเนเนองค์อุมาสุเมงลีตะชู่อะเมตมิสินละชื่อเลยตรุเยหูหลงฉิงอะเปลี่ยนถ่ายซูยิงจอกจ่าละမျိုးนี่กูสินปูลองซูติยะตะไนละบ่ผิดเนี่ยเนาะตรุอะမျိုးตาเลยละตุลุเวอีเฉิงมาပြန်ဒီချိန်မှာအခုကျွန်တော်တနိုင်ငံလုံးဘယ်လိုဖြစ်နေပြီလဲတနိုင်ငံကကိုရှိရလေးပဲ့မှာပဲ့တော့ပဲ့နေတာပဲသို့တော်လည်းဖြည်းဖြည်းချင်းပဲ့ဖို့အတွက်ကိုဆူတောင်းနေရတယ်နော်ကိုရှိရလေးစူဆောင်းထားတာလေးကိုစားစရာလေးနေစရာလေးကိုပင်ရှိစမဆူဆွေရွှေလေးတွေငွေလေးတွေဒါလေးတွေပေါ့နော်ဒါအဲ့ကျွန်မခုနကတော့ငင်းပွားစရာဆိုတဲ့ကိစ္စကိုလည်းကျွန်တော်ခါလိုက်ဒီမှာပြောတော့နော်တခါကျရင်ကျွန်တော်တို့ရဲ့အခြေအနေကတဆင့်ချင်းစီဟုတ်ဘယ်လိုရှိရ single ပြောင်းလဲတိုးတက်မှုမှာသူကတဆင့်ချင်းစီတက်တယ်single ပြောင်းလဲတိုးတက်မှုမှာသို့တော့အခြေအနေတွေကိုကြုံလာတဲ့အချိန်မှာတော့တပြိုင်တည်းလဲအဆင့်သုံးဆင့်ကြုံလာနိုင်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကအများစုက debate ဖြစ်ကြတယ်เนาะဆိုတော့ကျွန်တော်တွေးထားတာကျတော့ single ပြောင်းလဲတိုးတက်မှုမှာတော့အဆင့်ချင်းစီသွားတယ်ဥပမာပြောကျွန်တော်ကိုယ်မှာတော့တနည်းနဲ့တနည်းစားစရာတောက်စရာနိုင်တဲ့မရှိနေတဲ့အချိန်မှာကိုကမာနရဲ့တခွဲသားကြီးနဲ့တွားပြီးလုံနေလို့မရအဆင့်ပြေးမနေဘူးအဲ့ဒီအချိန်မှာ single ပြောင်းလဲတိုးတက်မှုကအမှားပါเนาะအခြေခံကိုယ်မှာဟိုအိတ်ဆရာနေစားစားစရာလေးရှိလာပြီဆိုရင်ကိုမနည်းနည်းလေးဟိုရှီစုမဆုလေးရှိလာပြီဆိုရင်လုံချုံရေးကိုဂီယူဆိုင်လာတယ်လုံချုံရေးလေးမှအဆင်ပြေလာပြီဆိုတဲ့အခါကျတော့လုံချုံရေးကိုမှဝင်ဝင်မတည်ငြိမ်သေးတဲ့ဝင်ငွေနည်းနည်းလေးမတည်ငြိမ်တဲ့အချိန်မှာအဲ့ဒါလေးကိုတည်ငြိမ်ဖို့ပဲကျွန်တော်ကကြိုးစားတာဟိုတည်ငြိမ်လာတဲ့အချိန်ကျတော့တည်ငြိမ်ဖို့အတွက်ရုန်းကန်နေရတာနဲ့တငငချင်းနေနဲ့တိတ်ပြောလိုက်တဲ့အခါကျရင်စကားမပြောနိုင်ရှင်းရှင်းပြောရင်ကိုပတ်စံမရှိဘဲနဲ့တငငချင်းကြွတာကြီးပဲအများနဲ့မစားနိုင်ဒါလူလေးအတာပဲဒါတော့အဲ့လိုမျိုးဆိုရင်ကိုလေးနည်းနည်းလေးဝင်ကလေးရှိလာပြီတကယ်ချင်းလေးနည်းနည်းပပပြန်ကျွေးနိုင်ပြီဆိုတော့တကယ်ချင်းလေးဒီဖုန်းဆက်ထားလို့ငါတို့တစ်ဖက်တိုင်းထိုင်ရအောင်ကွာငါတို့ညစာလေးဆိုင်အောင်ငါတို့ဘီယာလေးတောက်ရအောင်ဆိုပြီးဆက်လာတယ်ဒါဆိုရင်နောက်အလေတစ်ဆင့်ရောက်သွားပြီပြန်မှာ love and belonging ရောက်သွားတကယ်ချင်းလေးနဲ့ပင်ရယ်စိတ်ဆက်ချီချင်ရတာနဲ့ဒီလိုလေးဘောနော်အရင်ကမှယုံစူးစမ်းယုံကန်နေရတဲ့အချိန်မှာအရင်တော့အချိန်မပေးနိုင်တော့ညာလေးဘယ်လိုဆက်နည်းနည်းလေးပေးချင်လာတာလို့ဖြစ်လာတယ်ပြီးတော့နောက်တစ်ဆင့်ကကြတော့ဘာဖြစ်လာလဲဆိုတော့ငါ့ကိုဖိတ်စာမှမပေးရင်ငါဒီမင်းရဲ့မွေးနေ့ပွဲကမလာနိုင်ဘူးဆိုတာဖြစ်လာတယ်ငါ့ကိုဖိတ်စာမှမပို့ရင်မင်းရဲ့မင်္ဂလာဆောင်ကမလာနိုင်ဘူးဆိုတာဖြစ်လာပြီးပြီနော်ဆိုတော့တဖြည်းဘာဖြစ်လာလဲဆိုတော့အရင်တော့မင်းငါ့ကိုဖိတ်ပေးမပေးငါလာမှာပဲကွာဆိုတဲ့နေရာကနေတည့်ရမလားဒီလူကငါ့ကိုဘာလို့ဖိတ်စာမပေးရတာလဲဆိုတဲ့ပုံစံမျိုးဖြစ်လာတယ်ဒါဒုတိယကတော့အဆင်းရောက်သွားတခြားလူတွေကိုယ်ကိုယုံကြည်လေးစားတာလိုချင်တာပဲအစားလူကကိုယ့်ကိုခခရပြောတာလေးလိုချင်တာပဲစိုင်းဆိုင်သွားတဲ့ဇပွဲတော့ကိုယ့်ကိုခေါင်းလေးမငုံလို့စိတ်ဆိုးချင်တာလားဖြစ်လာတယ်နော်ဘာမှမဟုတ်ဘူးပေါ့နော်တူလေးကိုတညီတည်းမထားလို့မှကိုယ်နဲ့ complaint တက်ချင်တာနော်ဒါလိုပုံစံမျိုးလေးတွေဖြစ်လာဆိုတော့ဒါဟာကိုယ့်ကိုတစ်ဖက်ကယုံကြည်လေးစားတာမျိုးတွေကိုဖြစ်ချင်တာနောက်ဆုံးသားကျတော့ဘာဖြစ်လဲဆိုတော့ကိုလိုချင်တဲ့အရာကိုကိုတကယ်အကုန်လုံးရပြီးတဲ့အချိန်မှာကိုနေချင်တဲ့အနေထားနဲ့ကိုယ့်ကိုနေတာဆလူတွေအရန်ချမ်းသာတယ်ဒါပေမဲ့အင်ကြီးဆုံးနဲ့နေနေတာပဲဆိုကိုအရန်ကိုအနေထားနဲ့လဲကိုဖြစ်ချင်တဲ့အတိုင်းနေလို့ရသွားပြီကိုလိုချင်တာလဲအကုန်ရတယ်အဲ့အချိန်မှာ
ไอ้มากูกูนิ่งชาในไทยเนี่ยรู้บารุญญาโรไอ้ที่มาเพื่อละสุดที่รู้เช่นนั้นอย่างว่าสุดรู้ที่ยัดรู้อัดเช็คกูพอบยาได้ใช่ไหมซึ่งมันตุนี่ได้รู้อัดเช็คดีอยู่แต่พอบยาท่าได้ดีอยู่ที่คุ้มใช่ไหมแล้วแม้ดีดีอยู่ที่ฮะเจเจเป็นแม่ตรงนี้เลยจันทร์เส้นวันจ้าสว่างเนี่ยไปจันทร์ไอ้ยันจิรีมาแล้วจันทร์คอนซัลท์นั่งรู้ได้ใช่ไหมดีดีอยู่ที่ตัวยาเลยจันทร์คอร์ปอเรทมาแล้วคอนซัลท์นั่งรู้ได้ใช่ไหมดีดีอยู่ที่ตัวยาเลยจันทร์ไอ้ยันจันทร์ဒီ CS ဆိုရင်လည်းလောလောတဲ့ချိန်မှာလည်းအစွဲနဲ့လောချိန်မှာ DTU တွေတွေ့ရဆိုတော့ DTU တွေဟာနေပြည်ပေါင်းစုံမှာတောင်းလို့ရတယ်ဒါပေမဲ့ဘလို့အတောင်းပြူလဲဆိုတာပုံမှာမူတည်ရဒါပေမဲ့အဓိကတော့ဘာပြလူတွေရဲ့ကျွန်တော်တို့လူဝတ်ချက်ကိုပဲအဓိကဖော်ပြတာဖြစ်တယ်ဆိုတော့ဒီဟာကကျွန်တော်တို့ပေးနေတဲ့ဝန်ဆောင်မှုတွေကျွန်တော်တို့ပေးနေတဲ့ကျွန်တော်တို့ထုတ်လုပ်မဲ့ထုတ်ကုန်တွေမှာကျွန်တော်တို့ဆီကထွက်သွားမဲ့အရာတွေကဘယ်လိုလူဝတ်ချက်တွေအတွက်ကိုထုတ်တာလဲဆိုတော့ကျွန်တော်ကတိုင်းခါလို့ရအောင်ပြောပြတာဖြစ်တယ်ကျွန်တော်တို့ပေးနေတဲ့ဝန်ဆောင်မှုကဘယ်လိုလူတွေအတွက်ကိုပေးနေတာအဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကအသေးစိတ်ကုန်လို့ရတယ်ပေါ့နော်ကျွန်တော်တို့ကအသေးစိတ်သွားလို့ရတယ် marketing ပဲဖြစ်ဖြစ် server ဖြစ်ဖြစ်ဒါမှမဟုတ်ကိုပေးနေတဲ့ဝန်ဆောင်မှုနဲ့ impact ကိုတိုင်းတာပဲဖြစ်ဖြစ်ပေါ့နော်တကယ်ပဲရောက်ရလားပေါ့ဆိုတော့ဒါလေးကိုလို့ဆိုဆိုတော့ဒါကတော့ကျွန်တော် theory ကိုပြောတာပေါ့နော်ဆိုတော့ဒီအဆင်ပြေလားမသိဘူးဆရာတို့ဒီထိအဆင်ပြေလားမသိဘူးဆရာစမတို့အဆင်ပြေရလားပြေဆရာပြေဆရာဟုတ်ကဲ့ပြင်ရင်ကျွန်တော်တို့ခုဆင်းရွှေရအောင် Pichang Institute ဟာဒီတဲကဘယ်လိုလူတွေအတွက်ကိုအဓိကဝန်ဆောင်မှုပေးနေလဲဘယ်လူအချက်ကိုရှိတဲ့လူတွေကိုအဓိကဝန်ဆောင်မှုပေးနေရလဲတတော် institute ပေါ့တတော် institute ကောဒီငါဒီလူအချက်တွေကဘယ်လူအချက်တွေအတွက်ဘယ်လူအချက်တွေလူတွေအတွက်ကိုအဓိကဝန်ပေးနေလဲအမပရမောင်ဇာဘိဒုတိယဥဇာဘိတက်ဥဇာဘိဆိုပါတော့အဲ့တော့တောင်းနေကြောင်းလို့ရှိရှင်တော့တောင်းတော့ testing ကို first ပေါ့နော်ဒီ master agilization ကိုပြောလို့မရဘူးဟုတ်ကဲ့ဟုတ်တယ်အဲ့ပရမအုပ်ဟုတ် professional feedback ဝင်နေတဲ့ system တွေပေါ့နော်အာဒါ along with the consumer data system တွေကိုထပ်ပြီးတိုးရရဒီသူရဲ့ self testing ပြန်မြင်အောင်ရယ်အဲ့တို့ရဲ့ job မှာ promotion ပြန်ရအောင်လေပေါ့နော်အဲ့တက်ပြီးတည်ပြီးဒါပညာရေးပြဝတီတာဆင်မ professional တွေကိုအဲ့တို့ကနေတင်ထပ်ပေးရမျိုးဆိုတော့လေအဲ့ဒါ first one ကဒီ asking ဦးစားပေးရပေါ့နော်အခုဒီအနေနဲ့ self agilization နည်းပါလေ Okay အဲ့ကျေးဇူးတင်ပါတယ်ဆွေးနွေးပေးရ Okay ဆိုတော့တခြားဆရာတို့ဆရာမတို့လည်းဆွေးနွေးပေးပါဦးကျွန်တော်တို့ Pichang Institute အနေနဲ့ကြတော့ကျွန်တော်ခက်မဲ့တာကကြတော့ဒီ safety names ပေါ့နော်အဲတကယ်လို့သူတို့အတွက်တကယ်လိုအပ်တဲ့အရာတစ်ခုပေါ့နော်ကျွန်တော်တို့အဲ့လိုမျိုးကျွန်တော်တို့ခန့်ပြီးပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဆိုတော့တခြားဆရာတို့ဆရာမတို့ဆွေးနွေးပေးပါဦးကိုမြင်တာကိုပြောလို့ရတယ်ပေါ့နော်ကိုမြင်တာကိုကိုဥစ္စာယူဆတဲ့ဟာကိုလွတ်လပ်ပြောလို့ရပါဟုတ်ပြီနော်ဒါဆိုရင်ဒီကောင်လေးအဆင်ပြေမယ်ဆိုရင်ကျွန်တော်ဆက်သွားလိုက်မယ်နော်ဆိုကျွန်တော်ဒီဟိုကျွန်တော်ရတဲ့နိုင်တန်းမှာကျွန်တော်များများဆွေးနွေးခြင်းတယ်မဲ့အရင်ဟိုလိုမျိုးလုံးထွေးသွားတာမျိုးတော့မဖြစ်လဲဖြစ်မှာလဲနည်းနည်းတော့ဆိုရင်အဆင်မပြေပြောပါကျွန်တော်လုံးဝအားမလာပါနော်ဆိုရင်နောက်တစ်ခုကကျွန်တော်သွားချင်တာကဒီဟာပေါ့ဒါလည်းပြောမယ်ဆိုရင်အားလုံးနဲ့ရင်းနှီးပြီးသားပါနော်ဘလူတိုင်းရဲ့ပါဆက်ဖြားမှာလည်းရှိပြီးသားအရာပါ pass လို့ပဲပြောထားတယ်ဒါမဲ့ကျွန်တော်တော့ pass တယ်ကိုသုံးခြင်းတယ်first time မှာတော့ဟို environmental ရယ် legal ရယ်ပြန်ပါလာတယ်ပေါ့နော်ဆိုတော့ဒါကိုဘယ်လိုအသုံးဒီချူးကိုဘယ်လိုအသုံးပြုကြလဲဆရာသမားတို့ဒီချူးနဲ့မရင်းနှီးတည့်ရလို့ရှိလားဒီချူးကိုလေ့လာဖို့တဲ့လို့ရှိလားမသိဘူးဒါဆက်လက်လက်ထောင်ပေးပါလေ့လာဖို့တဲ့လို့ညာရှင်လေဟုတ်ကဲ့ဟောဒါဆိုရင်ဒီ2ကိုဘယ်လိုနေရာမှာတုံးလဲပြီးရင်ဘယ်လိုနည်းနဲ့တုံးပြလဲတစ်ချက်လောက်ဟိုဆွေးနွေးပြပါဦးကျွန်တော်ကဒီကဆရာတယောက်ပြလာဘူးလေနော်ဟုတ်ဟိုအဓိကတော့ကျွန်တော်တို့ဒီအဓိကတော့စဉ်းစားတာပေါ့လေဒီအဟိုလိုပြောရင်တင်းတော့မှန်ထင်ပါတယ်ကျွန်တော်တို့ဒီပြင်ဆင်တဲ့နေရာမျိုးမှာတုံးတယ်ပေါ့ပြောချင်တာက plan ဆွဲမယ်ဆိုရင်ကျွန်တော်တို့ plan ဆွဲတယ်ဆိုတော့ကျွန်တော်ရှေ့ကိုကြိုးပြီးတော့ဘာလုပ်မယ်ဆိုပြီးစဉ်းစားတာဟုတ်ဆိုတော့အဲ့လိုစဉ်းစားတဲ့နေရာမှာဒီ tools ကိုသုံးတယ်လို့ပြောချင်ပါတယ်ဟို tools ကတော့တခုချင်းစီသွားမယ်ပေါ့ political ဆိုနိုင်ငံရေးအရှင်တွေပေါ့
ဆိုတော့ဥပမာနိုင်ငံရေးအခြေအနေကဘလို့အပြောင်းအလဲတွေဖြစ်လာနိုင်ဖို့ရှိလဲစီးပွားရေးလူမှုရေးနှိပညာအစားရှိခြင်းပေါ့လေအခုဆိုကျွန်တော်တို့ဒီကိုဗစ်ကိုဥပမာပေးမယ်ဆိုရင်ကျွန်တော်တို့ဟိုအပြောင်းအလဲတွေဖြစ်တော့ကျွန်တော်တို့ဒီကိုဗစ်ကြတော့အကျမ်းမာကြီးပေါ့လေဆိုတော့ဒီထဲမှာတော့ဘာတော့မထိုင်လဲရတော့ရမယ်ဒါပေမဲ့ environment ကိုထိုင်တော့ရမယ်ပေါ့ဆိုတော့ဒီကိုဗစ်နေသားဖြစ်တယ်ဆိုတော့ကျွန်တော်တို့နှိပညာကဟိုကျွန်တော်တို့တင်နန်းတွေအကုန်လုံးက online ဖြစ်သွားတယ်ဟုတ်ဒါကြတော့နည်းပညာနဲ့ဆိုင်တာရှိမှာဆိုတော့ကျွန်တော်တို့အနာဂတ်မှာဒီနိုင်ငံရေးတို့ဒီမှာတော့ peace policy ဆိုတော့ဒီနိုင်ငံရေးတို့စီးပွားရေးတို့လူမှုရေးတို့ဒါမှမဟုတ်လဲနည်းပညာအပြောင်းအလဲတွေဘယ်လိုဖြစ်လာမလဲဆိုတာကိုကြိုပြီးစဉ်းစားတဲ့နေရာမျိုးမှာသုံးတယ်လို့ပြောချင်ပါတယ်ဆရာဟုတ်ပါဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဆွေးနွေးပြရပါတော့ဆရာဆွေးနွေးပြကျေးဇူးများတင်ပါတယ်ဆိုတော့ဟုတ်ပါတယ်ဆိုတော့ဒီကျွန်တော်တို့အခုလက်ရှိပေါ့နော်ဒီဥစ္စာကိုဒီကျွန်တော်တို့ဘယ်ဟာပဲလို့လို့ပေါ့လေဒါကျွန်တော်တို့အရင်ငိုင်းစီးပွားရေးလူမှုရေးနည်းပညာပေတပအဝန်ချင်းဥပဒေပေါ့နော်အများတန်းကျွန်တော်တို့ထည့်စဉ်းစားဆိုတော့ကျွန်တော်လုပ်ငန်းလုပ်တဲ့အချိန်မှာတော့ဒါကတော့ကောင်းတဲ့မှာလူလျောက်ရှိပြီးသားပါအဲ့တော့အများတန်းလူလျောက်ရှိပြီးသားဟုတ်တယ်မှာတခုဖြစ်လိုက်တာဟာဘာတော့ဘာဖြစ်နေပြီဒီမှာတော့ဘာဖြစ်နေပြီအတူတူဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒါကတော့ဟိုမကြံတက်နာမျိုးတွေကြံခဲ့မှာဆိုလို့ကျွန်တော်ဒီထူးကိုဒါပြန်ပြီးမိတ်ဆက်ပေးရပဲဖြစ်ပါတယ်เนาะအများအားဖြင့်တော့ကျွန်တော်တုံးတာတော့ဘယ်လိုတုံးလို့ရှိလဲကျွန်တော်တို့လည်းဒီဥစ္စာအရင်ကျွန်တော်ဒီဥဆောင်နေရချင်းမှာအများအားတုံးတက်ရတယ်အရာခံရလုံးလို့တင်းနှံဖွံ့ကန်ဒီမှာအမှဟိုတင်းမဆနာထပြသွားလိုက်ဆစ်ဖြစ်သွားလိုက်ရေကြီးသွားလိုက်နဲ့ဒုက္ခအကြီးကျယ်ရောက်တာဆိုတော့အဲ့လိုမျိုးပေါ့နော်ကြည့်လိုက်မျိုးစုံပဲဥပ္ပိုလ်အเจ้าရတော့မရိုးရောက်ပင်ပူဆိုးတာဆိုရင်တစ်ခါတော့ဆိုရင်အဲ့မှာပွဲတနန်းကိုဒီနှစ်ခုလောက်သုံးခုလောက်စတိုက်စီစဉ်ထားတာစဉ်းစားဘာဖြစ်ဆိုတူပီတဲ့မှာဟိုကျွန်တော်ဒီတတော်ရဲ့တာဂက်ကတော့နောက်မှရှင်အကြီးပိုင်းနေသွားတယ်သွားတော့အဲ့တနန်းပေါ့နော်အဲ့တနန်းမျိုးစားတစ်ခုอ่ะအရင်တော့ပေါ့နော်ကျွန်တော်အခုတော့အမှတ်ခံရင်အေးဦးဆောင်နေတယ်ဘာဖြစ်လဲဆိုတော့တူပီတော်လုံးကရောက်သွားတယ်ကိုတာဂက်လုထားတဲ့ဟာဘာမှသိမကြံတော့အဲ့လိုဖြစ်ပုံဆိုတော့ပြောစမ်းအဲ့လိုမျိုးပေါ့နော်ဟုတ်ကျွန်တော်တို့အခါကျတော့တော်တော့ဒါတတိချာချာစစ်စစ်လေးလာထားကြပုံလဲဆိုတော့နိုင်ငံနဲ့ပတ်သက်တဲ့တတိကကိုစုတယ်ကျွန်တော်အကန့်၅ကန့်ခွဲလိုက်တယ်ငါ၆ကန့်ပေါ့နော်၆ကန့်ခွဲလိုက်တယ်နိုင်ငံနဲ့ပတ်သက်တဲ့မှာဒီတပတ်အမှတပတ်စာစုမယ်ဆိုတပတ်အတွင်းမှာဘာဖြစ်လဲအကုန်လုံးကျွန်တော်အကုန်စုတယ်ပစ္စည်းပိုင်းနဲ့ပတ်သက်တာလုပ်ငန်းနဲ့ပတ်သက်တာဟို permit နဲ့ပတ်သက်တာဒါမှမဟုတ်ရင်လည်းသူတို့တင်နိုင်နဲ့ပတ်သက်တာဒါမှမဟုတ်ရင်နိုင်ငံခြားချင်းမျိုးနဲ့ပတ်သက်တာအကုန်လုံးကျွန်တော်စီချတာ social နဲ့ပတ်သက်ပြီးကျွန်တော်ရဲ့ရွာထဲမှာဖြစ်တဲ့ဟာတွေပေါ့နော်ပတ်ဝန်းကျင်မှာဖြစ်တဲ့ဟာတွေကျွန်တော်မြို့နယ်ထဲမှာဖြစ်တဲ့ဟာတွေကိုရ target မြို့နယ်ပေါ့နော် target မြို့နယ်ဆို target ခင်ဆို target ခင်အကုန်စီချတယ်စီချပြီးတော့ကျွန်တော်ကတရင်ချက်လက်တွေအကုန်လုံးစုတယ်အဲ့တရင်ချက်လက်တွေစုံပြီးဆိုတဲ့အချိန်မှာကျွန်တော်တို့ရဲ့တုံးသက်ချက်ကိုဆွဲတယ်အဲ့အချိန်မှာကျွန်တော်က assumption တွေ perception တွေကိုဆွဲတယ်အဲ့အချိန်ကျမှာအချက်အလက်ပေါ့ဆိုကျွန်တော်တို့ဟာစုံပြတ်ချက်ကျွန်တော်တို့ကပေါ့နော်ဒီအဲ့စုံပြတ်ချက်ချတာနဲ့ပတ်သက်ပြီး theory လေးကိုရှိတယ်အဲ့ theory မှာအဓိကပြောတာဘာကိုပြောလဲဆိုတော့လူတွေဟာသူတို့အများဖြင့်ကျွန်တော်ထင်တာမတိစိတ်ကနေတချို့ကိစ္စတွေဆုံးဖြတ်တယ်လို့ထင်တာအမှန်တော့မဟုတ်ဘူးတခါဒီမှာကျွန်တော်တသက်လုံးကြိုက်တွင်းခံရတဲ့အတွေးခေါ်ရှိတယ်အဲ့ဒါတွေကနေဆုံးဖြတ်သွားတာလည်းရှိတယ်ခါကြရင်ကျွန်တော်ကကိုသိတဲ့ချက်လက်ပေါ်မှာခြေခံပြီးတော့အဲ့တခုတည်းကကျွန်တော် 100% ယူပြီးဆုံးဖြတ်တာမျိုးရှိတယ်ဆိုတော့ကျွန်တော်အချက်လက်များများရဖို့လိုတယ်ပေါ့နော်များများရပြီးမှဆုံးဖြတ်တာမျိုးပေါ့လွယ်ကူရရိုးရှင်းတယ်ဒါပေမဲ့လောဘမရှိမဲ့ဖြစ်လို့တဲ့ထူးလေးတစ်ခုပေါ့နော်ကျွန်တော်ကတော့ pastor ပေါ့နော်ဆိုတော့ဒီကစင်မြလာမသိဘူးနော်ကျွန်တော်တို့ Hello ဆရာကိုရနိုင်ရှင့်ဟောပါဘောနော်ဒီအဆင်ပြေပဲနော်အနိုင်လေးထင်ဒီ pastel တော့ကျွန်တော်ဆွေးနွေးရအောင်ကျွန်တော်ဒီရလေးဆွေးနွေးခြင်း ਨੇ အဲ့ဒါပါလဲဆိုတော့ gaming ဆရာ့ကြာမလေးတိတ်ကောင်းကောင်းမဆရာ့ကြာလားကောင်းကောင်းမကြာဘူးဆရာ line လုံးလို့ဆရာဟုတ်ပြီဆိုတော့ဘယ်နားပြတ်သွားလဲမသိဘူးနော်ဘယ်နားနေစမကြာလဲမသိဘူး10မိနစ်စာလောက်ပါဆရာfast ကိုတော့သူအနေနဲ့ဆင်ပြတော့တာအဲ့ဒီဘိုင်းအော်ဆက်လိုက်ရအောင် so the past the past time မှာအဓိကတော့ဥစ္စာပေါ့ဒီ past ဒါတော့အဓိကအရင်ယူရှင်းတယ်
ကျွန်တော်သုံးတာတော့ခုနလိုပေါ့နော်တည်င်းဥစ္စာတည်င်းတွေအကုန်လုံးအပိုင်းလိုက်ခွဲပြီးစုလိုက်တယ်နိုင်ငံရေးစီးပွားရေးဒါလူမှုရေးပေါ့နော်နေပညာအဲ့မှာအပိုင်းတွေကျွန်တော်အကုန်စုတယ်စုပြီးတော့အဲ့အချက်လက်တွေပေါ်ကိုကျွန်တော်ကရှာပြီးမှချက်လက်တွေစုံပြီးဆိုမှကျွန်တော်ဆုံးပြတ်ချက်ချတာမျိုးတွေဒါမှအထူးဖြင့်အရင်သုံးတတ်တယ်ပေါ့နော်ဒီအချက်လက်တွေကိုရ999လောက်ကိုကျွန်တော်တို့ကရှာပြီးပြီဆိုတော့ဒီမှာအချက်လက်ပေါ်မှာသုံးတတ်တယ်သုံးတတ်ပြီးမှကျွန်တော်တို့ကဆုံးပြတ်ချက်ချတယ်ပေါ့ပုံမှန်အဖြစ်ကကျွန်တော်တို့ကဘလို့ပုံမှန်အဖြစ်ပေါ့နော်ဒီဆုံးပြတ်ချက်ချတဲ့ theory တစ်ခုမှာကပါပြောပြထားလဲဆိုအဓိကကျွန်တော်တို့မှာကောင်းတဲ့ကိုရောက်လာတဲ့ဤမျိုးစုံနဲ့ရောက်လာတဲ့အချက်လက်တွေပေါ့နော်တည်င်းအချက်လက်တွေပုံမှန်ခြေခံတာပေါ့အခါကျရင်ကျွန်တော်တို့ကတွေးတယ်ဟိုဘလို့တွေးလဲဆိုတော့ကိုဘာမှမစဉ်းစားဘဲနဲ့တစ်ခုခုဒီတိုင်းပဲပေါ့နော်ဘလို့ပြောမလဲ randomly ပေါ့နော်ကျွန်တော်ဆုံးဖြတ်လိုက်တယ်ဆိုရင်တောင်မှပဲကျွန်တော်တို့ကောင်းတဲ့မှာမသိစိတ်ကအလုပ်ကိုလုပ်တယ်ဟုတ်မှာတချို့အကြောင်းအရာတွေကကျွန်တော်တို့ကအချက်လက်တွေထောင်းတယ်ဒါမှမဟုတ်ကျွန်တော်ကြီးပြင်းလာတဲ့ပုံစံကျရင်ကျွန်တော်တို့ရိုက်သွင်းတဲ့အရာရှိတယ်။ဟုတ်ပြီရိုက်သွင်းခံရတဲ့အရာရှိတယ်။ဆိုတော့အဲ့လိုမျိုးတွေပေါ့နော်။ဆိုတော့အချက်လက်တွေကိုကောင်းတရားပြုစုပြီးတော့ဒါဆုံးပြချက်ချတာအညာမှာအသုံးပြုလေဆိုတာဒါလေးကိုကျွန်တော်ပြန်ပြီးမိတ်ဆက်တာဖြစ်ပါတယ်။ဆရာတို့ဒီတိအစဉ်ပြေလားမသိဘူးနော်။ဆရာတို့အစဉ်ပြေလား။ဟုတ်ဟုတ်ဖြစ်ပါတယ်ဆရာတို့။ဆိုရင်ဒီနေ့ကျွန်တော်ဒါလေးဆွေးနွေးခြင်းနဲ့ဒီဟာလေးကိုတော့နည်းနည်းလေးအချိန်ပို့ယူခြင်းနဲ့ဘာလို့ဆိုတော့ဒါဟာအရေးကြီးတဲ့ concept တစ်ခုဖြစ်တယ်ပေါ့နော်။ဆရာတို့ဒါနဲ့ရင်းနှီးတာမသိဘူးနော်။ဒါလေးလားဘူးလားမသိဘူး။ဒီ Jamin Sally Church ဆိုတာလေ14 Pastor ။ဒါလေးကအရန်ကိုကျွန်တော်တဘောအကြဆုံးတရားအရာပေါ့နော်။သူဖြစ်တာကဂျပန်နိုင်ငံကိုပြပုံလေးကနေဆွဲထုတ်ပေးခဲ့တဲ့တွေးခေါ်ယူဆချက်ပေါ့နော်။ဆိုတော့အရန်တဘောကြတယ်။ဒါစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါလုံးဝကိုပေါ့နော်ဒါလုတ်တင်တယ်ကျွန်တော်လုတ်လဲလုံးဝမယ်ဒီလိုအခြေခံသွေးခေါ်လောက်ကတော့ရှိတယ်ဆိုတာမျိုးကိုပြောချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ရှင်းပြတာမျိုးမလုပ်တော့ဘူးကျွန်တော်ကဘာလို့ချင်လဲဆိုတော့ဆရာတို့ကိုဒါဆွေးနွေးစေချင်တယ်အချင်းချင်းဆွေးနွေးစေချင်တယ်ဆိုတော့ကျွန်တော်ကဥစ္စာ breakout room လုပ်ပေးမယ် breakout room မှာကျွန်တော်နှစ်ခန်းခွဲပေးမယ်နှစ်ခန်းခွဲပြီးတော့တစ်ဖွဲ့ကတခုစီဆွေးနွေးမယ်ပေါ့တစ်ဖွဲ့က9ချက်တစ်ဖွဲ့က9ချက်ပေါ့နော်ဆိုတော့ဒီမှာစုစုပေါင်းကျွန်တော်14ချက်ရှိတယ်14ချက်ရှိတယ်ဆိုတော့အဖွဲ့ A နဲ့ B ခွဲလိုက်မယ်အဲ့မှာဒီကဟိုကတတော်ဆယ်မတွေနှစ်ဖွဲ့ခွဲပြီးတော့ကျွန်တော်အဲ့အဖွဲ့အခန်းထဲရောက်တဲ့လူတိုင်းကအဲ့အချက်တွေကိုဆွေးနွေးပေးပါပေါ့နော်ဆွေးနွေးပေးပါဆိုတော့ကျွန်တော်ကတစ်ဖွဲ့ကိုအာဘယ်နှမိနစ်လောက်ရချင်လဲဒီ9ချက်ဆွေးနွေးဖို့အတွက်အောက်စုလိုက်တစ်ဖွဲ့ကိုကျွန်တော်တို့ဘယ်နှမိနစ်လောက်ရချင်လဲဘယ်နှမိနစ်လောက်ဆိုရင်ကောင်းကောင်းလေးဆွေးနွေးလို့ရမယ်။အာမနေ့ကလိုမျိုးအာ7မိနစ်လောက်ပေါ့နော်။ဆိုတော့မဆိုးဘူးထင်။7မိနစ်လောက်မရဘူး။7မိနစ်ဆိုရင်7မိနစ်ဆိုရင်နည်းမလားဆရာ။ခဏချက်ဆိုတော့လေ။တစ်ချက်ကို10မိနစ်ကျော်ကျော်လောက်ပဲရမှာနော်။ဟုတ်။သူ3ရက်လောက်ဝိုင်းဆွေးနွေးမလောက်တော့ဘူး။ That's it ဆိုရင်စင်ကာမင်းလောက်ဆိုရင်ရော။စင်ကာမင်းဟုတ်ပြီ။နောက်တခြားဆက်စမိုက်ပြောပါအောင်အချိန်ဘယ်နှမိနစ်လိုလဲ။ဘယ်မြောက်လို့ခြင်းလဲ။ဒါပြောပါပြန်ဆမ်းကြည့်ကျွန်တော်ဖြစ်နိုင်တော့ကျွန်တော်ဟိုအရန်ကြာရင်တော့ပြောပါလေဆရာကျွန်တော်တွေးတော့ဟိုမိနစ်30 35လောက်တော့တွေးမိပါတယ်ကျွန်တော်တွေးတော့ပါလေဟုတ်အရန်များနေတာမဟုတ်ဘူးတခြားဆရာကြီးဆရာ30ကြားလဲကြားဆိုဒီဟာလဲတော့အရေးကြီးတဲ့အတွက်ပေါ့နော်အရေးကြီးတယ်ဆိုတော့တခြားဆရာစမားတွေအချိန်ဘယ်လောက်လို့ခြင်းလဲပြောပါဆရာစမားတို့အချိန်ဘယ်လောက်လို့ခြင်းလဲကျောင်းကိစ္စမရှိဘူးဘလောက်လိုတယ်ဘလောက်လက်ဒါပြင်ကျွန်တော်အဲ့မှာအချိန်လေးတစ်ခုကြားချလိုက်ပြီးသွားပြီဒါပဲအများဆွေးနွေးလို့ရမယ်ဆိုရင်30လောက်ဆိုရင်တော်တော်လေး30ဟုတ်ကဲ30ရတယ်ဟုတ်ပြီကဲဒါဆိုရင်ကျွန်တော်ဥစ္စာပေါ့မှာ15 30ဆိုကျွန်တော်25မိနစ်လောက်ထားလိုက်မယ်နော်25မိနစ်ထားလိုက်မယ်ထားလိုက်မယ်ဆိုတော့အဲ့ကျွန်တော်တို့ breakout room လေးနှစ်ဖက်ခွဲပေးပါဒါလေး screen shot ရိုက်ထားလိုက်နော်ဆိုတော့ဒါမှမဟုတ် phone tap ပုံရိုက်ထားလိုက်ပြီးရင်အဲ့ဒါလေးကိုကိုပြီးမှကျွန်တော်အဲ့မှာကို breakout room နဲ့မှာပြန်ပြီးတော့ screen ပြန် share လို့ရအောင်เนาะအဲ့ဒါတခုရှိမယ်အဲပင်ကိုအဖွဲ့ဟို group 1ကဒီပရမ9ချက်ကိုဆွနေပြီ group 2ကဒုတိယ9ချက်ကိုဆွနေပြီเนาะဆိုတော့ကျွန်တော်အခုဒီမှာ screen shot ရိုက်လို့ရအောင်ကျွန်တော်တက်ထားပေးမယ်ရိုက်ပြီးတော့လာမသိဘူးเนาะဟုတ်ပြီပါဆရာပြီးရင်ကျွန်တော်ဒီမှာဒါ group 2ရိုက်လာမသိနော်
room kwe bi lo ya ba be no room 1 ne room 2 room 1 ga prama kwe bi lo ya ba ตัวเสียมาเลยวนซุนนี่ไปป่ะเนาะไอ้กรุ๊ปเนี่ยคราวนี้ลีลาไปตาพี่เอาไมค์ปิดตาเลยไมค์ปิดตา Asin sendiri lah. Oh, sendiri. Mesti asin. Group one dah join malam ni. चलो अच्छी तो ला लाइ ओ मिया ओ होंगे हों चलो इंटरनेट का निशाच लो वीडियो शाची ले जा 14 पॉइंट्स अभी अच्छे से लीजिए कहाँ ले अमेरिका ये इंडस्ट्री तू ये सीबीआई लोग हैं ना वो प्यूबिंग प्यांग ले कहाँ मार तू तो ने अच्छे से लीजिए Tangua, 14 points of management. This is our transformations of American industry. Alujita. Longani ma, Piamu, no Piano Kama, to Tomle, Chester Lejap. Azurima, dried out of fears, the general Satan Agado. To Piano Kajalushi, a good mubo, no, to Suyan, Suyan me, a good alume, a dia Piame, could I be the road to Yenunga? ကျွန်တော်တို့စစချင်းကွန်ပျူတာစပြောင်းတယ်လို့ပဲပေါ့သူတို့ကတိုက်ပရိုက်တာပဲတုံးနေတာအခုနောက်ပိုင်းမှာကိုကွန်ပျူတာနဲ့ပြောင်းတုံးမယ်လို့ပြောတဲ့ခါကျတော့သူတို့ကိုကြောက်ရွံ့တာကြောက်ရွံ့စီတာဖြစ်သွားစီတာပေါ့လမ်းပြတ်သွားချက်ချင်းတုံးဆိုဟာငါလည်းမလုပ်တတ်ဘူးဘယ်လိုလုပ်မလဲဆိုတော့အတင်းကညင်းကြပါပေါ့နော်အဲ့လိုမဖြစ်အောင်လို့ဆိုတော့သူတို့ကွန်ပျူတာဘယ်လိုအကြောင်းနေဘယ်လိုအလုပ်
ပြီးတဲ့ခါကျလို့ရှိရင်လည်းလုပ်ငန်းလေးပို့တွေ့မယ်ပေါ့နော်ကျွန်တော်တို့လို့ထင်တာပဲကျွန်내ဆရာတွေရောမထင်ကြလို့တော့မသိဟုတ်ကဲ့ပါဆရာကျွန်တော်အထင်ပေါ့လို့ဆရာကျွန်တော်ဒီအပိတ်ကိုရှိသလားနံပါတ်၈ကိုပြောရမယ်ဆိုတော့ကျွန်တော်တို့ကြောက်ရွှဲမှုကိုတွန်းလှန်ရမှာပေါ့နော်ဆရာဒီဟုတ်ကဲ့ကျွန်တော်တို့တခုခုလုပ်ဖို့တခုခုပြောဖို့အတွက်ဒီကြောက်ရွှဲနေတဲ့တော့အမှန်ကိုရမှာမဟုတ်ဘူးဆရာ
ဟောဥမာကျွန်တော်တို့အခုဆိုစာတင်နေလေးဆရာဥမာဟိုအရင်ခိတ်ကလုံမျိုးပေါ့နော်ဒီကလေးတွေကကြောင်းဆရာကိုကြောင်းဆရာကြောင်းဆရာမျက်ကိုကြောက်ပြီးစာတင်နေရတယ်စာတင်နေရတယ်ဆိုရင်အဲ့ဒီဟိုကလေးတွေဆရာမတွေဆရာတွေကိုပြုတ်လာတဲ့စကားကအမှန်တည်းဖြစ်မှာမဟုတ်ဘူးဆရာအဲ့တော့ကျွန်တော်တို့ကြောင်းလဲမှုဟို business လုပ်တဲ့ဟိုအဖွဲ့စင်မှာလေးအဖွဲ့စင်မှာလေးပေါ့နော်ဆရာဒီကြောင်းလဲမှုတွေဟိုအခက်ခဲတွေပေါ့နော်ဆရာကြောင်းလဲမှုဆိုတာအခက်ခဲတွေပေါ့နော်ကျွန်တော်တို့ဟိုကျုပ်ဖျက်ရမယ့်အခက်ခဲတွေရှိတယ်အဲ့ဒီအခက်ခဲတွေကိုမကျိုးဟိုကျုပ်ဖျက်နေအောင်ဟိုအကုန်လုံးဆွေးနွေးပြီးတိမ်ပေါင်းပြီးဟိုတွန့်လဲဖြည့်ရှင်းရမှာပေါ့နော်ဆရာအဲကျွန်တော်အဲ့လိုမျိုးနားလဲတယ်ဟုတ်ကောင်းပါလေဟုတ်ဟိုလုပ်ငန်းနဲ့တပိုင်းစာတင်တဲ့တပိုင်းအဲ့လိုတို့မျိုးစီပြောကြတာပေါ့အဲ့လားမှာပဲပူပြည့်ဆုံးပါဟုတ်ကဲ့ဒီချိုးဘက်ကရောဒီချက်ဟုတ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဆရာလေးစာသင်နေတာလေကျွန်တော်လေးစာသင်နေဆိုတော့ဟိုမှာဆရာမနေရာလေးစာသင်နေဆိုတော့ဟုတ်ဟုတ်ဟုတ်ကဲ့ပါဆရာအခုဆရာတို့ဘောတော့ဒီ challenge တွေရှိရပေါ့နော်ဟိုအခုကလည်းဆိုဒီကနေ့မှာဖောင်းပြောင်းရအောင်လို့ဆိုလို့ရှိနေအများကြီးအခက်ခဲအများကြီးတွေ့ရပေါ့နော်အဲ့ရတယ်ဟိုဘယ်လိုပဲဖြစ်ဖြစ်အထောက်အလုပ်လုပ်မယ်ဆိုပြီးတော့ပဲဟိုလုပ်ရပါဘူးဟုတ်ကြောက်ပြီးတော့ဟိုဘာဖြစ်နေမလဲဆိုလို့ရှိရင်အဆင်မပြေဘူးပေါ့နော်။ဆက်ဆက်ဆက်လာရမယ်နဲ့တူ။ဟမ်။ဟိုဆရာဆရာမမင်းကိုတရားရှိတယ်ဆရာ။အော်မင်းမျိုးကိုတရားရှိတယ်လေ။ဟုတ်ကဲ့ဆရာဟိုအဲ့တော့ဟိုလုပ်ငန်းတစ်ခုကိုအဆောင်ယူလုပ်မယ်ဆိုလို့ရှိရင်အဲ့ဒီလုပ်ငန်းမှာအခက်အခဲတွေတော့ရှိမှာပဲ။အဲ့ဒီအခက်အခဲတွေကိုတော်များတဲ့နေပဲနေပါဆိုလို့ရှိရင်အဲ့ဒီလုပ်ငန်းကဘုမချင်းဆက်လို့ရအောင်မဟုတ်ဘူးအဲ့တော့အဲ့ဒီအခက်အခဲတွေကိုတောင်းရတဲ့စိတ်ကိုတောင်းလာပြီးတော့လုံးဝပဲအဲ့ဒီလုပ်ငန်းချင်းဆက်လို့ရမှာအဲ့ဒါအဲ့စိတ်ကတော့တောင်းတဲ့တဲ့စိတ်ကတော့ငြိမ်းတက်လာနေရမှာလို့ဒီကောင်းပါလေဟုတ်အဲ့ဆိုတခုနောက်တစ်ခုသွားကြည့်ကြအောင် break down barriers တဲ့အခက်အခဲအသားအမြစ်တွေပေါ့နော် barriers ဆိုအသားအစီးတွေကိုချိုးဖြတ်ကျော်ဖြတ်သွားရမယ်ပေါ့အကြောင်းခုနပြောသလိုပဲ challenges တွေ barrier မဆိုနေရတဲ့ခါမှာရှိလာမှာပဲအဲတော့အခုဆိုလို့ရှိရင်ပိုးတောင်များလေးတာပေါ့နော် reptiles တွေကပူပူများလာအဲဆိုအဲ barriers တွေကိုဘယ်လိုနည်းနဲ့ကျော်လွှားမလဲဆိုအဲ့ဒါအခုကြာ library တွေလက်စာတွေဖြစ်လာပေါ့ကျော်လွှားဖို့ကိုယ့်ရဲ့အခက်အခဲလေးကျော်လွှားနိုင်အောင်ကွာပိုက်ဆံတွေပေးပါပေးလဲဆိုပြောလို့လူဖြစ်တာအဲ့လားတဲ့ဆက်ကောင်းလာတော့ပူပူပွွင့်လင်းလင်းဒါလေးကို तू ကဒါလေးတော့လုတ်ချင်ပါတယ်ဒါလေးဖြစ်နိုင်ပါတယ်ဥပမာပြပစ္စည်းတစ်ခုခုဟိုစာတင်နေဆိုလို့ခုနပြောလို့ပဲသင်္ချာတစ်ပုဒ်တွက်မယ်ဆိုလို့ရှိရင်အာဒီအောင်ဖြစ်ရှင်းဖို့ကဒီနီးလန်းရှိပါတယ်ဆိုဒါကလည်းပုံပုံလင်းလင်းရှင်းပြထားတယ်ဆိုလို့ရှိလို့ရှိရင်ចောင်းသားအတွက်ကောဆရာအတွက်ကောနှုတ်နှစ်ဖက်အတွက်ပြဿနာရှင်းတာပေါ့နော်ဟောအလုံးပါဆိုလို့ရှိလို့ရှိရင်အဲ့လိုပဲတယောက်နဲ့တယောက်ပုံပုံလင်းလင်းရှိထားတယ်ဆိုလို့ရှိရင်အခက်ခဲတွေ့ခဲ့တယ်ဆိုလို့ရှိရင်ကိုရှိတဲ့အခက်ခဲကိုကပေါ်တင်တင်မဲပုံပုံလင်းလင်းပြောပြလိုက်တဲ့အခါကျလို့ရှိလို့ရှိရင်သူကကူညီနိုင်တယ်ဆိုဒါကလည်းကူညီလိုက်တယ်ဆိုကိုမှလည်းလင်းလင်းမြန်ပြီးတော့နိုင်မယ်လို့ထင်တာပေါ့နော်အဲ့ဒါတော့ကျွန်တော်ဘက်ကဆွေးနွေးတယ်လို့ပြောတာပေါ့ဟုတ်ဆရာလာထင်ပါဦးဟုတ်ကဲ့ပါဆရာကျေးဇူးပါကျွန်တော်ကဟိုဆရာမတွေအလှပေးဖို့ပြင်တယ်ဟုတ်ဆရာမလေးအလှပေးဖို့ဆရာမလေးအရင်ပြောပါမောင်ဆရာဟိုကသူတို့ပြောနေကြပါဆရာသူတို့ကနောက်ဆုံးထားရတယ်ပေါ့ဟုတ်ကဲ့နောက်ခါဆိုသူတို့အစပြောခိုင်းမယ်လေဟုတ်ကဲ့ပါဆရာအခုကျွန်တော်ပြောလိုက်ပြီဒီမှာဟိုမြန်မာစနေပြထတာတော့ဆရာဟိုဌာနအချောင်းချောင်းပို့ပြီးပွင့်လောက်အောင်လုပ်ပါဖို့လို့ဆရာနော်ဟိုဥပမာနည်းနည်းဒီ Fishtown Institute ဝေပြုတ်မယ်ဆရာဟာဒီ Fishtown Institute ကျွန်တော်တို့မှာစာသင်နေကြတယ်ဟိုမှာစာသင်နေကြတယ်ဆိုတော့ဒီအတန်းလေးရှိတယ်ပေါ့နော်ဆရာဟိုရှိတယ်ကိုပြတဲ့ဆရာရေကိုတန်းကိုပြတဲ့ဆရာရေစီတန်းကိုပြတဲ့ဆရာရေဆိုတော့သူတို့မှာရှိတယ်အဲဒါပေမဲ့ကျွန်တော်တို့ယူရှက်ကဒီ Fishtown ကကျောင်းသူကျောင်းသားတွေအောင်မြင်ဖို့ success ဖြစ်ဖို့ပေါ့နော်ဆရာကျွန်တော်တို့ယူရှက်ကအတူတူပဲဆရာဆရာမတွေယူရှက်ကအတူတူပဲအဲဆိုတော့ကျွန်တော်တို့ဒီ Fishtown နဲ့ပတ်သက်ပြီးပြဿနာတစုံတရာသို့မဟုတ်ဟိုဟိုအတန်းလေးတစ်ခုစီမှာပြည်နာတူစရာရှိတယ်ဆိုရင်ကိုတို့ဟိုရှင်းတက်ပြနေတဲ့ဆရာဆရာမတွေကတခုတကပဲမဖြစ်ရှင်းပဲအခြားဆရာဆရာမတွေကပါဝင်ပြီးဆွေးနွေးပြီးမှဖြစ်ရှင်းရမှာပေါ့လို့ဆရာကျွန်တော်တို့တကျူးတခုတည်းနေတာပေါ့လို့ဆရာအဲအဲ့လိုမျိုးကျွန်တော်နားလေတယ်အဲကျွန်တော်တို့အခုဆိုရင်လည်းဒီ YSDS ဖွင့်ထားတယ်ပေါ့လို့ဆရာဟိုစစ်စစ်တင်မှာဒါလေးပီရှောင်းစတူဒီယိုအခွဲပဲအဲဆိုတော့ကျွန်တော်တို့ပီရှောင်းစတူဒီယိုနဲ့တက်ဆင်တယ်ဟိုတောက်တော့ကကျောင်းထဲလေးအကုန်လုံးတက်ဆင်တယ်ဆိုတော့ကျွန်တော်တို့ဒီ Pishon ဒီ YCDS အနေနဲ့လေးတို့အနေနဲ့လေးဒီဟိုဟို Pishon မှာပေါ့နော်ဘာတွေလုံးနေလဲဘာတွေဖြစ်နေလဲဘာတွေတော့အတူတူဆက်ရမယ်ဆိုကျွန်တော်တို့တိဖို့လို့လုပ်ပြီးတော့ကျွန်တော်တို့အခုဒီ system မှာလေးလုံးနေတဲ့ဟာကိုလေးတော့တိဖို့လို့ဒီပေါ့နော် Pishon ကဆာမလေးဘာတွေလုံးနေလဲဆိုတာကိုကျွန်တော်တို့တိဖို့လို့အဲ့ဒီတော့ကျွန်တော်အဲ့လိုမျိုးတော့ထင်နေစရာ
ခန္ဓာရှင်းရှင်းပုံပွင့်နေလောက်ရမှာပေါ့ဗျာတရားကြောင့်တရားမသိဘူးဆိုတော့အဲ့ဒါပွင့်နေတာမဟုတ်ဘူးကွနော်ဆရာအဲ့လိုပွင့်နေရမှာတော့ကျွန်တော်နားလဲဆရာဟုတ်ပါကျေးဇူးပါပဲဆရာဟုတ်ကဲ့ဟုတ်ကဲ့ကောင်းပါဟောကျေးဇူးပါတချေလို့ပြောပါအောင်ဟောဘာလို့လဲတော့ problem တော့ရှိမှာပါတော့အဲ့ information တွေကိုအခုနအဆရာပြောတော့ဘူးခိုင်းမှာထားရတဲ့အရှင်ကြီးအချင်းအရှင်ကြီးပေါ့နော်ဟိုနောက်နောက်မင်းမကြအောင်အဲ့လိုလုံးပါပဲဒီဟိုအရှင်အရှင်ကြီးပဲဟုတ်ဟုတ်ကျွန်တော်နောက်တစ်ခုတော့မှာ59မိနစ်ဖြစ်နေပြီ ਨੇ တူတယ်အတင်းတွန်းတွန်းတာကိုမရှိလို့ပါအတင်းမပြောခနဲ့ပြောတာအတင်းမပြောခနဲ့အတင်းမပြောခနဲ့နားမလဲမြန်မာလိုနားမလဲပြောပြရတယ်ပြောပြရတယ်အော်ဖိအားပြရအော်အော်အော်အဲ့တော့သူရ capacity ကိုသိရမှာပေါ့နော်သူလုတ်တဲ့ဘလောက်ထိလုတ်နိုင်တယ်လုတ်နိုင်စွမ်းရှိတာထက်ကိုကိုကအတင်းတွန်းပေးတဲ့ခါကျတော့အလုပ်သမားကလည်းမပြောတော့ဘူးလုတ်မဲ့ products ကလည်း productions တွေကလည်းအများကြီးမထွက်လာနိုင်တော့ဒါဆိုသူ့ရဲ့မနိုင်ဝင်သူထမ်းနေရဖြစ်တဲ့ကြောင့်အဲ့လိုမျိုးမလုတ်ပါစေနဲ့ဆိုပြီးတော့ပြောတယ်လို့တော့ထင်တာပဲပေါ့နော်ဟုတ်ဟုတ်မြန်မြန်လေးသွားကြရအောင်တို့ကြနေအချိန်မလောက်တော့ဘူးအဲ့လိုပါနော်အဲ့ဒါဟုတ်ကျန်လာထိမအောင်အော်ဟုတ်ကဲ့ပါဆရာကျွန်တော်ကခွဲလိုက်ဆရာဟုတ်ကဲ့အော်အတွင်းတက်တာမရှိအောင်လုပ်ပါဆိုလို့ကျွန်တော်ကဘလုံးနားလေလေဆိုတော့ဆရာဥပမာကျွန်တော်ပစ္စန်အစ်နဲ့ပြောမယ်ကျွန်တော်ကရင်းနေတယ်ဆိုဥပမာပေါ့လေဆရာဒီဆရာကျွန်တော်တို့ဆရာတွေကဒီကျောင်းတော့ကျောင်းတော့တကောတခုလောက်ရရှိလို့ခိုင်းမိပေါ့လို့ဆရာခိုင်းဆိုမင်းတို့လောက်ကိုလောက်ရမယ်ဒါလောက်ကိုလောက်ရမယ်ဆိုပြီးအဲ့လိုမခိုင်းရဘူးဥမာသူတို့မလောက်ရှင်တဲ့လူကျောင်းတော့တွေရှိမယ်မလောက်ရှင်တဲ့ကျောင်းတော့တွေရှိရင်သူတို့ဘာကြောင့်မလောက်ရှင်ရတာလဲဆိုတာကိုကျွန်တော်အဖြေရှာပြီးဖြေရှင်းရမှာပေါ့လို့ဆရာအဲ့လိုပဲနားလေတယ်ဆရာကျွန်တော်ကတော့ဟုတ်ကဲ့ပါဟုတ် Okay ဒီချက်လို့စပါအောင်နော်ခု71ကိုတွားလိုက်ကြအောင်eliminate targets ဘုန်းနေတဲ့တော့ရပါတော့အဲပစ္စတဲ့ကိုအမြန်ပြီးနေတဲ့စိတ်ကအခုလုံးတာလေးပေါ့ချောက်မယ်လို့ပြောရတယ်အဲပြီးရင်ပြီးရောပဲဆိုပြီးတော့လုံးလိုက်တာမျိုးမဟုတ်ပဲနဲ့အဲ့လိုမျိုးအဲ့လိုခဏလို့ဖြစ်ပါမယ်ဒီဒီဒီဘာလဲအဲ့ဒါမှမဟုတ်အော်ကျွန်တော်တင်တာကတော့ကိစ္စတစ်ခုပေါ့နော်ဘယ် process ပဲလို့လို့ပေါ့နော်စာတင်တာဖြစ်အလုပ်တစ်ခုပဲလို့ task တစ်ခုပဲလို့လုပ်လိုက်တဲ့ဟာကိုအကုန်လုံးဟိုကို plan နေတခြားချထားပြီးတော့မှဟောတကယ်လို့အထဲမှာချော်ခဲ့တယ်ဆိုလို့ရှိရင်ဘယ်လိုမျိုးပြင်ဆင်နိုင်အောင်ဘယ်လိုမျိုး cover လုပ်နိုင်အောင်ဟိုအဲ့အတွက် plan ချထားမှာပေါ့နော်အဲ့ဒီအချိန်မှဒါလေးတစ်ခုခုဖြစ်လာခဲ့တယ်ဆိုလို့ရှိလို့ရှိရင်လည်းဟိုက cover လုပ်လို့ရမှာပေါ့ဒီလိုလိုလာမရှိခဲ့ဘူးဆိုလို့ရှိလို့ရှိရင်ရောက်ချင်တဲ့ target ကိုပဲမြန်မြန်ရောက်ပြီးလို့ဆိုလို့ရှိရင်လည်းမချော်ခဲ့လဲဆိုလို့ရှိရင်မမီနိုင်တော့ဘူးပေါ့နော်အဲ့ဒီလိုမျိုးလွဲမားတာမဖြစ်အောင်လို့ cover လုပ်ရမယ်လို့တော့ကျွန်တော်အဲ့လိုတော့ယူဆမိတယ်ပေါ့နော်ဆရာလားထင်မှာပြောပါအောင်ဟုတ်ကဲ့ပါဆရာဒီစာကြောင်းကတော့ဥမပေးမယ်ဆိုတော့ပြောလို့ရအများကြီးရနေတယ်ဟိုဟာအချင်းတွေရှိတယ်ပေါ့နော်ဆရာဒီကျွန်တော်တို့ငယ်ငယ်လုံးကဆိုရင်လည်းတင်ခဲ့တယ်ပေါ့နော်ဆရာဒီဥရှိပမာဥရှိတဲ့တလုံးကြွကြတာကိုမြေပြသူထင်ပြီးပြည့်တာပေါ့နော်သူကအော်မစုံစဲမဆန်ရှင်ပြင်းနဲ့ပြေးတာပေါ့နော်ဆရာအဲ့လိုမျိုးလုံငတ်တယ်လောက်ရင်လေကျွန်တော်တို့အပူဒီပြောင်းတယ်လောက်ရမယ်လို့ဘာလို့လဲဆိုတော့ဟိုပြဿနာရှိလာရင်အဲ့ဒီပြဿနာတိုင်းမှာဖြစ်ရှင်းနေနေရှိတယ်ပေါ့နော်ဆရာအဲ့ဒါကိုဝိုင်းပြီးတင်ပါလို့ရရပါဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါအရင်ပြောတတ်တာပဲမြန်မာစကားအောင်အဲ့ဒါဆရာနဲ့ကြားမှာဆရာဆရာတွေက motivation တွေအများကြီးရတယ်ဆရာဆရာမျက်နှာခွင့်မြင်နေတယ် motivation တွေအများကြီးတက်တာဟုတ်ကဲ့ number 12ကကြာတော့ပါလုတ်ပိုင်ခွင့်ပေးပါလေโอเคอ่ะဆိုလို့ရှိရင်တော့ကျွန်တော်မှာတော့ထင်တာတော့ဆရာတက်ဝဲဖြစ်ဖြစ်အလုပ်တမားတက်ဝဲဖြစ်သူ့ရဲ့ capacity သူ့ရဲ့စွမ်းဆောင်ရည်ရှိတယ်အဲသူစွမ်းဆောင်ရည်ကိုကျွန်တော်တို့ကဖုံးအုပ်လိုက်ပြီးတော့ကိုကဒါပဲလုပ်ဆိုင်ရှိခြင်းတယ်ဒါပေမဲ့ तू လုပ် तू တော်လားတခုသူတော်တဲ့ဟာကိုကျွန်တော်တို့ကမဖော်ထုတ်ဘဲနဲ့ကိုခိုင်းချင်တာလေးပဲစုခိုင်းပြီးတော့လုပ်ခိုင်းကမှာ तू အလုပ်မှာလည်းဟိုအကျိုးမရှိဘူးသူ့အတွက်လည်းပုံမြောင်မြောင်မဖြစ်လာနိုင်ဘူးဘောနော်
อ่าสรุปจ้ะตูลงไหนเนี่ยอีเจ้าโหกูอ่ะน้าแหละติชิบิเลยคําถ้าตูลงไหนน่ะกูขึ้นอยู่ไปเลยลงไหนเอาเจนเราก็ปั่นปูไปไล่เลยสรุปว่าโกตัวแล้วอโจชิล่ะมั้ยปูพี่รอแล้วก้าวเนี่ยหาดิขึ้นล่ะมั้ยปอนเนาะไอ้ที่หลุมမျိုးกูหลูหลูอยู่ซะอ่ะเว้ยโหกูจะจุบตัวเว้ยโอเคเสียเปล่าโอเคป่ะเสียถ้าล็อกก็ฟ้าปิดอ่ะตลอดเลยอายุชิดิรอจนเราแค่เนี่ยเสียเนี่ยอเพียงส่วนดิพาวเวอร์แชร์อ่ะปอนเนาะเสีย เนี่ยเราเพิ่งเข้าไปดาบเนาะเสียดิเสียเปียวเข้าตัวเลยเว้ยเราลูเดมาลูเดนลูเดมาโพซิโกซิอายุชินชิยะเลยปอนเนาะเสียตะคาดิเลยจ้าတော့ကိုယ့်ရေရှင်းနဲ့မကိတ်ညီတဲ့အလုပ်တွေမှာလုံးနေရတယ်လည်းရှိတယ်เสียဒါပေမဲ့သူအတာသူအတာရှယ်အတိုင်းတော့ဟိုမချဘူးပေါ့เนาะเสียဆိုတော့ဒါကတော်တော်လေးအရေးကြီးတယ်ကျွန်တော်ဆိုရင်ဒီခလစ်တွေကိုဘာလို့လဲဆိုတော့တခုခုကျွန်တော်တို့ activity လုပ်မယ်ပေါ့เนาะเสียအမှန်ကကျွန်တော်ဆရာတရားအနေနဲ့ကဒီ ဆိုတော့ကျွန်တော်သူတို့ကိုပဲလောက်ခွင့်ပေးတယ်ဥဆောင်ခွင့်ပေးတယ်သူတို့ဘယ်လိုမှဖြစ်ရှင်တာလဲဒီမှာဘယ်လိုမှစီစဉ်စီစဉ်စားလဲသူတို့မှလဲအိုင်ဒီယာတရှိတာပဲပေါ့နော်တသမဲ့တည်းကျွန်တော်အိုင်ဒီယာကျွန်တော်အကြံပေးသူတို့လက်နေမယ်ဆိုရင်အဆင်မပြေဘူးပေါ့သူတို့မှသူတို့လုပ်ပါစေကျွန်တော်အေးဆေးပဲနေလိုက်မယ်အဲ့လိုအခိုက်တန့်တယ်လို့ရှိတာပေါ့လို့ဆရာဒါနဲ့ပါဝါရှယ်ရတာတော
ပြောကြတာပဲဟုတ်တယ်မလားအားကိုတိထားတဲ့အဲ knowledge တွေအကုန်လုံးကို sharing လုပ်ခြင်းအပြင်အပြန်လဲကိုဘယ်လိုပြောတူတူရောက်နတ်ဟိုဘယ်လိုပြောကိုတိထားရှယ်တယ်သူလည်းကိုတိထားသူတိထားတာကိုကို share လိုက်တဲ့ခါကျတော့လုပ်ငန်းမှာပို့ပြီးတော့တွင်ကျယ်လာတာပေါ့နော်ဆိုပို့ပြီးတော့တက်တည်သွားတဲ့ knowledge တွေပို့ရလာတဲ့ခါမှာပို့ပြီးလုပ်ငန်းတော့ပို့ပြီးတော့အောင်မြင်နိုင်အောင်ဆောင်ရွက်နိုင်မယ်လို့တော့ရည်ရတာပေါ့နော်โอเคเสียရဲ့တဘောကိုပြောကြည့်ပါဟုတ်ဒါတော့လူကျွန်တော်တို့အဖွင့်စင်ပါပဲဖြစ်ဖြစ်ဒီဘလုံးနေပြမှာပဲဖြစ်ဖြစ်တူပြာရှင်ကတွတ်တအောင်ဟိုလောက်ကိုလောက်ရမှာပေါ့တော့ဆရာဘာလို့လဲဆိုတော့ဒီကဘာကြီးကပြောင်းလဲနေတယ်ဆရာတွတ်တက်လာတယ်တွတ်တက်နေတယ်ဆရာကျွန်တော်တို့ဒီအခုလောလောဆယ်ဥဆောင်ပြီးလုံးနေတဲ့လူတွေအနေနဲ့တွတ်တက်အောင်ဒါမလုံးဖြစ်ဘူးဆိုရင်နောက်ထပ်လာမယ့်နှစ်တည်းနှစ်တည်းကိုသူတို့ဥဆောင်နေမှာမဟုတ်တော့ဘူးဆရာအဲ့လေသူတို့ဟိုကိုတိုင်ကလည်းအခုလောလောဆယ်အဖွဲ့စစ်တယ်မှာဥဆောင်နေတဲ့သူတို့ကိုတိုင်ကလည်းသူတို့ကြိုးစားနေဖို့လိုအပ်တယ်ပြီးရင်ဟိုလက်ပြပြနေတဲ့သူတွေကိုလည်းတွတ်တောက်အောင်လုပ်ဖို့လိုအပ်တယ်တပိုင်းပေါ်လို့ဆရာအဲ့လေကျွန်တော်ထင်တယ်ဆရာတဲ့အခုလက်ပြပြနေတဲ့သူတွေလည်းတွတ်တောက်အောင်လုပ်ဖို့လိုတယ်ဘာလို့ဆိုတော့နောက်ပိုင်းကြားလာရင်နောက်ငွားနဲ့စင်နဲ့ကြားလာရင်သူတို့ကဒီအခုလောက်နေတဲ့အလုပ်ကိုတော့သူတို့လုံးနေမှာမဟုတ်တော့ဘူးဆရာဘာလို့ဆိုတော့မြင်လာတယ်လေဟို globalization ဖြစ်လာတာပေါ့နော်ဆရာကျွန်တော်တို့အဲ့လိုထင်တယ်ဆရာဟုတ်ပါကျေးဇူးပါဟုတ်ဟုတ်မှန်ပါလေဟုတ်ဟုတ်ဟုတ်Oh, not to qua transformation is everyone's job. Okay, as well, could not be able to go by a total are my current yes, he don't tell I'm not going to go to you can think you think I think you're going to know yeah, I mean, I'm going to let me I'm going to this means everything have to change every times there's changing right go to a million young lady I've been generally I'm going to do it like you need to like the only map a go go up or mental လူဖွဲ့စည်းနေလဲတဲ့အဝင်ဝင်ကြဖြစ်မယ်ကိုအလုပ်အတွက်ပဲဖြစ်ဖြစ်နော်ဟို society မှာလဲကိုကအဝင်ဝင်ကြဖြစ်နေဘူးအဲကြောင့် everything every times အမြဲတမ်းအကုန်လုံးကြောင်းလဲမှုတခုခုကတယောက်တည်းနဲ့ဆိုင်တာပဲမဟုတ်ဘူးရှိသမျှလူအကုန်လုံးနဲ့ဆိုင်တာပဲပေါ့နော်ဟုတ်ကဲ့ပါဆရာဒီကျွန်တော်လည်းထင်နေပေါ့နော်ဒီကျွန်တော်တို့ကလူမျိုးတိုင်းမှာတော့ကာရှာရှိတယ်ပေါ့နော်ကျွန်တော်တို့ရခိုင်မှာဆိုရင်ဟိုတုန်းကရှိပြခိုက်ကဆိုရင်ဒီကောင်းမွန်ကောင်းမွန်တယ်နဲ့ပစိုးတယ်နဲ့တိတ်ပုံတယ်နဲ့ဝဲကြတယ်ပေါ့လို့ဆရာအခုခေတ်မှာအဲ့လိုမျိုးတာဝက်ပြီးလက်မလာနိုင်မှုဆိုရင်ဆရာရေးစရာဖြစ်မှာပေါ့လို့ဆရာအဲ့ဒါပြောင်းလဲရတာပေါ့လို့ဆရာအခုခိုင်းတဲ့အညီပြောင်းလဲရတာပေါ့အဝဲစားတယ်တော့အစားတောက်တယ်တော့ပြောင်းလဲလာတယ်ခုဆိုရင်ဒီမာလာရှက်ကောဆိုတာတအားခိုက်စားလာတယ်ဆရာခိုင်မှာဆိုတော့ပြောင်းလဲနေရတယ်ပေါ့လို့ဆရာအခုဒီအလုံးမှာဆိုရင်လေဒီအခုခိုင်းအလုံးလုံးမျိုးဆိုရင်ဒီကွန်ပျူတာတွေenglish speaking တွေမတိုင်မရဘူးအဲ့လိုဖြစ်လာတယ်ပေါ့လို့ဆရာအဲ့ဒါကျွန်တော်တို့တော့ကိုယ်တိုင်ကလည်းအမြဲတမ်းနဲ့ပြောင်းလဲနေရပဲလို့ကျွန်တော်ထင်တယ်ဆရာပဲဟုတ်မှသူတို့လည်းပြုတ်ပြီးတော့ပြန်ပြလို့မရတော့နဲ့သူဟုတ်ကဲ့ပါဆရာဒါဘာဆွေးနေမှလဲဆရာသာအဲဆိုတော့အခုကျွန်တော်တို့ဆွေးနေလဲအဲ့ဒီခုနှစ်ချက်မှာဆိုလို့ရှိလို့ရှိရင်တော့အကုန်လုံးကသူ့ရဲ့ management ဆရာ yes ဟုတ်ကဲ့ပါ management အတွက်ပြပါဆရာပြပါဟုတ် management အတွက်ကျွန်တော်တို့ဒီအရေးကြီးတဲ့ points တွေပဲပေါ့နော်တကယ်တော့သူ management မဟုတ်ပါဘူးပေါ့နော်ကိုကျွန်တော်စိတ်ထဲမှာထင်တာ management တစ်ခုတည်းအတွက်မဟုတ်ဘူးကိုလူတိုင်းကိုပေါ့ကိုတယောက်တည်းအတွက်လေ
အဲအရေးကြီးရလို့ထင်တာပဲ။ဒါပေမဲ့ဆိုတော့ဟိုဘယ်လိုပြောမလဲ self confidence ရှိတောင်လို့လဲဒါလေးကလိုအပ်တာပဲလေ management တစ်ခုတည်းအတွက်မဟုတ်ဘူးလို့ထင်တာပဲ။ဆိုတော့ကိုယ်တိုင်ကလည်းဒါလေးကိုကိုကိုယ်တိုင်ကိုလုပ်နိုင်နေဆိုလို့ရှင် management မှာမဟုတ်ဘဲနဲ့တော့မှာဟိုဘယ်လို useful ဖြစ်တာပြောပါတော့။management တစ်ခုတည်းအတွက် useful ဖြစ်တာမဟုတ်ဘူး။ကိုကိုယ်တိုင်အတွက်လည်း useful ဖြစ်မယ်လို့ကျွန်တော်တော့ထင်တာပဲပေါ့နော်။အဲ့ဆိုဘယ်လိုပဲဖြစ်လုပ်ငန်းမှာပဲဖြစ်ဖြစ်စာတင်တာပဲဖြစ်ဖြစ် anywhere ဘယ်နေရာမှာဖြစ်တာ useful ဖြစ်မယ်အချက်တွေလို့ထင်တာပဲပေါ့နော်ကျွန်တော်တို့ဒီအခုရှစ်ကနေဆက်လို့အရှိကဝန်တူထရီရတော့ကျွန်တော်လည်းမသိဘူးဟုတ်ကဲ့ပါဆရာဒီဖော်မြူလာပေါ့ကျွန်တော်အခုမှတည့်တာပေါ့နော်ဆရာအရင်ကတည်းကတည့်ခဲ့မယ်ဆိုတိုက်ကောင်းမှာပဲဆရာဒါပေမဲ့နားလည်းမကြားသေးပါဘူးဟိုကျွန်တော်ဆိုရင်ဟိုကျွန်တော်တို့လည်းမသိပါဘူးအခုမှပဲသိတာပါဟုတ်ဟုတ်ကဲ့ပါဆရာ
ဟိုအရင်ပြီးခဲ့တဲ့၃လကဆိုရင်ဟိုငွေရှာတဲ့ငွေရှာတဲ့စာကိုတင်ခဲ့တယ်ပေါ့နော်ဆရာ၃လဆရာဒါဟိုဆရာခုနကပြောခဲ့တယ်လို့ပေါ့ဒီတူတရားနဲ့တက်ဆင်ပြီးတော့ဒီ organization တခုဒီထောင်ဖို့တဲ့ဒီရှက်တဲ့အရေးကြီးတယ်လို့မဟုတ်ဘူးဆရာဒီရှက်တဲ့ကဒီလူတွေကြားထဲမှာသဟဆန္ဒနေနေကိုအတွေ့လေအရေးကြီးတယ်ဆရာတုံးနဲ့တူသဟဆန္ဒနေနေကိုအတွေ့လေဆရာ yes yes ကိုတက်ဖို့တက်ဖို့ရှင်မဟုတ်ဘူးအဲ့လိုမျိုးတော်တော်အရေးကြီးတယ်ဆရာဟုတ်ဆရာဆိုရင်ဒီရှက်တဲ့ထဲမှာဘယ်ရှက်အရေးကြီးဆုံးချင်လဲဆရာဆရာနေနေဆရာ as for me အားလုံးထဲမှာအရေးအကြီးဆုံးတင်တဲ့ဥစ္စာက transformation man is everyone job ရောက်လိမ့်မှုခုနကကြောက်ရွံ့နေလို့လို့ခုနထားပြီးပွင့်လင်းဖြစ်ပါလို့အဲအကုန်လုံးပြောရရင်နောက်ဆုံးအချက်ကတော့ကျွန်တော်တင်တာတော့ transformation အရေးအကြီးဆုံးပဲ transformation အကုန်လုံးလက်ခံနိုင်မှအဲ့ဒါမှတည်းခုနပြောတဲ့ဟာတွေအကုန်လုံးလောက်လာမှာအဲ့ဒီပြောင်းလဲမှုတစ်ခုကို तू မလက်ခံနိုင်ဘူးဆိုတဲ့တရွေ့တော့ခုနကြောက်ရွံ့တာလည်းတွန်းလှန်နိုင်မှာမဟုတ်သေးဘူးဥပ္ပဒေလည်းလုံးနိုင်မှာလည်းမဟုတ်သေးဘူးဘောနော်ကျွန်တော်စိတ်ချင်တာတော့အဲ့ transformation အရေးကြီးဆုံးတယ်ဆရာကတော့ဘယ်ဟာအရေးကြီးဆုံးလို့ထင်ပါဟိုတကယ်ဟုတ်ကဲ့ပါဆရာဒီနားလေးဆရာဟုတ်ပြောပါဟုတ်ဒီတူတရားရှောင်းစီဆိုတော့သူတို့လွယ်ရဲ့လွယ်တဲ့အရာတော့အရေးကြီးဆုံးလို့ထင်ဖို့ဆရာဒီကျွန်တော်အနေနဲ့ကကြာတော့ဒီအခွင့်အရေးတစ်ခုပေါ်ဘေးရာကအရေးကြီးဆုံးထင်လို့ဆိုတော့ဒီနံပါတ်၄ပုံတော့ဆရာအရှင်ပွင့်လဲရမယ်ဆိုတာကျွန်တော်တို့အချင်းချင်းမှာကျွန်တော်ရေထဲမှာခံစားနေရတာတွေရှိတယ်ဆရာအခွင့်အရေးနဲ့အလုံးလောက်လာတယ်လေဆရာဟုတ်โอเคဒီချက်သူတို့ကပြုတ်သွားတာလေပြန်ထက်တက်လို့မရဘူးဖြစ်နေတယ်တဲ့ခုနကပြုတ်သွားလဲအခွင့်အရေးWe are out of meeting and waiting for the host to join. သူတို့ပြန်ထည့်ပေးမှရမယ်။ဟုတ်ဥစား group ကကြတော့လေဆရာသူတို့ဟိုဆောင်းတော့ဒီအပြင်မှာကလေးကသူက group 1 group 2ဆိုရင်မှအဲ့မှာ join ဆိုရင်မှ join လက်ယူမယ် join ပြီးတော့အဲ့မှာ yes ဆိုရင်မှဟိုဆောင်းဟုတ်ခုနပြုတ်သွားတော့လေသူတို့ကပြန်ကန်ကျွဲလို့မရတော့ဖြစ်နေ Electronic error ဆိုတော့ list message ပြတ်သွားလို့နဲ့ဒီ။ဩအဲ့ကြောင့်ပြုတ်သွားပြန်ဝင်လို့မရအောင်ဖြစ်နေ။group မှာကြာသူတို့ကသူတို့ဟိုဘက်မှာဗောနော်ဒီတိုင်းဟုတ်ကဲ့ယူမယ်ဆိုတော့သူတို့10မိနစ်လောက်ဆောင်းလိုက်ပါလို့ကျွန်တော်တို့လည်းဒီမှာကုန်ခံလေး remaining is 1.430 ဆိုတော့โอเคပါရှင်ဆရာအောက်ပြန်ပြလိုက်ပြီโอเคအဆရာတို့နေ့ရောက်ဗောနော်ဟိုစာပိုင်း why မျိုး repetition ပြန်လိုက်ပါဆရာဟိုဘက်ဟိုစာဗောနော်အကောင်လုံးပြောတော့မှပဲပြန်ပြီးတော့ဗောဟိုကအရင်ကဟိုစာခုနပြောရတဲ့ဟာလေးကိုဒီကုချင်းစီပြန်ပြောလို့ရပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့စာရိတ်လာလို့ခဏလေးစောင့်လိုက်တော့လို့ပြောလိုက်ဟုတ်ကဲ့ပါရှင် rights မရှိဘူးဖြစ်နေတာပြန်ပါမွေးဖို့ဟုတ်ကဲ့ဆရာနံပါတ်2ကအရေးကြီးဆုံးလို့ထင်တယ်ကျွန်တော်ကတော့အားလုံးထဲမှာတော့ထူထင်တာတော့ transformation အရေးကြီးဆုံးလို့ထင်တာဟုတ်ဟုတ်ကဲ့ပါဆရာကျွန်내ကိစ္စလေးအကုန်လုံးဖြစ်နိုင်မှုဥစားအကုန်လုံးတော့ဒီဥစ္စာတွေအကုန်လုံးလုပ်ရမယ်ဆိုတော့အဓိက mindset နဲ့ပဲစိုက်မယ်လို့ထင်တာပဲဒီထဲမှာသူရဲ့ mindset ကို तू မပြင်နိုင်ခြင်းမပြင်နိုင်တရွေ့ရတော့ဟောဘယ်လို rules တွေချာချာဘာလေးပဲလာလာ तू light လောက်တာမျိုးမရှိဘူး तू တကယ် action မလုပ်နိုင်ဘူးပေါ့နော်ခုနပြောသလို vision ပဲရှိမယ် mission ကမပါလာဘူးဆိုရင်မရဘူးအဲ့လို mission က light ပြီးထမ်းဆောင်နိုင်ဖို့အတွက်ဆိုတော့သူရဲ့ mindset ကို transformation လုပ်ပေးရမှာဘူးအဲ့ကြောင့် everyone's jobs တို့ပြောတယ်ဩမိထပ်ပြတ်သွားပြန်နေတယ်ဟိုဖုန်နေဟုတ်ကဲ့မိထပ်ပြတ်သွားပြီလို့ပြောတယ်ဆရာဟိုကလေကျွန်တော်ကဒီအခုဒီကျွန်တော်တို့စာထည့်တယ်ဆွေးနွေးတဲ့ခဲ့တဲ့စာထည့်တွေကဆရာဒီ process တစ်ခုလို့ထင်တယ်ဆရာဟို
ကျွန်တော်တို့ဘွားရှိနေတဲ့ဘုနော်အသက်ရှင်နေတဲ့ဒါတွေကိုလုံးနေရမှာဆိုတွန့်လန့်နေရမှာဟိုမှာကြောင်းလဲမှုဆိုရင်လည်းကြောင်းလဲမှုပြီးတော့ပြီအဲ့လိုပုံစံမျိုးမဟုတ်ဘူးဆရာရှင်းနေမှာပဲတခုပြီးတခုတခုပြီးတခုရှင်းနေမှာဟုတ်တယ်ဟုတ် ဟုတ်ဟုတ်အရင်ကောင်းပါတယ်ဆရာစကားအရင်ပြောတတ်တယ်ကျွန်တော်ပြောတတ်ကျွန်တော်တဲ့အထူပဲတူတူတူတာပဲပြောတတ်ဆရာလိုမျိုးလှပါဘူးဟုတ်ကဲ့ဟုတ်ထံပဲဟုတ်ဘူးစာလေးဘုပ္ပချမ်းကအင်တာနက်မို့အီလက်ထရောနစ်မို့မီးပြတ်သွားလို့လေ ပြန်ကြိုင်းလို့မရအောင်ဖြစ်နေတယ်ပြန်ထည့်ပေးပါအောင်ကြည့်ပြီးတော့ပြောဟုတ်ကဲ့ပါဆရာဟုတ်ဟုတ်ဟုတ်ကျေးဇူးပါဟုတ်ကဲ့ဆရာဘာတူလဲမသိဘူးဆရာအဟိုဇာမလီဆိုလားအော်ဆရာတို့တင်းတင်တယ်ဆရာကဟုတ်ဟုတ်ဟုတ်ဆရာတို့တင်းတင်တယ်ဟုတ်ကဲ့ဟုတ်တယ်သူတို့ကကြတော့အုပ်စုလိုက်အဲ့လိုမျိုးကြွနေတာအဲ့မှာကကြတော့အင်တာနက်လိုက်ကလည်းမကောက်ဘူးအီလက်ထရစီတီကလည်းအဆင်ပ
เสียจะหัวบ่เนาะหูก็กูว่าเนาะตะเช็ดหลอกเปลี่ยนจอยไปบ่าวรู้อาเซนอกูก็เปลี่ยนละคันไปเลยได้บ่เนาะเสียหอกเอาจนเราซีบิ๊บเยอะนี่ไปเนาะ Hello, Shama, what's up? I'm doing. Through a joint, the little beauty, Shama, like him, baby, baby. ဟုတ်ကဲ့ပါရှင်ဆရာဒီဘက်ကနေလက်ခံပေးလိုက်ပါအာကျွန်တော်တို့ဟိုဂရုအနေနဲ့ကြတော့ဆရာခိုင်ထန်းနိုင်ဆင်းနေပေးပါဦး screen share อะไรไม่มีรู้สึกว่าบลูเปิ้ลมั้ยเนี่ยสาจัดตัวขึ้นมาบ่ไงๆตรงนั้นแล้วเนี่ยอ๋อเสียเสียในเอาอ่ะเสียสแกนแชร์ลงไล่ได้บ่ก็ไม่รู้เลยประถมไปก่อนเราจะสแกนแชร์ไปอ่ะมาก็ไปท่ามา เออแล้วสนอบอกคอมเมนต์ดูเลยเสียโพไปแล้วกาบออกไปแล้วโอเคอ๋อดีมาเสียยับๆเสียโหยับๆครับอ๋อๆๆอ๋อสรุปเราตัวเราคู่ษาภูมิกรุ๊ป 1 คู่ษาภูมิเราจะเอาไล่ไปมั้ยสรุปดีหามาเราดีคอนเนคชั่นมาป่ะปฐมาสงอัจฉะสรุปว่าครีเอทคอนสแตนซีออฟพาร์เวอร์สปอร์เราเยเยเช็คโกตะตะมัดเดถ้าบาสรุปแล้วหาโหเราก็บลูမျိုးน้าเลยเลยสรุปดี ကျွန်တော်ရဲ့အမင်းကအဆွေးနှိခဲ့တယ်လို့မျိုးပဲဒီကျွန်တော်မှာကရေချက်ရှိတယ်တခုခုလောက်တဲ့ခါမှာအဲ့ဒီဟာကိုရအောင်တသမတ်တဲ့ထားမယ်ထားရမယ်ဟိုတခုပေါ်လာတိုင်းနောက်တခုပြောင်းလောက်လိုက်ဆိုလို့ရှိရင်ကိုယ့်ရဲ့ဂိုးကိုလည်းရအောင်မဟုတ်ဘူးကိုလိုချင်တဲ့ရေချက်ကိုပန်းနိုင်တော့ကိုလည်းရအောင်မဟုတ်ဘူးအဲ့ဒါကြောင့်မလို့ဒီရေချက်ကိုတသမတ်တဲ့ထားဖို့အရေးကြီးတယ်အဲအလုံးကလည်းလက
တို့ဒီအလုပ်တစ်ခုလုပ်တဲ့အခါမှာအမြဲတမ်းအချိန်တွေက
Bonsan the Kurim, Hobu, a Chinidia, a Milan Jangle, a Kajaro, Eddie Han and Lilio, or Lilion in Church today at Drapore, Jangle for a Lorette, Eddie Hama, a bit of Eddie, a Draco, Jangle, Porto Lego, a Milan, Lone Yame, Sinani Yame, Eddie Howe Leve, a Draco, or Jangle Bido, or a Thong Charme, or Alumule, Sinami Mare. So now the Kuga, number Thong Chema, the Adigaga. Since dependence on inspection, so that solution, along with my sitago, Shoba, so any yama, general allowed to cool load dama. The Naga, Naro loaded yama, oh, Naro loaded Mayela, Mayela, so that go. Now, my still I may, Edago, Shindaku, baby doma, Shindaku, that pit, happy doma, Edago, Lome. Elmio solution, John Roga, a cool lady loaned at it, man, I'm malas or John Ro or Tedesia, Dinamam Hodo, Ejamulo, Eda, Dimale Povetare, should be in the process. The loaned or Dwema, she thin able. Eda Jamulo, John Roga, monitoring evolution go. The loaned on Galama, every process Gala, Dwemale, she thin there. Now the Kuga, John Ro, now so mabe, the assessment load daro now so mabe elumule evaluation load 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 yade that then be dame eddie hago or now so mabe to kuma tadin wu process to ku dwima lebe shitin le so bi chune jaraba now to kuma number 4 ga lower standard contract bo eda go short cha ba so bi lo di asong tat ba so bi lo bulo pyaw mle quality to ku na quality to ku Uma so you go hanguga example better, but you know yeah the pinya yellow gun be my siarego blue yomle Ayeshim she yes yana Ayeshin she yes ya as an Eddie Kama Ayeshin she yes yago siago adiga uzabi general boyang long mebo. Adiga general yeah quality go port and port hard and out of kuga general yeah pana ya photo solution in the pit the lumio ยาตะโลမျိုးเนี่ยไม่ตอเบ้เนี่ยอ่ากระกองซုံးကိုရအောင်လုပ်မယ်ကျွန်တော်လည်းအကောင်းဆုံးလုပ်မယ်ဆိုတဲ့ဟာပုံစံမျိုးဒီဈေးဘောဘောနဲ့ရတဲ့အခါမှာပဲရရင်ရတယ်လို့မျိုးလုပ်တယ်ဆိုလို့ရှိရင်အဲ့ဒါကအမြဲတမ်းကျွန်တော်ရဲ့ပြေရှက်တော့ပန်းတိုင်းတော့အတွက်လည်းအထောက်အကူဖြစ်မှာမဟုတ်ဘူးဈေးဘောဘောနဲ့ဖြစ်လိမ့်မယ်အဲနောက်တစ်ချက်ဒီဟာမှာအဲ့လိုမျိုးအပိုင်းကိုမစဉ်းစားမင
ဒီကနေ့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 
continually seek out problems ပေါ့အော်ပြဿနာကိုအမြဲတမ်းရှာဖွေပါအော်ရှာဖွေပါဆိုတဲ့နေရာမှာကျွန်တော်တို့ကအလုပ်တစ်ခုလုပ်ပြီဆိုလို့ရှိရင်မလုပ်ခင်မှာလည်းပဲကြိုပြီးတော့စဉ်းစားသင့်တယ်ကြိုပြီးတော့စဉ်းစားသင့်တယ်ဒါလုပ်လို့ရှိရင်ဒါအများဖြစ်နိုင်မလားဆိုပြီးတော့စဉ်းစားနိုင်စဉ်းစားသင့်တယ်နောက်တစ်ခုက potential problem ပေါ့ဟိုအခုလောလောဆယ်လုပ်နေတုန်းမှာလည်းပဲဘယ်လိုများဖြစ်နိုင်မလဲဆိုတာလည်းပဲအဲကြိုဟိုစဉ်းစားထားရမယ်ဟိုဒီတိုင်းပြဿနာမစဉ်းစားဘဲနဲ့လည်းမနေသင့်ဘူးနောက်တစ်ခုကအခုကာလမှာဆိုပိုဆိုးတယ်ပြဿနာတွေတစ်ခုပြီးတစ်ခုပေါ်လာတယ်အဲ့ဒီပေါ်လာတဲ့ပြဿနာကိုလည်းပဲကျွန်တော်တို့ဟိုဖြေရှင်းဖို့ဟိုဂယူဆိုင်ဖို့လိုအပ်တယ်ရှောင်းနည်းနည်း alert ရှိဖို့လိုတယ်ပေါ့အဲ့လိုမျိုးလည်းပြောလို့ရတယ်နောက်တစ်ပိုင်းကကျတော့အဲ့ဒီပြဿနာရဲ့ပြဿနာကိုရှာဖွေပါဆိုတဲ့နေရာမှာဟိုအပေါ်ရန်ပြဿနာပဲမဟုတ်ပင်နဲ့တကယ်နဲ့ရှိုင်းတဲ့နောက်ွယ်ကပေါ့ဟိုအရေးခေးပြင်ပေါ်ကအပေါ်ပိုင်းလည်းမကြည့်ပဲနောက်ဆုံးအောက်ကဟာလည်းပဲကြည့်ဖို့အဲ့ဒီအကျိုးသက်တွေ side effects တွေလည်းကြည့်ဖို့ကျွန်တော်အရေးကြီးတယ်အဲ့လိုမျိုးရှာဖွေထားရမယ်လို့မြင်ပါတယ်နံပါတ်6နည်းနည်းကြတော့ institute training on the job ဒီလုပ်ငန်းခွင်သင်တန်းပေးပါဆိုတဲ့နေရာမှာ6နဲ့9ကကြတော့9ကကြရင် institute supervision ကြီးကြပ်ကိုကကေမုံကိုအမြဲပြန်ဆင်တူတက်အောင်လုပ်ပါဆိုတဲ့နေရာမှာနံပါတ်6မှာဆိုရင်ဒီလုပ်ငန်းခွင်အတွင်း training ပေးပါပေါ့သင်တန်းပေးပါအခုဆိုရင်ကျွန်တော်တို့ပီချောင်းကနေသင်တန်းပေးတယ်ပေါ့လေအဲတဒိုးနဲ့ရှိပ်ပြီးတော့ဆိုတော့အဲ့လိုမျိုးကိုယ့်ရဲ့ဒီ team တစ်ခုမှာ institute တစ်ခုမှာအလုပ်နေတဲ့
Could you please? Yeah, of course. ဟုတ်ကဲ့ပါဆရာဟိုပထမဆုံးပြောရှင်တာကဘောနော်ဆရာဟိုဆရာတဲ့နဲ့ဒီကျွန်တော်ဆွေးနွေးခဲ့တာမှာပြည့်စုံသွားလေရှိရင်ဆရာထပ်ပြီးဆွေးနွေးလို့ရတယ်လို့ကျွန်တော်ပထမဆုံးပြောရှင်လို့ပေါ့နော်ဒီကျွန်တော်တို့ဒီကဘောင်းဟိုကဲ့ပါကျွန်တော်တို့ဟိုနေဘက်စရှိကဘောင်း facility ဆွေးနွေးခဲ့တယ်ပေါ့နော်ကျွန်တော်တို့မှာလူလေးယောက်ရှိတယ်ကျွန်တော်ဘုရားမဆွေးနွေးခဲ့တယ်ဒီကျွန်တော်တို့ပထ
အပူတပြောင်းအပူတပြောင်းလောက်တော့ကိုရပါလေဆိုတော့ကျွန်တော်တို့မှာဒီအလုပ်လုပ်တယ်ဆိုတာကဒီအခြေလက်တွေအများကြီးရှိတယ်ပြီးရင်အခုရှင်းချက်ဟိုအင်မာဂျင်စီကိစ္စလေးရှိမှာပေါ့လို့ဆရာအဲ့ဒီအင်မာဂျင်စီကိစ္စတွေဖြစ်လာရင်ကျွန်တော်တို့ရှင်းလောက်လိုက်တာကပုံပြီးဟိုထိရမှာမဟုတ်ဘူးကျွန်တော်တို့တယောက်နဲ့တယောက်တူနဲ့တူဆွေးနွေးရမယ်ဆွေးနွေးပြီးတော့ကျွန်တော်တို့လောက်ရမှာပေါ့နော်အဲ့ဒီမ
ko ye shine ko shi de ko ata shine ko shi de bono sia so ro thuru ma be ata shine shi le e di ata she ko ute bi e tu apain ne tu ho lop pwe khon ne pe ya me so ro jano do swin ne khe de e na be sit tung ga do to u shin to tae mu ko phi aw o myan lop ba so ro ho jano lo ga bya ho aku ho khai de le pyaung la de bono sia khai de pyaung la de so de aku so yin di computer မတိုင်းရင်အလုံးလုံးမရဘူးဒီအင်္ဂလိပ်စာမတိုင်းရင်အလုံးအကြီးမမအလုံးတွေလုံးလို့မရဘူးဖြစ်လာတယ်ဆိုတော့ကျွန်တော်တို့ကအမြဲတမ်းကိုဟာကိုလည်းတိုးတက်အောင်လုပ်နေရမယ်ကျွန်တော်တို့အခုကအသက်20ကျော်အသက်ဟို30ကျော်40ကျော်ဆိုရင်ဒီထက်မိမတွေအလုံးတွေကိုလုပ်ရမှာပေါ့နော်အဲ့ဒီမိမတွေအလုံးလုပ်ဖို့တဲ့ကျွန်တော်တို့ကိုဟာကိုတိုးတက်အောင်လုပ်နေဖို့လိုအပ်တယ်ပေါ့နော်ဆရာအဲ့ဒါတွေကိုကျွန
ตัวนะเสเปียอย่างนี้ตัวเสเปียอ่ะอู้สอยง่ายไปมาอย่างนี้เสียสรุปจนเราเลยตัวไอ้ดิมูดิก็ทราบว่าเปลี่ยนจะเปลี่ยนเลยเนี่ยบ่ปุ๊นเนาะเสียเอาเก็บว่าเสียตัวเนี่ยโอ้พิเศษพิเศษเนี่ยได้ชิมพิเศษเลยอย่างนี้เสียโอเคจริงๆว่าพี่โอเคโอเคจนเราเนาะสมมุติเอาชุดเปลี่ยนได้จ้ะแล้วแบบแมเนจเมนต์แบบพี่ๆกูบ่กูเซลฟ์แมเนจเมนต์กูบ่กูกูได้แบบพี่ๆบ่เนาะเนาะทรานส์ฟอร์เมชั่นอ่ะอดิกาผิดเลยบ่เบเนีย
difficult ဖြစ်ဖြစ် maybe say challenges တွေဖြစ်ဖြစ်ဘာမှလုပ်နိုင်မှာမဟုတ်ဘာမှကြော်လွားနိုင်မှာမဟုတ်တဲ့ကြောင့်အောင်မြင်ဖို့ဆိုတာလည်းမလွယ်နိုင်တော့ဘူးဆိုပြီးတော့ကျွန်တော်တို့နောက်ဆုံးအဆုံးတက်ပြီးတော့အလိုဆွေးနွေးလိုက်ကြတာပေါ့เนาะ Okay အဲ့လောက်ပါပဲဟုတ် Okay အာဆရာတို့ကျေးဇူးများတင်ပါတယ်အခုလိုဆွေးနွေးပြရပါတော့เนาะဆိုတော့ကျွန်တော်အဲ့ဒါလေးကိုအနည်းချုပ်အနေနဲ့ဆရာတို့အခုဆရာတို့ပြောသွားတာတော့အကုန်လုံးပါသွားပါเนาะဆရာတို့ဒါဆရာတို့အကုန်လုံးအားလုံးကလည်းတွေ့ကြုံရှိပြီးတာပဲဆိုတော့ဒီအားလည်းအကုန်လုံးကအခုဆရာတို့ဆွေးနွေးခဲ့တဲ့အချက်တွေပါပဲဆိုတော့ဒီအရလေးကျွန်တော်တို့လည်းပြန်ဆက်လိုက်မှာပေါ့နော်ဆိုတော့အဓိကကတော့ဒီမှာသူပြောချင်တဲ့အချက်တွေကတော့ကျွန်တော်ကတော့ shoot down မှာပါမြင်လဲဆိုတော့ကျွန်တော်ဒီ organizational development ကိုသွားတဲ့အချိန်မှာကို net team တွေကလူတွေအားမပြည့်နေပေါ့နော်အားပြည့်ဆိုတာမျိုးပေါ့နော်ရှင်းတင်ရှိတတ်တဲ့ scale တွေသူတို့ကိုအများအားတိုးတက်နေအောင်မလုပ်ပေးဘူးဆိုရင်ဒါအဖွဲ့ကအားရော့မယ်အဲ့ဒါအဓိကတစ်ချက်ပါတယ်နောက်တစ်ခုက process တတိထားမိမှာပါကျွန်တော်ဒီမှာ process အကြောင်းအများကြီးပါတယ်လုပ်ငန်း process ပေါ့တောင်းနဲ့တောက်ကတခုခုဖြစ်လာခဲ့ရင်ဒါ main လုပ်လို့မှားသွားတာဒါငါလုပ်လို့မှားသွားတာဆိုတာမျိုးမဟုတ်ပဲねကျွန်တော်က process ကိုပဲကြည့်မယ်အဲ process မှာတခုခုတရရောက်ဘယ်လိုပဲဖြစ်အဲ process ကပြောချင်တာလုပ်ငန်းတစ်ခုဟာစနစ်တခြားနဲ့ season မဲ့ဆွဲမယ်ဆိုရင်လူမရှိလဲလက်ပတ်နေရလူတယောက်မရှိလို့ဒီလုပ်ငန်းရရက်လိုက်ရပါတယ်ဆိုတာမျိုးအတိတ်ပဲမရှိဘူးပြောချင်တာအတိတ်ပဲကဟိုစနစ်ကဆိုတော့ system driven ဖြစ်ဖို့လိုတာပေါ့နော်စနစ်ကတောင်းတဲ့အရာမျိုးဖြစ်ဖို့လိုတယ်လူတွေကလည်းအရေးပါတာမှန်တယ်ဒါပေမဲ့ system driven ဖြစ်ဖို့လိုတယ်ဆိုတော့အဲ့လိုမျိုးဖြစ်လာဖို့အတွက်ကိုကျွန်တော်ကလုပ်မယ်ဆိုရင်ကျွန်တော်တို့လုပ်ငန်းလည်ပတ်တဲ့ process တွေကအရင်ရေးကြည့်ရယ်ဆိုတော့ဒီ process တွေကကျွန်တော်တို့ကဟိုအများအားစင်ပြေနေဖို့ဆိုရင်တခုခုလူတယောက်ကအမှားလုပ်လိုက်လို့တနေရာမှာမှားသွားရင်ဒါမင်းလုံးလို့မှားတာဆိုတော့မဟုတ်ပဲဒီ process ကဘာလို့နေလို့လဲသူဘယ်နားမှာအဆင်ပြေဖြစ်လို့လဲဆိုတော့ဒီ process ကိုပဲကျွန်တော်ကိုကောင်းအောင်လုပ်သွားရင်ကိုယ့်ရဲ့လုပ်ငန်း efficiency နဲ့ productivity ကိုအကောင်းဆုံးဖြစ်အောင်ဆွဲတင်သွားမယ်နော်ဆိုတော့ဒီအခုကျွန်တော်မြင်တဲ့ဟာတကလည်းအခုအားလုံးကတော့အဲ့ဒါတွေပဲဒီတန်းမှာနည်းနည်းလေးကျွန်တော် trade through အဓိကရှင်းပြချင်တာကနံပါတ်4ပေါ့နော်ခုနအယောဆရာတွေလည်းဆရာအခုရှေ့မှာဆရာတွေလည်းပြောထားပြီးသားပါဆိုတော့ဒီနံပါတ်4မှာကျွန်တော်အဓိကပါလဲဆိုတော့ဒီမှာကျွန်တော်တို့ပေါ့နော်ဒီကောင်ဒီဟိုစာချုပ်ကိစ္စကိုစာချုပ်ဆန်ထုတ်ပြပေါ့နော်ကျွန်တော်တို့ဟိုမြန်မာနိုင်ငံမှာတော့ကြာတော့ဒီနေရာကမှာတိတ်ဟိုအရောက်မဲ့လောက်ပဲစာချုပ်ကိုလောက်ကြတယ်ဒီကန်းကြရင်ဒီမှာဟို employment contract တွေပါလေလက်ရှိရပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ကကိုစီမှာလောက်တဲ့လူတွေကိုအမှခံပေးရတဲ့ဟာတွေရှိတယ်ဆိုတော့ဒီမှာလုံးဝပေါ့နော်အမျို
नहीं मी मोबे बु बनो ऐ राली दियो अधिका बनो ऐ मा चनो बे या बे पिपि तिमारो ब्यो मे सनो उ सिन नहीं मी मोबे ने छु सो बे मे ले तका जाय पे मान गो ने ने बे पी रा म्यो री ओवर टाइम मा तका जाय ले उ चनो ही ही या नाय या रे हा री सी या बोले नो चनो उ मा लोंगान गा तके गो ले पे चते नी ले छै मा तने ट्या ब्या ही ना न्या रा म्यो सी दो न्या ले बे सिन पिए छै मा नो ओवर टाइम जी री या सा बो रा म्यो ले दिया सीजन बे बो बो चा मा या मा का नी सीजन बे बो धा रे या तुरु लुआ दे ख्विन री बे बो डॉ बनो ऐ ले री उ चनो रो आ ने पि स्वै पि सुइ लु छै मा रे पे नौ दीमा बनो दीमा नौ सक खना थ्री था मिला मतियो चनो दीमा अतें अ दिया बनो नंबर 10 बनो अतें जी टोना म्यो बनो हो लौटा मलौबा ने सो अधिक बाले सो तिकु ने तिकु आ कोनो सस्सत नि दा रिया बनो दी दी नकु आ ले सस्सत नि अनिक बा ब्यो सिन ला ले सो तुकु थाय हो चनो लीडरशिप थ्योरी मा ले छी चनो रो आ ले बनो अलों वा अपि ओवा उतों ल्वै था रा म्यो बनो अ म्यो बनो लीडरशिप मा ले ကာရက်တာတွေဟိုဒီသူတို့ရဲ့ဥဒေတာလက္ခဏာအခြေခံအဖြစ်၄မျိုးရှိရအမျိုးနော်အဲ့၄မျိုးမှာမှလုံးဝလှုပ်ပြီးတော့ဟိုကျွန်တော်လက်လွှဲလိုက်တဲ့ဟာမျိုးတွေရှိတာပေါ့ဘာလို့တချို့အတွေ့အကြုံပေါ့လဲမသိကြဘူးအတွေ့အကြုံများသွားရင်တော့တချို့ကလုံးလို့ရပါဘူးဆိုတော့ဟိုကိုကသူတို့လောက်ပိုင်ခွင့်လောက်ပိုင်ခွင့်ထိုက်လောက်ပေးထားမယ်ပေးပြီးတော့ဘာလို့လဲဆိုတော့သူ့ရဲ့ ကျွန်တော်3ထားမိလာမသိဘူးနောက်ပိုင်းကလေအဖွဲ့အစည်းတွေကဘယ်လိုလုပ်လာလဲဆိုတော့ပထမ6လတစ်နှစ်လောက်ကိုပဲဟိုမန်နေဂျ်မန့်ကိုအရင်တင်းတင်းကြပ်ကြပ်လုပ်တယ်ဒါနောက်ပိုင်းအရန်ကိုခေတ်စားလာတဲ့အရာပေါ့နော်နောက်ပိုင်းဘာလုပ်လာလဲဆိုတော့ကိုယ့်ကိုပလန်ပလန်ဆွဲခိုင်းတယ်လူတယောက်ဟာအမှပေါ့နော်သူတို့ကိုထရိနင်ကာလရှိရတချို့ကလည်း6လတချို့ကလည်း3လပေါ့သူရဲ့ယာဒူးနဲ့ဟိုအလုပ်ရ
Come on, so in general, you must train in Galaxy. Now, to train in Gala, go Tama Pido. Do a little less or do you look at Lavis on a general? Who have you want to go? Was a self schedule look kind of self managed best of all. The self managed look kind be door. The management of our organization to Kuma, Poma, Tinga, General Osa Shiba, do a law like the Shiba. So what up? You must say, what do you want about? A law like Shiba, yeah. Ubuma, Blubons, and New Girls and Alice. Ramat Kumaga, management team, she may not oppose a mass over, oh, beauty by Shia, Musin, general beauty by Shioma, beauty she may, beauty Alma, general management team, she may. No, my management team, she may. Do your Alma, general, team, amusa, amusima, general, and mama. No one to know how Oma, Tanarish, Quedamazin, Oma's admin and finance to Matano Musa, she may. I mean, finance to be operation, you know, one also being to the HR, such she depend on marketing and sales bonus. So, what up? So, to do a team leader, you know, the executive back of global cocoa, team leader, coordinator, cocoa office, I look over. So, the management team, and it was Taka go, did a tabulated. The management team, I did a valuable result to a Taka salo. We are so Tika Taka was such a lobby, obviously, Ubumas or the machine, the general manager, you know. The manager regard to a page of Nanny, the managers and Drua, who did the cogency to a plan bio. Taka do can crave your chop, be yard. Obi Titanaro, Balo, Titanaba, and the management team gun in Lobby yard. So, the Gadumia, the Giachi need a manager, ha, Druha, a page only, yard and reason, Dua Palo, okay. General or management team or Titago, General Chalabi. Well, not Titago, Chalabi, so on, eh? The machine manager, Kutago, good and swabby. Titanaga, block to me, Malabio. Titana, block to you, Domal, General Titaga Tia, the Tanari, Kuna, Kutago, good on you. Arno Etima, good internet medium Janoare. Good Tana Duma. Internet medium Golum Janoare. The internet medium Golum Janu with obviously the internet medium Nigani, Tolare Hari, Go General Alum Jan Baumio, General the Tanagono, across Japan, Gopian Baumio, Titago, good Gabe, Generaluga, Tia, Blue Lomeness of your coordination meeting in Janoare. အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဟိုဒါကတော့လုပ်ငန်းကြီးကြီးဆိုတော့အရန်ကြာဘူးเนาะအဲ့ဒါကြောင့်မို့ Kukurai Lonia, Luatis, also, I do ya. How did Jacker Rogero, Blue Piano? The Kaja in General Rabono.
ဒါဟိုအပေါ်နေအောက်ကိုသွားတဲ့ကျွန်တော် approach ကိုသွားတာပေါ့နော်ဒါ top button သွားတာတချို့ကနောက်ပိုင်းကျရင်ပေါ့နော်ပို့ပြီးနာမည်ကြီးလာတာဘာလို့ဆိုတော့ bottom up သွားတာ target ကိုကအစကျွန်တော်ပေါ့နော်ဒါမှဒီအောက်ကနေကျွန်တော်ကတင်ခိုင်းတယ်ဒါပေမဲ့အားနည်းချက်ကဘာလဲဆိုတော့အောက်ကနေတက်လာတဲ့ target တွေအရန်ကြီးဘယ်လိုပြောမလဲအရန်ကိုဟိုအလုတ်ဖြည့်ယုံလောက်ပဲရှိတဲ့ target တွေပဲတော်တော်များများတက်လာတယ်တကယ်ကို driven ဖြစ်နိုင်လောက်တဲ့တွန်းအားတစ်ခုမရဘူးဒါတော့သူရအားနည်းချက်ပေါ့အသာချက်နေနဲ့ဘာလဲဆိုတော့ခုအဖွဲအစည်းမှာလုံနေရလို့ရရဲ့အများစုကျင်လက်နိုင်လောက်တဲ့ဟိုဝေါ်လုတ်တစ်ခုကိုရလိုက်မယ်ပေါ့နော်ဒါကတော့အားလုံးကျင်တော့မလုပ်ပြနိုင်ဘူး။ဆိုတော့လူတွေကတော့အမျိုးမျိုးစိတ်ချွတ်ချွတ်ပဲ။တေချာတော့ training person ကတော့ဒါမကျင်နဲ့မှာမဟုတ်ဘူး။ဒါလုံအလုတ်တိုင်းမှာတော့တဘာဝပဲအဖွဲစည်းတိုင်း။ဆိုတော့ target ကိုတော့အများအပြားတော့ခုနလိုပေါ့နော်။ဟို bottom down ဟို top down သွားတာများတယ်။ပြီးရင်ကျွန်တော်တကယ် issue တွေကိုပေါ့နော် issue တွေကိုဆွေးနွေးတဲ့အချိန်ကြရင်တော့ကျွန်တော်က bottom up သွားတယ်။ဒါကသူရဲ့အဖွဲ့အစည်းတွေမှာကျွန်တော်စီမံခန့်ခွဲနေပုံစံပေါ့เนาะဆိုတော့ဒီတဘာဝလေးကိုတော့ကျွန်တော်တို့ဥစ္စာဖြစ်စေခြင်းနဲ့ဒီပုံဥဒါရှင်းရှင်းလင်းလင်းကိုကိုပြပြသိစေခြင်းနဲ့ပေါ့เนาะဘာလို့ဆိုတော့ဒီမှာကကျွန်တော်တို့ဒီအချက်14ချက်ကိုကြည့်တဲ့အချိန်မှာရှူတော့ပေါ့เนาะဘယ်ရှူတော့မှလည်းကျွန်တော်ကြည့်ပြီးပြောမလဲဆိုတာအရန်အရေးပါတယ်သို့တော်လည်းဒါဟာဂျပန်နိုင်ငံကလုံးဝအပြောင်းလဲပေးခဲ့နိုင်တဲ့အတွေးခေါ်ဖြစ်တယ်ပေါ့เนาะဒါသူတို့ဂျပန်နိုင်ငံအထူးပြုလူမျိုးတွေအရန်ကြင့်သုံးနေတာဟိုမှာကျွန်တော်တို့အခုဖြစ်နေတဲ့ဟာတွေတော့ကြည့်ကြည့်လိုက်ရင်ဒီ14ချက်လုံးနဲ့ကြိုက်နေအောင်တော့တွေးရတယ်ဒါတို့တို့ဒါတို့ရိုက်တွင်းခဲ့တဲ့အရာပေါ့နော်အစိုးရကိုနိုင်ကိုကဒါလုံးဝရိုက်တွင်းခဲ့တဲ့ concept တစ်ခုဖြစ်ပါတယ်ဆိုတော့ဒီ14ချက်နဲ့ပတ်သက်ပြီးဆရာတို့ဆွေးနွေးကြတာမျိုးရှိသေးလားဟယ်လိုမရှိတော့ဘူးဆရာဟုတ်ပြီဒါဆွေးနွေးဟုတ်ပြီဒါဆွေးနွေးကျွန်တော်နောက်တစ်ချက်ထပ်သွားလိုက်မယ်နော်ဟုတ်ပါဆရာတခုလောက်မေ့လို့ရလားဆရာဟုတ်ကဲ့ပြရပါမယ်ဟုတ်ကဲ့ဟုတ်ပါလေ institute supervision bike ကိုကြတော့ဒီအတေကဘလိုပုံစံမျိုးအနေနဲ့ဟိုပါ syllabus ဆိုတော့ဆရာအနေနဲ့ discuss လောက်ဟိုအမြင်လေးကိုပြပြပြလို့ရလားဒီ is ဟုတ်စားပေါ့ဒီကျွန်တော်တို့ institute ဆိုတဲ့စကလုံးကိုကျွန်တော်တို့ဥစားနေဒီမှာပေါ့နော်ဒီမှာ institute တွေတွေ့လိမ့်မယ်ဒီကောင်တွေကကျတော့အဓိကဘာကိုပြောချင်တာလဲဆိုတော့ဥစားပေါ့ setup လို့အတိတ်ပဲရတယ်ဒီမှာလုတ်ပါပေါ့နော်လုတ်ပါဆက်လုတ်ပါဆိုရအတိတ်ပဲမျိုးပေါ့နော်အဲ့လိုပုံစံမျိုးပေါ့အဲ့ဒီအတိတ်ပဲဆိုတော့ institute supervision ဆိုတဲ့အတိတ်ပဲကသူတို့ကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့မှလေသိထားမလားမသိဘူးဒီ management level ရောက်လာရင်ကိုကိုကိုထင်ကြောင်းမှုနည်းနည်းအားနေတယ်ပြီးရင်ပေါ့ comfort zone ထဲမှာတဖြည်းဖြည်းနဲ့ရောက်လာတယ်ကျွန်တော်ကိုမသိပဲနဲ့ရောက်တာအဲ့ဒီကဆိုတော့ဒီဟာတွေကိုထင်ကြောင်းမှုလိုတယ်ပြောချင်မပြောမယ်ဆိုရင်ကျွန်တော် KPI တွေပေါ့နော်ပြီးရင်ကျွန်တော်တို့က key success ကျွန်တော် key success factor တွေဆိုတာလည်းကျွန်တော်လိုတယ်နော်အဓိကလုံးဝအထိခံလို့မရတဲ့နေရာဥပမာဆိုရင်ဆိုတော့ဟိုလုပ်ငန်းတစ်ခုမှာဟိုလုပ်ငန်းတဘာဝအလျောက်အထိခံလို့မရတဲ့နေရာရှိဥပမာဆက်လုပ်ရေးလုပ်ငန်းဆိုရင်သူ့ရဲ့လုပ်ဟိုအဆောက်အဦရဲ့ခိုင်မာမှုကလုံးဝတော့ထိလို့မရအောင်ထိရတဲ့နာမည်ပြတ်တယ်စားသုံးဆိုင်တဆိုင်မှာဝေတာကတော်တော်ဆိုးတာမျိုးပေါ့နော်ဝန်ဆောင်မှုပြတော်တော်ဆိုးဒါမှမဟုတ်အစားအသောက်ကဥပမာစပင်းလေးတို့ကြွက်ချီးတွေပါတာတို့နော်ဒါလိုမျိုးတွေပေါ့အစားအသောက်ကတစ်ခုဖြစ်တာနဲ့လုံးဝတော့ထိလို့မရအောင်ဆိုဖွဲ့စည်းနာမည်ပြတ်တယ်အဲ့လိုမျိုးပဲကျွန်တော်အဲ့ဒါတွေကိုကျွန်တော်တို့ကဒီ supervision အမျိုးပေါ့နော်ကျွန်တော်ကဟိုထိမ့်ထိမ့်နဲ့နေမှာထိမ့်ထိမ့်တိမ့်နဲ့လုံနိုင်ဖို့ပင်အိုက်စီမံခန့်ခွဲတဲ့နေရာမှာပို့ပြီးတော့အားကောင်းကောင်းနဲ့ဖြစ်လာဖို့ပေါ့နော်အများအားဖြင့်ဒီဟိုကျွန်တော်တို့ကဒီ supervise လုပ်တဲ့လူတွေကိုထိမ့်ထိမ့်ပေးနိုင်ဖို့ပေါ့နော်တူက supervise လုပ်တဲ့လူတွေထိမ့်ထိမ့်ပေးနိုင်ဖို့ပဲလားဆိုတော့မဟုတ်ဘူး supervise ကနေလေ supervisor တွေဒီ manager တွေရတယ်အောက်ကိုပြန်ပြီးတော့ထိမ့်ထိမ့်နဲ့ချိန်မှာဘလို့မူပေါင်းမျိုးနဲ့တော့ထိမ့်ထိမ့်ရမယ်ဆိုတာမျိုးကိုသူတို့ကသတ်မှတ်ပေးတာမျိုးပေါ့နော်ဒါဟိုလက်တွေ့လုပ်ငန်းမှာတုံးတဲ့ဟာတွေပြောတာပါအဲ့လိုအတိတ်ပဲမျိုးပေါ့ဆရာမေးတဲ့မေးခွန်းကိုရောဟိုရောက်လားမသိဘူးဟုတ်ကဲ့ဆရာဒီကျွန်တော်ဟာဒီ institute supervision bike ကကြတော့ဒီကကြတော့ကျွန်တော်တို့ဟုတ်တယ်ပေါ့နော်ကျွန်တော်တို့ဒီ training bike တွေကျွန်တော်တို့ဒီတချို့ bike တွေကျွန်တော်ကိုဟိုရောက်မဲမသိရောက်လာတယ်အဲ့ဒီ bike မှာကျွန်တော်တို့ဘာတွေလိုအပ်နေဆိုတာပေါ့နေပြီးတော့အဲကြလို့ရှိရင်ဟိုမဆက်ဆက်မိတာလည်းပါတယ်ပေါ့နော်အဲ့ဒီပုံတွေပြီးတော့ကျွန်တော်တို့ကိုယ့်ဟာကိုတိုးတက်အောင်လုပ်ရတာရှိတယ်ပြီးတော့နောက်ထပ်ဒီ training bike တွေဆိုရင်လည်းကျွန်တော်တို့လိုအပ်လို့ရှိရင်ဟိုကိုယ့်အကိုတက်ရတာရှိတယ်လို့နောက်တဲ့အောက်မှာရှိတဲ့ဝန်ထမ်းတွေကိုလည်းကျွန်တော်တို့ဟိုဒီသူတို့ကိုပေးရတာရှိတယ်သူမောပင်းနဲ့ဒီ AD ဒီအောက်မှာထားရပါ market finance ဆိုရင်ဟိုဟာဟိုဒီဟိုဒီ startup side finance ဆိုရင်ဒီအစားအသောက်တွေ bike တွေကိုလည်းဒီအတိတ်ကဒီကြည့်ပြီးတော့မှပဲသူတို့ဒီလွယ်တဲ့ပုံမူတွေပြီးတော့နေပြီးတော့ super bike လောက်ရတယ်အဲ့လိုမျိုးမျိုးနေထားပြတာလည်းတွေ့ရနော်ဆက်
อ่าโอเคอธิกะเราเอาไอ้อธิกะပြောချင်တာတော့ဒီဒီဒီစုပစုပစုပါဗိုက်စ်လောက်တာပို့ပြီးတော့ပို့ကောင်းအောင်ပေါ့เนาะဒါပို့ပြီးတော့မြန်ဆန်အောင်ပို့ပြီးထိအောင်အများနဲ့လောက်ပါလို့ပြောပြောတာပဲအဲ့လိုလောက်တဲ့အချိန်မှာကျွန်တော်ထူးနေရှိတယ်ဟုတ်တယ်ခုနကခုနဆရာပြောတော့ရတယ်တူတူပါပဲဟုတ်ပါတယ်အဲ့လိုဆိုလို့လားဟုတ်ကဲ့ကဲ့ကျေးဇူးပါဆရာဟုတ်ကဲ့ခင်ဗျာဟုတ်တော့တခြားဆရာတွေကကျွန်
Hello, sir. Eddie, my sir, don't care that tools to bloom your shimmer, sir. Sago, pay a pine, pay a pine at your job. Any supervision never called, does it? Ah, hobby. Pay dago, general look at him, aga, blue low lesser. General, you follow the blue lesser, general chalice tatare. Oh, the chalice for no, a chalice car or general to do list for no. A to do list to the cushy there. ไอ้กองละกองน่ะทูดูลิสต์ก็ทูดูลิสต์ก็เราอกลงติดทาไปแล้วทูดูลิสต์ก็ทูดูลิสต์ก็เป็นเราว่าวอททัมปี้ได้หาโหเราสั่นได้ป่ะพรีเซนเทชั่นได้ป่ะอะไรไอ้ทูดูก็ตรงนั้นไปยังเราไปอะไรสรุปดีอ่าโปรแกรมน่ะ KPI เนาะ KPI โหทูดูลิสต์ speed ด้วยเราอ่ะไอ้ล่ะคือเอาน้องในใจเนี่ยไอ้ล่ะเราอุตส่าห์อ่ะต้วยไล่เรามาทูดูลิสต์ speed ด้วยตัวโหจนว่าเนี่ยอกลงตรุอกลงติมาโหฉะไปไล่เดอกลงเบดิ้งมาปาโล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 อกลงฉะไปไล่เลยอ่ะฉะลาไปสิตรุตอกฉอกลงไปกูจะทิ้งอ่ะตรุจะฉิงจังเตียเตียมาตรุอ่ะปลอกไปแล้วปลอกไปแล้วสิเนี่ยนี่สิโหระปุกันทุบไปไล่เดอกทุบไปไล่ไปสิอ่ะสิกีเปียนถั่วลาไปกีเปียนติมาเปอร์เซ็นเทจเนี่ยถั่วลาไปกีเปียนเปอร์เซ็นเทจเนี่ยถั่วลาได้เฉยมาจนว่าบอกนะตะคาจังติมาจั่นจังเนี่ยหาได้สิอ่ะบอ
ပါပဲနော်ပြန်ဖွဲ့ပြီးရယ်ဆိုတော့အဲ့ဒါတော့ကျွန်တော်အလုပ်ပြီးမှမှုကိုကျွန်တော် KPI ကိုနေ့စဉ် percentage နဲ့တွက်တာပေါ့နော်သူဖြစ်ကကျွန်တော်တို့ဒီကျွန်တော်တို့ဒီ area မှာ training ပေးတဲ့အချိန်မှာကျွန်တော်တို့ကဒီဥစ္စာတွေငားတယ် consultant တွေငားတယ်ပြီးရင် assistant တွေကျွန်တော်ထပ်ငားတယ်ငားတဲ့အချိန်မှာသူတို့ကျွန်တော်တို့မျိုးအပြက်လိုက်ပေးတယ်သူမျိုးပေါ့နော်ဆိုတော့ဟိုအဲ့ဒါကတခုနောက်တစ်ခုကကျွန်တော်self consultant ငားတဲ့အချိန်ကျရင်ကျွန်တော်ကဥစ္စာပေးတယ် target ပေါ့နော်ကျွန်တော်တို့ခေါ်လာတော့ဥစ္စာပေါ့နော် performance based payment လို့ခေါ်တယ်ကျွန်တော်တို့အဲ့ဒါကိုပဲကြိုက်တယ်ဘာဆို performance based payment ကဒီ performance based payment ကိုကျွန်တော်ဘာလို့ကြိုက်လဲဆိုတော့သူကဥစ္စာလစာပေါ်အချိန်မခံဘူးဟိုဥပမာပြเนาะကျွန်တော်ပြောမယ်ဆိုရင်ဥပမာတင်းနန်းကျွန်တော်ဟိုတင်းနန်း25ရောက်တတ်မှတ်ထားဆိုတော့တင်းနန်း25ရောက်တတ်မှတ်ထားရင်ကျွန်တော်တို့ကသူ့ကိုဟိုဒီကျွန်တော်တို့ self consultant ကိုကျွန်တော်တို့ဟိုငားတဲ့အချိန်မှာကျွန်တော်တို့ target ကတည်ရဒါကျွန်တော်တို့ရဲ့ target ဒါကိုကျွန်တော်ရအောင်ရှာမှာဒါပေမဲ့အဲ့ tool ကို payment ပတ်စံကိုကျွန်တော်တို့ကပါဟနဲ့တွက်လိုက်တယ်ဗျာနော်သူ့အမှာပေါ့နော် payment ပါဟပေါ့နော် payment ပါဟနဲ့တွက်လိုက်ပြီးတော့ကျွန်တော်တို့ကသူ့ target minimum တော့ဘယ်လောက်ရအောင်ရှာပေးပါဆိုမီမီဥပမာပေါ့နော် minimum အမှာ18ရောက်ဆိုကျွန်တော်18ရောက်ကိုရှာဟိုင်းတယ်တကယ်လို့25ရောက်ပြည့်အောင်ရှာနိုင်သူ့ရဲ့ payment အပြည့်ရဥပမာပေါ့နော်ဥပမာဆိုပါတော့ဒါဆိုရင်တကယ်လို့ तू ကမှအရောက်တင်းတန်းနှစ်ခုစာရှာနိုင်ခဲ့တယ်ဆိုပါတော့အဲ့လိုဆိုရင် तू payment ကသူ့ရဲ့ contract ကတော့ကျွန်တော်တို့က130 contract ဆိုပါတော့နောက်ရ30 contract သူ့ကိုဒီ sell consultant ကိုကျွန်တော်တို့ကငားလိုက်တယ်ငားပြီးရင် तू ကိုကျွန်တော်တို့ကဘာထပ်ထားပြီးလဲဆိုတော့ तू assistant တယောက်ဟို guy consultant ကိုအနိကလုပ်မဲ့ assistant တယောက်ထပ်ထားပြီးရင်ပြီးရင် तू photographer တယောက်တွဲပေးလိုက်တယ်ပြီးရင်ကျွန်တော်တို့ကဟိုနော်ဟိုအဲ့မှာဒီဟိုကျွန်တော် channel တွေမှာ media တွေမှာသူ့ရဲ့ sound bite တက်တော့ကျွန်တော်မျိုးစုံလုပ်ပေးလိုက်တယ်ဆိုတော့ပြောချင်တာသူ့ရဲ့ personal branding ကိုကျွန်တော်တက်အောင်လုပ်ပေးလိုက်တယ်ဘာလို့တစ်ချိန်တည်းမှာလဲသူ့ကိုဒီမှာကျွန်တော် target တွေကို set up လုပ်ပေးထားတယ်ပြီးရင်သူ့ကိုကျွန်တော်က online ကနေကျွန်တော်တို့ digital sell နဲ့ကျွန်တော်ကထဲဟို digital media sell ထဲနဲ့တွဲထားပေးထားတယ်တွဲထားပေးတော့ဟိုဘက်ကနေသူက ground မှာ same thing နဲ့ online ကနေတိုက်ရိုက်ဆက်စင်ဒါလိုပုံစံမျိုးတွေပေါ့ဥပမာဆိုတော့လုံငန်းဟို business association တွေတွားတဲ့အချိန်မှာ online ကနေကျွန်တော် business association ပေါ့ဥပမာပေါ့နော် hotel အဖွဲ့ hotel လုပ်ငန်းရှင်တွေကိုတွားတွေ့မယ်ဆိုရင် online ကနေ hotel လုပ်ငန်းရှင်တွေကိုကြိုပြီးတော့ facebook ကနေကြော်ညာထားတယ်နှစ်ပတ်လောက်ကြိုပြီးကြော်ညာထားတယ်ဆိုတော့ sales consultant က online မှာဟို ground မှာမတွားခင်မှာ online ကနေတနေရာမှာဒါမှမဟုတ် channel ဒါမှမဟုတ် radio တနေရာမှာသူကြားပြီးသားဒီအကြောင်းဆိုတော့ဟိုရောက်ရင်သူတခါမှသွားဆင်းရုံပဲကျတော့တို့ဆိုတော့ဒီ payment performance ဆိုတော့ခုနလိုပေါ့နော် payment based ကတော့ performance based ကတော့ရှင်းတယ်ဒါတော့ရတယ်တော့မှာတော်တော်မရတော့မရတော့ဒါမျိုးပုံစံနဲ့သွားတာပေါ့
performance based နေမှာ Hello, we're just going to talk about social media respondent. So, you know, kind of like, instant reply. So, you know, but a minute ago, tolerance today. But a minute, you know, but yeah, my but a change, you know, tolerance, but on team can move on. So, down to the payment based, so result oriented. But when they are so the latter, let's see, you know, don't have to truly, you know, to not worry, Halle. The high end, the narrow tap today. I mean, I got you know. ကျွန်တော်ကဘယ်လိုအဓိကဘယ်လိုလူတွေနဲ့ကြီးကတွေ့ပြီးရရတယ်လဲဆိုတော့ကျွန်တော်မစ်ရှင်ကိုပြောပြတယ်ကျွန်တော်အဖွဲ့အစည်းရဲ့မစ်ရှင်ကိုပြောပြကျွန်တော်ဒီအတွက်လာတာဒီအတွက်လောက်တာအဲ့အတွက်ကျွန်တော်လိုချင်တာကခုနလိုအရင်ပတ်ကတော်နေစရာမလိုဘူးဒါပေမဲ့လုံးဝဥစ္စာဘရမ်ဖြစ်နေရမယ်တဲ့မလားကျွန်တော်ဥစ္စာစာလောင်နေရမယ်တဲ့လောက်ချင်တာပေါ့လုံးဝဖြစ်နေရပေါ့ဆိုအဲ့လိုကျွန်
ရှစ်တီလို့ရအောင်ရတယ်ဆိုကျွန်တော် personal branding နဲ့အကုန်တင်ပေးတယ်ပြီးရင်တို့ရဲ့ဥစ္စာတွေတို့ရဲ့အလုပ်လုပ်ရလွယ်ကူအောင်လည်းဘေးနားတွေအကုန် support လုပ်ပေးလိုက်တယ်အဲ့လိုပုံစံမျိုးပေါ့လေနော်ဆရာတို့ကျွန်တော်တောင်းတဲ့တချို့ထူးလေးတွေပါဆရာမေးတဲ့အဖြေကိုရောက်လာမလို့ဟုတ်ကဲ့ဆရာရောက်ပါတယ်ဟုတ်ကျေးဇူးပါဟုတ်ဆရာဟုတ်ကဲ့ခင်ဗျာဟုတ်အဆုံးမှာလဲဆရာဟုတ်ကတချာဆရာတို့ဆွေးနွေးကျင်တဲ့ဟာလေးများရှိလာမသိဘူးကိုယ့်ရဲ့အတွေ့အကြုံပေါ့နော်ကိုယ့်အတွေ့အကြုံရဘယ်လိုလေးဖြစ်ခဲ့ဆိုလေးလာဆွေးနွေးပေးပါဦးကျွန်တော်အားလုံးပြန်ပြီးတော့အတူတူလေ့လာရအောင်ကျွန်တော်လည်းဆရာတို့ဆရာအများကြီးလေ့လာရပါတယ်မဟုတ်ဟောလေကျွန်တော်ဒီခုလောက်ဆရာလေးလောက်ရှင်တယ်ပေါ့နော်ဒါကကျတော့ဘာလို့ဆိုတော့ကျွန်တော်ကဒီဟိုဒီမှာကျွန်တော်ကဒီမှာဒီ sound speech ကျွန်တော်မလောက်ခင်တပြင်မှာလောက်ခဲ့တယ်ပေါ့ဒီကျွန်တော်တို့ class program မှာအမှာလောက်ခဲ့တယ်။နောက်ဆိုတော့သူတို့ရဲ့ပုံစံကဘယ်လိုပုံစံမျိုးလဲဆိုတော့သူတို့မှာခုနကဆရာပြောတယ်လို့မျိုးကျွန်တော်ဟောပေါ့နော်။ဒီ detail behavior တွေပြီးရမယ်ပေါ့နော်။အရင်ဆုံးသူတို့ကနေပြီးတော့ plan တွေနဲ့ပေးတယ်။ plan နဲ့ပေးတယ်ဆိုတာကဥမာသူတို့ကလုံးမဲ့ဟာတွေကိုအကုန်လုံးဒီဟို list လုပ်လိုက်တယ်ပေါ့။ဘာတွေပါလဲ။ဘယ်လောက်မှပြီးအောင်လုပ်ရမယ်။ deadline တွေကိုတစ်ခါတည်းပေးပြီးသားပေါ့နော်။ဘယ်နဲ့မှပြီးလောက်ရမယ်ပေါ့။ဒါတော့အရေးကြီးတာကဘယ်ဟာဘယ်ဟာအရေးနောက်ထပ်အရေးကြီးတာကဘယ်ဟာဘယ်ဟာသူတို့အဲ့လိုပုံစံမျိုးနဲ့သူတို့ကလုပ်ပြီးတော့ဟိုဆက်လိုက်တယ်ပေါ့။ဒါကြောင့်သူတို့ကတစ်လနှစ်လလောက်ကိုအဲ့လိုပုံစံမျိုးနဲ့တော့တယ်ပေါ့နော်။နောက်ပိုင်းကျတော့ဒီပုံမှန်လုပ်ငန်းသဖွားတဘာကိုနားလည်တော့တဲ့အခါကျတော့အလုံးကိုအဲ့လောက်ထိမပေတော့ဘူး။သူဘလောက်ထိဒီလောင်းနိုင်လဲအဲ့ဟိုဘာတွေဘာတွေလုပ်လိုက်တယ်ပေါ့နော်။ဒီတပည့်ပြီးတော့ဥမထားလိုက်ပါဒီတပည့်ပြီးတော့ကျွန်တော်တို့ monthly report ရှိတယ် weekly report ရှိတယ်ပေါ့။weekly report ဆိုတာကဒီတပည့်တို့တော့ဗားတယ်ဗားတယ်လောလဲဆာကိုဘယ်လိုပုံစံမျိုးခက်ခဲတယ်ရှိတယ်ဟိုအဲ့အရာတွေကိုပြန်ပြီးတော့တုံးတက်ပြီးတော့တင်ပြရတယ်ပေါ့ဒီ monthly ကကြတော့အဲ့မှာတပည့်ဟိုဒီတပည့်တို့တော့မှာဂျုံခဲတဲ့ဟာတွေပေါ့နော်ဗားတယ်ဗားတယ်ရှိတယ်အဲ့အရာကိုရှင်ပြီးတော့မှဒီပေါက်ပြီးတော့တင်ရတယ်ပေါ့ဗားတယ် result တွေရတယ်ပေါ့အဲ့ဒါတွေကိုဟိုတစ်ဆင်ဆင်သွားတာပေါ့နောက်ပိုင်းကြတော့ကျွန်တော်တို့ကကြတော့ပထမခုနကပြောသလိုပထမပိုက်တည်းကတော့တို့ manage pack ကိုတော်တော်လေးကိုထင်ချင်းသွားထင်ချင်းထားတယ်ဒါပြီးပြီလားဆိုတော့နောက်ကနေပြီးတော့ follow လုပ်တယ်ပေါ့နော်အဲအဲ့လိုပုံစံမျိုးတော့တယ်အနောက်ပိုင်းကျတော့ကိုယ့်ဟောက်ကိုပဲ design လုပ်ပဲကိုယ့်ဟောက်ကိုပဲလုပ်ပါတယ်လည်းချက်ရှိတယ်ဆိုတော့တို့ကိုပြပြပြီးတော့ကိုလုပ်အဲအဲ့လိုပုံစံမျိုးနဲ့တော့တယ်ပေါ့နော်ဒါကဒီခုနကဆရာဆင်ပြတဲ့ဒီ management bike ကိုဒီ straight လုပ်ပြီးတော့မှပဲနောက်ပိုင်းသူ့ဟောက်ကိုဖွင့်ချလိုက်တယ်ပေါ့နော်သူ့ဟောက်အလိုလိုနေပြီးတော့ဒီကိုယ့် idea နဲ့ကိုလုပ်တက်လာအောင်အဲ့လိုပုံစံမျိုးတွေဒီ motivate ဖြစ်အောင်လုပ်တာတဲ့နေ့တွေပေါ့ပေါ့နော်ကျွန်တော်သူညီလို့နေနေဆရာလုပ်ပေးတာပေါ့ဟုတ်ဟုတ်ကဲ့ဆရာဆွေးနွေးပြချေစုတင်ပါတယ်ဟုတ်ကဲ့ခင်ဗျဟုတ်အဓိကတော့အဲ့လို management မှာတော်တော်များများပရမပိုင်းမှာဆိုတော့ပေါ့နော်အဖွဲ့အစည်းရဲ့ဟိုပေါ့နော်ဒီ working culture ကိုရိုက်သွင်းတယ်အဲ့လိုပဲပြောရမှာပေါ့နော်ဒါနည်းနည်းတော့ကြားရတာနည်းနည်းတော့နားတိတ်မဟုတ်ဆောက်ကြားလို့တိတ်မအောင်ဒါပေမဲ့တကယ်ကအမှားနဲ့အတိုင်းပါဟုတ်ဟိုပေါ့နော်အဲ့ဒါပရမပိုင်းကိုတင်းချက်တယ်အဲ့ဒါလေဒီကိုငှားတဲ့လူပေါ်မူတည်ရပါတော့မကွန်ဆော့တန့်နေပါလို့ဆိုရင်ကျွန်တော်ကတင်ကျင်လို့ငှားတာမဟုတ်ဘူးသူတို့ရဲ့ရှိပြတာတွေ့ကြုံမျိုးသုံးကျင်လို့သူတို့ကိုဈေးကြီးပေးငှားတာပေါ့အဲ့မျိုးဆိုတဲ့အခါကျကျွန်တော်ဖြစ်ချင်တဲ့အရာလောက်ကိုသူတို့ပြောတယ်အဲ့မှာသူတို့ရဲ့အတွေ့အကြုံနဲ့ဘလို့အခင်းချင်းမျိုးနဲ့ဒါကိုရအောင်လုပ်မယ်ကျွန်တော်တို့ပြန်ပြီးတော့သူတို့က proposal တင်တယ်ဘယ်အဲ့ဒါကိုကျွန်တော်ပြန်ဆွေးနွေးပြီးဟုတ်ပြီဘယ်ဟာဘလို့လုပ်မယ်ဘယ်ချင်းပါဖြင့်ဘလို့လုပ်မယ်ဘလို့ကြုံလို့တဲ့ဘယ်လို့ဆက်သွားမယ်ဆိုမျိုးပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုပုံစံမျိုးတွေတော့ကိုငှားတဲ့လူပုံတော့အများရောက်မှုတည်ရဒါပေမဲ့တေချာတာတစ်ခုကဘလောက်ပဲတော်ဘလောက်ပဲတက်ဟိုအဖွဲ့စည်းအစ်တစ်ခုရအောင်တေချာပေါ့အဲ့ဒီဖွဲ့စည်းရဲ့လုပ်တဲ့ process တွေအဲ့ဒီဖွဲ့စည်းရဲ့ working culture တွေအဖွဲ့အဲ့ဒါတွေအကုန်လုံးတော့ပြန်လည်လာရတာပေါ့နော်ဟုတ်ကဲ့ဒါဆိုရင်ဆွေးနွေးချင်တဲ့ဆရာဆက်မလို့ရှိသေးလားမသိဘူး
အဲ့ဒါဆိုကျွန်တော်တခုဆက်သွားလိုက်ပြီနော်နောက်တစ်ခုတော့ဒါတော့မြန်မာလိုရေးထားပါလေမြန်မာလိုရေးထားတာအဲ့ဒါဟိုဖတ်မြအောင်ပေါ့ကျွန်တော်ဝေပြန်ပြောပြောပါမယ်အဲ့ဒီအထိအတ္တဥစ္စာပေါ့နော်ဒီနိစနစ်မပါတဲ့မဟာဗျူဟာကတဲ့ဟိုပြောင်းပြောင်းမယ်ဆိုရင်တော့ဒီအောင်မြင်ဖို့အတွက်အလံဝေးစီရေပေါ့နော်ဒါပေမဲ့မဟာဗျူဟာမပါတဲ့နိစနစ်တွေရလဲတဲ့ဟိုမကြဆုံးခင်မှာဆူညံတန်လင်း
महाभिवारो शिवाय देखे लोग प्यालो में निश्चित दे निभाए भाई ने छठ को भाई ने मामा शिव में शिव ने रो बामा में छूले वो यंगवाने भें चानो चांचे मार यंगवाने भें हुलुलु दी हुए पे भी ओ गुआ गुड़ा जने लंचांग जाओ लाम दी मियाओ लाम दी ने टाइम में जाम शिव तो महाभिवारो पारे निभाए में पाओ वो ऐसा ना ब्लू मशीन में आओ ना दी जाए तो मैं निभाए पावी ओ महाभिवार में पाओ सुने खनावे लो लो पुने लो पुना मियो ना चाव दो आयो अल मियो बा डालो पवन चमारो चनो मियाँ शी बारे सो चनो डी ठिकानों सालाई टो मनो सो अच्छे मार चनो लो सुनी के रे फिशिंग बो नो बाजां चनो लो डाउ लो डाले मिशन डाउ ब्लू लो माले तो ना मार पाना चीज मार मार ना निशे बो चनो खोला रो डाउ रो निशे लो खोले बो ना डी मिशन चलो चनो निशे डाक बो सो आय मार ऐ मामा चुनो डी कुनालो को ना मैं ऊपर मन्नी का चुनो सुनी द्वारे ना मैं आप और सुने कुनालो तू ये आप और सुने तो मैं सुनी रहा अलीबाबा सुने यूशन अलीबाबा सुने बालों ले इंटरनेट ऑफिसेस इंफ्रास्ट्रक्चर है वो ना चुनो जा इंटरनेट इंटरनेट साउंडी तो साउंडी में इंटरनेट में तू ये Yangdu wedu, sendiri yang tu perubahan sistem bima. Tuh eh mission ada apa? Tapi Alibaba mission, online e-commerce pon, e-commerce ni tuh ada lomba ada apa? Internet mission siapa lomba? Ayo internet siapa lomba? Internet mission ni apa? Pih yang ni luri payment, yang ni luri yang siapa lomba? Pih yang ni luri wedu sendiri yang lomba ada apa? So, ayo dah dia ni cakap balas cakap ada mission ni pon, mission heavy ni pon. So. अलग मेरे उपचार बोलते काले चुनाव आदि ऑब्जेक्टिव पनो ताली दिहाली री चुनाव प्रारंभिक है छाव तो भाने टूले सब तो लोगों से मिल चुका हो ना चुनाव मिशन स्टेटमेंट यारों दार जीशी बनो दार चुनाव जीशी एट्वा दार मिशन स्टेटमेंट चुनाव लोलाई भी तो डाबे इंडिया टाटू टाला टिया चुनाव टीनिया माला Objective itu, tiap orang mahu program berlaku design soya amle. Tukutan nanya, kalau dah mahu tu, ambil program design soya pin, di mana pin ayam mah, jono project di lama, project di website dia, mah project di activity di lama. So dari alam tu kujenji jono, cingkala ikut sama me, pin ayam program one, program one, program two bila ini jono objective one, pin terlalu bot, no terlalu ponca mewi bot, no, terlalu ponca mewi bot. So dah ka jono luka, oh ye ji, no delay terlalu ponca mewi jono cipta mah. น่าสนใจแต่จันทร์รู้คอนเซปต์นะแต่จันทร์รู้ละสิตัวเรียกหาบ่ส่วนอุปมาอันนี้เนี่ยจีเมสเซนจันทร์รู้ว่าถ้าอุปไอ้มาฟังเนี่ยเราเชื่อส่วนอุปมาอันนี้เนี่ยจีเมสเซนจันทร์รู้สูบบ่ฟิชเชนลูกเดียวเมสเซนจันทร์รู้ว่าอุปมาแต่อุปมาอันนี้เนี่ยปีเท่าเนาะมาลงจันทร์รู้ก็สูบบ่เรางั้นเราหาลงจังเสียชาเลยป้องมันเจียนกูพิเศษจริงเลยส่วนฟิชเชนมูจันทร์รู้ว่าทำอะไรบ่งั้นเราป้องมันเจียนหาลงจังเสียชาไหม เราอันนี้เก่งยังไหมสุดอันดีแบบว่าอันนี้เก่งยังไหมแต่ส่วนที่วิเชียนอยู่ที่ไหนดูดีอะบ้ามันมีอันเดียวโอเคไฟงั้นเราอันนี้โอเคงั้นเราตัวนี้ละงั้นเราถ่ายอยู่สิ่งเดียวงั้นเราป้องกันจะมาอันนี้เก่งตัวไหมได้ไหมแต่ไม่รีเทมมาตายอินสตาแล้วประมาณชิ้นชิ้นเล็กๆไม่ใช่เดียวปีนี้นั่นกูมิเชียนนี่นะจันทร์เราอาจจะมีเยอะเขาปีบรรลุเล่าเหี้ยงั้นเราป้องกันจะโน้มชมมาเลยไอ้การจันทร์เราบาร์เลยส่วนช่วยดีมากเก่งงั้นสาธิตละจันทร์เราเก่งงั
年嘛，哎，巧色要给侬啊，龙冲我没算，乌布马他来结束罢了，喏，他乌布马喏，就他来比赛就侬啊，困难地加地嘞，你呀地加地嘞，并哎说来就侬地加地，哎你嘛巧色要给侬说来地加地，他就侬。龙啊，我那里面先飞起来没飘出来，他开了个公文面呢，他说没办法，龙龙，我说，第六牛股，我怎么飘过呢？不如叫我们来，我们老业务过呢，他图片龙岩鸡蛋不比我少飘的，那他不管的材料是 LTD 加龙岩的，他们
ဖွဲ့စည်းရေးမှာရေးချက်သွားမယ်ဆိုရင်ကျွန်တော်တို့ကဟိုသီအိုရီကပြောမယ်ဆိုတာဖိုင်နန့်စ်ဂိမ်းကိုကစားနေရပါတော့ဒါအကန့်အသတ်ရှိတဲ့ဂိမ်းပေါ့နော်ဒါကြောင့်ဒီနောက်တစ်မျိုးကကျွန်တော်မစ်ရှင်စတိတ်မန့်တွေကိုရေးတဲ့အချိန်မှာနောက်တစ်မျိုးကအင်ဖိုင်နန့်ဂိမ်းအင်ဖိုင်နန့်ဂိမ်းကကျတော့ဒါကဂိမ်းသီအိုရီကိုအခြေခံကြီးရပါတော့အင်ဖိုင်နန့်ဂိမ်းဆိုတာအရှိမှာကျွန်တော်မနေ
င်းအတိအကျနဲ့သွားတဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့မှာကျွန်တော်အတိအကျပြပြီးပြင်ရောက်ပြီအာဒါလည်းလေပဲရှိသေးတယ်မရှင်လားမင်းကွာအတိတ်ပဲမရှိအောင်ရှောက်ပြောနေဘယ်လိုလုပ်ဖြစ်နိုင်ပါလဲမင်းလေပဲကွာဆိုတာမျိုးကျွန်တော်ပြောခံရအောင်အဲ့တော့ဘာလုပ်လဲအဲ့ဒီအဆိုင်အခဲအကြီးကြီးကိုကျွန်တော်ကတပိုင်းစီခွဲချပလိုက်မှာဆိုတော့ဒီ mission တစ်ခုဖြစ်ဖို့အတွက် operation objective တွေကနှစ်ခုသုံးခုလည်းဖြစ်သွားနိုင်တယ်ဆိုတော့တသေးလေးခွဲချလိုက်မှာဆိုတော့အိမ်60ခန်းလုံးမပြောရင်ဒါမင်းလေကြီးတယ်ဘာမှရှောက်ပြောမလဲဆိုတော့ကျွန်တော်ကအိမ်ပတ်ဝန်းကျင်နော်ကျွန်တော်အိမ်ပတ်ဝန်းကျင်ဆိုတာပြန်ခွဲချပလိုက်တယ်အိမ်ပတ်ဝန်းကျင်လုံချောင်းမယ်အဲ့လိုဆိုရင်အဲ့လိုဆိုရင်ဘာလုပ်လဲအဓိကလုံချောင်းကြီးနဲ့ပတ်သက်တဲ့ပစ္စည်းတွေကိုရောင်းမယ်ဒါသူ့ရဲ့ program ပဲဒါကျွန်တော်တို့ချုံးမဲ့ပြောအောင်နော်ဆိုတော့လုံချောင်းကြီးနဲ့ပတ်သက်တဲ့ပစ္စည်းတွေရောင်းမယ်ဆိုရင်ဒီမှာ activity က2019မှာဟိုစစ်တွေမှာနော်ကျွန်တော်ဟိုဒီလုံချောင်းနဲ့ပတ်သက်တဲ့လက်စစ်ပစ္စည်းတွေပါညာနဲ့ပတ်သက်ဆိုင်စဖွင့်မယ်ဒါဆို activity ဖြစ်သွားတယ်ဆိုပြောချင်တာဒီတစ်ခုချင်းစီကနေကျွန်တော်ကလှုပ်လာနိုင်ရင်ကျွန်တော်တို့ညှော်လင့်ထားတဲ့ vision ကိုရောက်မယ်ဆိုတဲ့အတိတ်ပဲမျိုးပေါ့။နော်ဒါတော့ကျွန်တော်ဥပမာလေးနဲ့ပြောတာဖြစ်ပါတယ်။ဆိုတော့အခုကကျွန်တော်အနေနဲ့ဒီကဆရာတွေကိုဆွေးနွေးစေချင်တာကအခုပေါ့နော်။ဒါတော့ကျွန်တော်အထက်မှာဟိုဒီတိအဆင်ပြေလားမသိဘူးဆရာတို့။ဆက်စမလို့ဒီတိအဆင်ပြေလားမသိဘူး။ဟုတ်ပြီပါတော့ဆရာ။ဒီအဆင်ပြေနော်။ Okay အဆင်ပြေတယ်ဆိုရင်ဆရာတို့ group activity လေးတစ်ချက်လောက်လုပ်ချင်သလားလုပ်မလားဟိုမျိုးစားကျွန်တော်အချိန်ဘယ်လောက်လောက်ရလဲရသေးလဲမသိဘူးနော်အချိန်ဘယ်လောက်ကြာသေးလဲမသိဘူးဆရာ4မိနစ်ကြာမှာတည်းရဲ့အလာလာ okay okay 4မိနစ်ဆရာတို့အခုလေဖြည့်ဆွက်ဆွေးနွေးနေတာကိုယ့်ရဲ့အတွေ့အကြုံတွေရပါတော့ဒါမှမဟုတ်လေဒီမှာဆွေးနွေးနေတာမေးနေတာလေးရှင်းလဲတစ်ချက်လောက်ပြောပြပါဦးဒါလေးကျွန်တော်စကရင်တော့မြင်ရပါတော့ဟုတ်ကဲ့ဆရာမြင်ရတယ်ဟုတ်ဟုတ်ကဲ့တော့ဟိုဆွေးနွေးကြတာလေးရှင်းလဲဒါဒီရာလေးနဲ့ပတ်သက်ပြီးဆွေးနွေးကြတယ်ပြောပြပါဦးတော့နံပါတ်ဖုန်းတော့တော်တော်ငိုဆက်ဖြစ်သွားတယ်ဆရာဆင်းပြတော့တော့တော်တော်လေးကိုဟိုကရှင်းနေမေးစံမလို့လည်းအနေထားပါတော့ဆက်ဆရာရောဟိုဆွေးနွေးကြတာရှိသေးလားမသိဘူးဒီပိုင်းလေးကိုဆိုတော့ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီဟိုဟုတ်ကဲ့ပြောပါဆရာဟုတ်တစ်ခုလောက်ဆိုတာကကျွန်တော်တို့မြန်မာပြည်တည်းဟိုဟာတဲ့ NGO တွေမှာမြန်မာပြည် activity ပါတဲ့လောက်လို့ပေါ့နော်တစ်ခုတစ်ခုလောက်လို့ရှိရင်သူတို့မှာဒီ objective ပေါ့နော်ဥမာဒီ activity တစ်ခုလောက်လို့ရှိရင်ဘယ်ဟာရမယ်ပေါ့ဥမာဒီတကယ်သိချတဲ့ဟိုဟာ objective တစ်ခုအနေနဲ့အဲ့လိုမျိုးထက်တယ်ပေါ့နော်ဆိုတော့ဒီမှာကျတော့ကျွန်တော်တို့ဒီအာ objective ကိုအခြေခံပြီးတော့မှကျွန်တော်တို့ကကျတော့ဒီ program လေး program ကဆင်နေပြီးတော့ activity ဆိုပြီးတော့ထပ်ပြီးတော့ခွဲသွားတယ်ပေါ့နော်ဆိုဒါလေးကိုဟိုသိမဟိုမစင်းဘာမျိုးဖြစ်တယ်ပေါ့နော်ဟုတ်โอเคโอเคဆရာဟုတ်မနော်ဒီ objective ကနေရာတိုင်းမှာရှိနိုင်တယ်ဒီမှာဒါဆိုရင်ဒါ program ဒီကောင်ဒီ objective ကိုချိဖို့အတွက် program design ဆွဲဆိုဒီ program objective လည်းဖြစ်သွားမှာ program objective ကိုကဟိုပြင်ကျွန်တော်ရည်ရွယ်ချက်ပေါ့လောက်ချင်းရည်ရွယ်ချက်ကဒီကောင်ပေါ့အဲ့လိုဖြစ်သွားမှာဟာအတူတူပါပဲအတူတူပါပဲဟုတ်ကျေးဇူးပါဆရာဟုတ်ဆရာမေးခွန်းတာလေးတခုတော့ရှိပါတယ်ဆရာဟုတ်ဒီကျွန်တော်တို့ mission ပေါ့လေဒီကျွန်တော်တို့အခုပေးထားတဲ့ slide ပါပဲပေါ့ဆိုကြပါဆိုကျွန်တော်တို့ဒီပေးထားတဲ့ slide အရဆိုရင်ကျွန်တော်တို့ဒီ2030ဆိုရင်ကျွန်တော်တို့လုံခြုံတဲ့အိမ်60မျိုးပေးမယ်ဆိုပြီးတော့ကျွန်တော်တို့ mission ထားရတယ်ပေါ့လေဆိုတော့ကျွန်တော်တို့အပတ်စည်းတွေကြတော့လဲကျွန်တော် resource ကတန်တာရှိရဟုတ်ဆိုတော့ဟုတ်တယ်ဟုတ်တယ်mission ထားတဲ့နေရာမှာပေါ့လေကျွန်တော်တို့မှာရှိတဲ့ resource နဲ့ဒီကျွန်တော်တို့ဖြစ်စီရှင်တဲ့ mission နဲ့
ဟိုလက်တွေ့ကြအောင်ပေါ့လေအဲ့လိုမျိုးစဉ်းစားတဲ့နေရာမှာကျွန်တော်ဘာတွေထည့်ပြီးစဉ်းစားဖို့လဲပြောချင်တာကကျွန်တော်တို့က mission တွေကြတော့လုပ်ချင်တာတွေကအများကြီးဆိုတော့ကျွန်တော်တို့ကဒါတော့လုပ်ချင်တယ်ဒါတော့လုပ်ချင်တယ်ဆိုပြီးတော့ထည့်ရတာရှိတယ်ဒါပေမဲ့ပြဿနာကကျွန်တော်တို့ resource တွေကြတော့အရန်အကန့်အသတ်ရှိတယ်ဆိုတော့တစ်ခါတလေမှာ mission ကအရန်ကြီးပြီးတော့ကျွန်တော်တို့ဒီဟိုရှိတဲ့ resource ကမလုံလောက်တာမျိုးတွေဖြစ်တတ်တယ်ပေါ့ဆိုတော့အဲ့လိုမျိုးဒီကျွန်တော်တို့ mission ထားတဲ့နေရာမှာကျွန်တော်တို့မှာရှိတဲ့ resource နဲ့ဟိုလိုက်လျောညီတွေဖြစ်တဲ့ mission မျိုးရအောင်ပေါ့လေအဲ့လိုမျိုးစဉ်းစားမယ်ဆိုရင်အဲ့လိုဘလိုမျိုးစဉ်းစားတာပူပြီးအထောက်အကူဖြစ်ပါမလဲဆရာလက်တွေ့ကြတဲ့ mission မျိုးပေါ့အရင်ကြီးနေတာမျိုးမဟုတ်ပဲပေါ့ဆရာအဲ့ဒါအတွက်ဆရာအတူတူပြောချင်တာရှိပါလားဆရာဟုတ်ဟုတ်ကဲ့အဲ့ဒါလေးဟိုကျွန်တော်တို့က mission ကတော့အများဖြစ်တော့ mission ကတော့ပြောမယ်ဆိုလို့စကကြီးစကကြီးပြောကြတာကြီးပဲ mission တွေအားလုံးကလေအဓိကအရေးကြီးတာအဲ့ mission ကိုဘလိုမျိုး break down လုပ်ပြီးတော့ mission ကိုဘယ်လောက်ထိကျွန်တော်တို့ကဒီ objective လေးတွေပေါ့နော် mission အသေးစားလေးတွေကိုဘယ်လောက်ထိကျွန်တော်တို့ခွဲချနိုင်လဲအဲ့ပင်အဲ့အသေးစားလေးတွေဘယ်လောက်ထိအကောင့်ထဲပုံနိုင်လဲဆိုတာပေါ့အများကြီးမူတည်လိမ့်မယ်အမှဆိုတော့ကျွန်တော်တို့တောင်မှအခုရေရှိပန်းနိုင်ပါတော့။ဒါတည်းကကျွန်တော် mission ကြီးပေါ့ mission ကမှမှဒီကောင်ရောက်ဖို့အတွက်ခုနတရားလိုမျိုးပေါ့နော်။အိမ်60ရာခိုင်နှုန်းဟာလုံချောင်းရမယ်ဆိုပြီးကျွန်တော်ကပြောလိုက်ဥပမာဗျာ။ဆိုတော့ဟိုစစ်တွေတမျိုးလုံးအိမ်60ရာခိုင်နှုန်းကိုကျွန်တော်ကလုံးဝဟိုလုံချွင်းလုံချုံနေရမယ်ဆိုပြီးကျွန်တော် target ထားလိုက်တယ်ဆိုရင်အဲ့စစ်တွေတမျိုးလုံးရဲ့60ရာခိုင်နှုန်းဆိုတာကြီးကနည်းနည်းလေဖြစ်နေသေးတယ်။ဥပမာပေါ့နော်။စစ်တွေမျိုးတမျိုးလုံးရဲ့အိမ်60ရာခိုင်နှုန်းဒါကျွန်တော်က target ထားလိုက်တယ်ဆိုတော့ဒီ60ရာခိုင်နှုန်းကိုပြောမယ်ဆိုရင်ကျွန်တော်အဲ့ဟာကိုတကယ်လက်တွေ့ကြအောင်ဘယ်လိုပုံစံမျိုးထပ်ခွဲမလဲဆိုတာမျိုးတွေ့ရအောင်ဥပမာ60ဥပမာအဲ့လိုမျိုးဆိုရင်ဥပမာဆိုတော့ဒါဥပမာပြောရအောင်စစ်တွေမှာကျွန်တော်ရက်ကွက်ထပ်ခွဲလိုက်မှာပေါ့ငါရက်ကွက်ဘယ်နဲ့ရက်ကွက်ရှိလဲဆိုတာမျိုးဆိုတော့အဲ့လိုပြောချင်တာတော့ on ground မှာ hands on တွေ့ကြုံနေဘူးအဲ့ဒါကျွန်တော်အဲ့ဒါကျွန်တော်လက်ပိတ်မှာလုပ်နေတဲ့ဥပမာတစ်ခုနဲ့တစ်ခုတော့မတူနိုင်ဘူးအဲ့မှာကျွန်တော်တို့ပြောလိုက်တဲ့ဟာကြီးတကယ်လက်တွေ့ကြတဲ့ shutdown ကနေဘာနိုင်တိတိလေးတွေဘယ်လောက်ထိဂျင်းတာလက်ပန်းနိုင်တယ်ဘလောက်ထိခွဲပြီးတော့အဲ့တာတူတာလက်လေးတွေဘလောက်ထိအကောင့်တွေဖွင့်နိုင်လဲဆိုတော့ပုံမှန်တော့အများကြီးမတူဘူးကျွန်တော်မလုပ်နိုင်တဲ့ကြီးမားလို့နဲ့ပန်းဟိုပြောမယ်ဥစ္စာဘလို့ပြောမလဲပန်းနိုင်ဆိုတော့လောကမှာမရှိဘူးသို့တော့ဘလောက်လောက်အထိကိုကျွန်တော်တို့ကခုနလိုပေါ့နော်အပိုင်းတသေးလေးတွေခွဲထုတ်ပြီးအဲ့ပိုင်းတသေးလေးတွေကိုအောင်မြင်မြင်လုပ်နိုင်လဲဆိုတော့ပုံမှန်မတူပြီးတော့ပဲကျွန်တော်ကကြီးမားတဲ့ရလက်တရားပဲဖြစ်သွားကြတယ်ဆိုတော့ resource ကတဘာဝကဘလောက်ပဲရှိအကန့်အသတ်ဖြစ်တယ်။ဥပမာကျွန်တော်ပတ်စံ100ရှိရင်ကျွန်တော်900နဲ့လုံလို့ရတယ်လို့ဟိုဘယ်လိုပြောမလဲ။အခွင့်အရေးကိုကျွန်တော်မြင်လိုက်မယ်။ဘာလို့လဲဆိုတော့ကျွန်တော်က100ရှိခြင်းအပြင်900လောက်1000လောက်နဲ့လုံလို့ရတဲ့ exposure ကိုမြင်ခွင့်ကျွန်တော်မှာရသွားတယ်။ကျွန်တော်ပတ်စံ3000ရှိရင်လည်းအတိုင်းပဲ။ကျွန်တော်3000ပေါ့နော် gram ရရဟိုဘယ်လိုပဲရှိကျွန်တော် 3000 ရသွားရင်လည်းဒီ3000ကိုတုံးနေရတဲ့အချိန်မှာ3000ကိုတုံးပြီးတော့ဘယ်လိုအလုပ်လုပ်လို့ရမလဲဆိုတော့ exposure ကိုကျွန်တော်ကမြင်ခွင့်ရသွားတယ်မြင်ခွင့်ရတဲ့အချိန်မှာဘယ်တော့မှကျွန်တော်တို့စိတ်ထဲမှာမလုံလောက်ဘူးအရာတိုင်းကဘယ်တော့မှလုံလောက်မှာမဟုတ်ဘူးအဲ့ဒါသိကြတယ်ဆိုတော့ဟိုအဲ့ဒီ shutdown ကလည်းတပိုင်းပေါ့နော်အဲ့ဒီ shutdown ကလည်းတပိုင်းကျွန်တော်ကတော့ဘလို့ဖြစ်စလို့ဒီ mission ကိုလုပ်တဲ့အချိန်မှာဒီ mission ကိုတော့ဒီလက်တွေ့ချက်ချက်ခွဲခြားစိတ်ဖြာပြီးတော့အကောင့်နဲ့ဖွင့်နိုင်တဲ့ပုံမှာမူတည်လို့တယ်လို့ပဲကျွန်တော်ယူဆတယ်ဆိုတော့ဆရာမေးတဲ့မိကုံးကိုကျွန်တော်ဖြေရတာမသိဘူးဟုတ်ဆရာဟိုအဓိကတော့ကျွန်တော်ဟိုအောင်မေးတာပါကျွန်တော်တို့ဒီဥပမာပဴပြန်သုံးမယ်ဆိုကျွန်တော်တို့ဒီဟိုစစ်အိမ်60ဆိုတဲ့ကင်ငနံမျိုး60ရာခိုင်နှုန်းဆိုတဲ့ကင်ငနံကိုကျွန်တော်တို့ UTV စဉ်းစားရတယ်ဟုတ်ဆိုတော့ကျွန်တော်မိကွန်ကဒီကျွန်တော်တို့မှာရှိတဲ့ရင်းမြစ်ပေါ်မှာမူတည်ပြီးတော့ဗောလေဒီ60ဆိုတဲ့ကင်ငနံရအောင်ဘာဖြစ်လို့50မဟုတ်တာလဲပေါ့ဘာဖြစ်လို့45မဟုတ်တာလဲဘာဖြစ်လို့80မဟုတ်တာလဲပေါ့အဲ့လိုမျိုးတရရတယ်အဲ့ဒါတက်တော့ဆောက်လို့ရတယ်ဟုတ်ဆရာဟုတ်ညတခုရှိရပေါ့ဟုတ်ဆိုကျွန်တော်တို့ mission တွေကအများဖြစ်ရဒီကောင်တွေကအဖွဲ့အစည်းတစ်ခုလုံးရဲ့ mission အများဖြစ်ရဒါကတော့ကျွန်တော်တို့ကတခုရှိရနော်ဒီကျွန်တော်အခုတုံးနေတဲ့ mission statement က finance gain ကိုအခြေခံတော့ကျွန်တော်ဒီ gain အမျိုးအစားကျွန်တော် gain theory မှာနှစ်ခုရှိရပေါ့နော်ဟုတ်ကျွန်တော် finance နဲ့ infinance ရှိတော့ဒီ finance gain ကအကန့်ကျန်ဟိုအသေး mission အသေးတွေအတွက်အသုံးများတာများတယ်တကယ်လို့ mission အကြီးဆိုရင် infinite gain ကိုပေါ်မှာအခြေခံတဲ့ဟုတ်စားပါဟုတ်မနေ့ကကျွန်တော်တို့ဆွေးနွေးခဲ့တဲ့ mission statement တွေကိုသွားတာဆိုတော့ infinite gain တွေကိုသွားတယ်တကယ်လို့ mission ရေရှိဟာတွေတွက်ပါလေဆိုတော့ရေတိုဟာတွေဒီခုနလိုပေါ့ mission ကြီးကြီးအောက်ကို question စစ်ဖြေလိုက်တဲ့ဟာတွေပေါ့မှကျွန်တော်တို့ကဒီရှားကင်လုံးတွေကိုထည့်တာဆိုလို့ကျွန်တဲ့တဘောကဒီလိုမျိုးမြင်ပြီးဆိုအပေါ်မှာ mission statement ရေရှိ mission statement တခုရှိရဆိုတာမျိုးပေါ့ဒါတွေကတာတူတာလက်တွေအတွက်သုံးတာများတယ်ဒီဟို finance gain ဟုတ်စား statement တွေကကျော်ရတယ်လုံးလို့ရတယ်ကိုယ့်ရဲ့ဥစ္စာပေါ်မူတည်ပြီးတော့ပေါ့နော်ဒီက infinite gain statement ကိုလုံးဝ main mission ဖြစ်လိုက်မယ် main mission ဖြစ်ပြီးတဲ့အချိန်ကျမှကျွန်တော်က
finance gain เนี่ยลงมาตัดตัดโดตาละเลยๆဖြတ်ๆๆไปแล้วเราเอาไปพอไว้เลยครับโอเคเจซุบาเสียหอบครับโอเคเสียเสียเสียซื้อนี่แหละหาว่าเราซื้อนี่ล่ะโอ้ reflect ขึ้นอ่ะล่ะไม่ดีโหขึ้นไปแล้วเสียหอบเจซุบาเสียหอบโอเคโอเคเจซุบาแล้วสุดท้ายเสียเราซื้อนี่จะได้ขึ้นล่ะไม่ดีโอเคป่ะเสียเราตะคู่ละไม่ชินหรอกป่ะเสียโอเคครับเนี่ยโหเอเราก็เลยเสียดิคุณน่ะဒီကျွန်တော်မှာ60ရာခိုင်နှုန်းပေါ့နော်လူရှင်မုံရအောင်လုပ်မယ်ဆိုပြီးပါတယ်တကယ်လို့ဒါအဲ့ဒီအလောက်အဲ့ဒီ program ပြီးသွားလို့ပေါ့နော်ဆရာအဲ့ဒီ program ပြီးသွားလို့လက်ဆရာခိုင်နှုန်းသာလုပ်နေတယ်ဆိုရင်တို့ကအောင်မြင်တယ်လို့ပြောလို့ရမလားဆရာဘယ်လိုပြောပြရမလဲဆရာအဲ့ဒါကျွန်တော်တို့ဒီပေါ့နော်ဟိုကိုသတ်မှတ်ထားတဲ့ metric ပေါ်မူတည်ရပေါ့ကျွန်တော်ကလုံးဝဒီ60ရာခိုင်နှုန်းပေါ်မှာလုံးဝပြည့်ဟိုပြည့်နောက်ခုပေါ့နော်ကျွန်တော်နားလည်စီဒီကောင်တွေကတာတူတာလက်ပဲအတွက်ပဲတုံးတယ်နော်ဒီ finance statement ဆိုတာလေအဲ့တော့တတ်မှတ်ချက်ရှိတဲ့ statement ဆိုတာတာတူတာလအတွက်ပဲသုံးတယ်ဆိုလိုချင်တဲ့အတိတ်ပဲကတာတူတာလဖြစ်တဲ့သူကနောက်ထပ်ကျွန်တော် mission ထက်ချပြီးတော့အဲ့ဒီပြည့်အောင်ထပ်လုပ်လို့ရတဲ့အနေအထားရှိတယ်တာတူတာလရဲ့တဘာဝပေါ့နော်ဟိုဘယ်လိုဖြစ်ဖြစ်ကျွန်တော်တို့ဟာဟို60ခန်းလုံးပြည့်လို့ဒါကြီးကဟိုကျွန်တော်တို့ကနိုင်နာလားရှုံးနာလားကျွန်တော်ဥစ္စာဖြစ်လိုက်သလားဆိုအဲ့လိုမျိုးကတော့ကိုယ့်ရဲ့ team ရဲ့ဟိုကိုယ်တွေးတဲ့အတွေးခေါ်ပေါ်ပဲမူတည်လိုက်မယ်ကိုယ့်ရဲ့ perspective ပဲမူတည်လိုက်မယ်အဲ့ဒါတော့အားလုံးတော့ဒါဟိုထင်တော့အကောင်းဆုံးပဲ join တော့ပူကောင်းတာပေါ့ဒါပေမဲ့မထင်ရောရှုံးလားဆိုတော့ကိုကကိုရဲ့ beneficiary ကိုသွားကြည့်ရမှာပေါ့ကိုလှုပ်လို့အချိုးဖြစ်သွားလာတဲ့လူတွေကတကယ်ပျော်နေရလားသူကတကယ်ပဲအချိုးရှိနေရလားဟုတ်မှာပေါ့အဲ့လိုမျိုးကျွန်တော်ဒါဆိုရင်ပေါ့နော်ကျွန်တော်ဒါဆိုရင်မပြည့်ခဲ့ဘူးဆိုရင်ကျွန်တော်ရှုံးတယ်လို့မတွေ့ဘူးမပြည့်လေဘာလို့ဆိုတော့ဒီလိုပဲကျွန်တော်မှလည်းကျွန်တော်အလုံးအကန်ကိုဆုံးရှုံးခဲ့တဲ့အရာတွေအများကြီးအဲ့မျိုးပေါ့ဆိုတော့အနောက် process ကိုအကုန်လိုက်ကြည့်ရငါ့မှာဘာမှလည်းဘာချွင်းလည်းဘာအဲ့ဒါတွေကိုပြန်ပြီးရောပဲနော်မပြည့်ပြအောင်ကျွန်တော်ပြန်ကြိုအောင်လုပ်မယ်ပေါ့ကျွန်တော်တွေးတာကျွန်တော်အတွေးဆိုရင်ပေါ့နော်ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ခင်ဗျာဟုတ်ဆိုနောက်ထပ်ဆရာတို့ဆွေးနွေးကြတဲ့ရှိသေးလားမသိဘူးရှိတော့ဦးနဲ့တွေ့တယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ကျွန်တော်အဆုံးသက်လေးကိုဒါလေးနဲ့အဆုံးသက်လိုက်မယ်နော်ဒါလေးနဲ့ဆုံးသက်လိုက်မယ်ဆရာတို့မြင်ရပါနော်ဒါလေးကဘာလဲဆိုအလုတ်ထွက်တဲ့ဟာပေါ့ဟိုအလုတ်ထွက်တာကိုစိတ်ကျဉ်းနှံ့မှုရတဲ့ဟာပေါ့နော်ကျွန်တော်တို့ဒီဒါ research လုပ်ထားပေါ့ UK က research channel research လုပ်ထားပေါ့နော်အမှန်တော့ဒါ master thesis တခုပဲဒါပေမဲ့သူကကဘာကျော်သွားတယ်သူက master thesis တခုကလေသူက OD အတွက်ကိုအဓိကသူ research လုပ်ထားတာပေါ့နော် OD specialist လုပ်တဲ့ကျောင်းမာစတာကျောင်းသားတရားပေါ့နော်သူဒီစစ်ပေါ့ကဘာကျော်သွားတဲ့ဟာလေသူကအဓိကဟိုကျွန်တော်တို့နိုင်ငံနဲ့တော့ဟိုဘယ်လိုပြောမလဲအရင်ဆက်ချင်မှလည်းဆက်မယ်ဒါပေမဲ့ဒါဟာအလုံးငန်းကွင်ရဲ့သဘောတဘာဝကိုဟိုဒါ research လုပ်တာဖြစ်တဲ့အတွက်ဟိုပေါ့နော်ဒီကဘာလုံးကို research လုပ်ထားတာဖြစ်တဲ့အတွက်အနည်းဆက်တယ်လို့တော့ပြောလို့တော့ရတယ်ပေါ့နော်အတိအကျတော့မဟုတ်ဘူးဆိုတော့အဓိကကလည်းဆိုဒီလုပ်ငန်းနဲ့ပတ်သက်ပြီးလုပ်ငန်းကွင်မှာတရားပေါ့နော်ဘယ်သူတရားဘယ်လိုဟိုစိတ်ချနေမှုဘယ်လိုရလဲဆိုတော့ work itself ပေါ့နော်ကိုလှုပ်ချင်တဲ့အရာကိုလှုပ်နေရတဲ့ဟာပေါ့နော်အဲ့ဒါလည်းကျွန်တော်အရန်ကိုဟိုစားဖြစ်တယ်ဟိုတာတွားတယ်ပေါ့နော်ကိုလှုပ်ချင်တဲ့အရာကိုလှုပ်ဖွင့်ရနေတာပေါ့နောက်တစ်ခုကကျတော့ကျွန်တော်ကဒုတိယမြောက်စိတ်ချင်တဲ့ဆိုတာအရန်ကိုကောင်းတဲ့လှုပ်ဖို့ကံပဲတငင်ချင်းနေရှိတာပေါ့နော်လှုပ်ဖို့ကံပဲတငင်ချင်းနေရှိတာသူရဲ့ဒုတိယမြောက်ပျော်ရွှင်ဆုံးအရာပေါ့ဆိုတော့တတိယတစ်ခုဆိုရင်မပစ်ကြည့်လိုက်ရင်ထက်ကကိုယ့်ရဲ့မန်နေဂျာတို့နော်ကျွန်တော်စူပါဗိုက်ဇာတို့ပါတော့ပေါ့နော်ပြီးမှပတ်စံလာဆိုတော့တော်တော်များများကကျွန်တော်တို့ထင်တာပေါ့နော်ဒီခါကျရင်လည်းကျွန်တော်တို့ရှိပါတယ်လုပ်ငန်းရှင်တွေဆိုရင်အရင်စကားပြောတာလို့ဒါလည်းဆိုတော့မတို့ကဟိုပြောလိုက်ရင်ငွေကြေးကပါစက်ကမချတဲ့ဟာတွေပေါ့နော်အဲ့လိုမျိုးတွေရှိရဆိုတော့တကယ် research မှာ research ရဲ့အဲ့ရဆိုရင်အဲ့မှာသူကပြောလဲဆိုတော့လူတွေကပတ်စံလေဟိုယာတို့တိုးတာတို့ပတ်စံတိုးတာတို့လူတွေကပြောတယ်ထင်တာတကယ်လုံးဝမဟုတ်ဘူးသူတည်တနာကဒါပြနေတာအပြောဆုံးကကိုလို့ချင်ရအောင်ကိုလို့ချင်တာလုပ်နေရတယ်လို့အဲ့ဒါအပြောဆုံးလူတယောက်မှာအပြောဆုံးချင်ပဲကိုလို့ချင်တာလုပ်ရတယ်ဆိုပြောဆုံးပဲပြီးဒုတိယကကိုအလုံငန်းကွင်မှာကိုနဲ့ဟိုစိတ်တူကိုလို့ရှိတာတို့နော်ပေါင်းအတေးကကောင်းတာတို့ဒီလိုကိုရဲ့လုပ်ဖို့ကွန်မတ်တွေကောင်းရင်ပျော်တယ်ဒုတိယမြောက်အရင်ပျော်တာတက်တဲ့မြောက်ဆိုရင်ကိုထက်ကအရာရှိနေအစဉ်ပြေတော့ပေါ့ဆိုရင်သူပတ်စံကနောက်မှလာဒီကပေါ့နော်သူပြောချင်တဲ့အတိတ်ပြကျွန်တော်လုပ်ငန်းကွင်တာယာဖို့ကအရင်ရေးကြည့်တယ်ဆိုတော့ပြောတယ်တချို့လူတွေကတချို့လုပ်ငန်းကွင်မှာလုပ်နေရအဖွဲ့အစည်းမှာလုပ်နေလို့ကလုံးဝပတ်စံမရအောင်နော်ကျိုးဆိုရင်မဖြစ်စလောက်လေးရတယ်ဒါပေမဲ့တတန်းလုံးလုပ်တယ်စနစ်ကို10နဲ့ချီပြီးလုပ်တယ်ဒီလိုတွေရှိတယ်မပြောချင်တဲ့အတိတ်ပြလုပ်ငန်းဝင်တာယာဝပြောဖို့ဟာကျွန်တော်တို့ရဲ့လုပ်ငန်းကိုဥဆောင်နေတဲ့လူတွေအတွက်ပထမဦးစားပေးမဖြစ်မနေလောက်ရမယ့်အရာတစ်ခုတော့ကျွန်တော်ပြောနေတဲ့ဒီနေ့ကိုဒီမှာနေကုန်ချုပ်ချင်ပါတယ်ဆိုတော့
Jesus nyai dema le, saya rutin ini sesi lah sini, wenyap buat suni pi datuk. Jesus buat saya, okay. Jesus nyai dema saya, okay. Ini adalah lewo, ada bici ada nyai yang lagi saya, okay. Okay, ini adalah lawa bawa, jangan. So, apa sahaja kita cakap, no? Jangan apa sahaja recap lelau cina. Ini ku tu bawa jazong, no? Jazong sejak sejak ni, dia ku tercakap silap jauh beliau yang ambil. Nanti dia tercakap silap jauh beliau. Jangan tu bawa jazong lawa bawa ni di. Di kalau pada naik syah basuh lehapo, usah lihat tegapo, so, yang lain itu boleh jalan. So, pada naik syah suraga, jono mempikin syahpo, cobi, pada naik dia ramah syah leham jono berbali, jono di pada naik mempikin leha cobi lo, jono cobi tham esuin lo, jono di cobi lo pisin bo dua ni lan dua senjata tanah berbali. Amiran lo pila mempada naik kolong lo, amian cobi pemian tanbu supaya mempi cobi dua tharai cobi. Di ni tahu cobi kami ambil dua hari esok ini, jono lo di pungsa di pelar orang macam jono lo pisin yang ane sama esok ini, jono lo di pubi lo kami pisin ane boleh. So, air alir itu lo jalan, yo biasa Malaysia, okay, Jesus. Okay, Jesus di Malaysia. Okay. Oh, jono lo, selesa selang bono agon di asli dan di wah di sama tadi. The item leder, bukan? Adik aku share leder ko, cara leder ko, awak tikhun yang ini jenis leder, bukan? Sesuatu bidang bakal de, low hulu edit sura leder ko, amiai senjata main leder, siapa, bukan? Oh, Jesus wasa. Okay, siapa? Okay, Jesus. Hello, oh, so channel leder. Kong luar over all yang lain dia hari siapa no, so entah ku tu tapi macam ada lagi tagado, na so jauh dari ha finance gaya ni finance gaya boleh tu tapi mission mah boleh, jangan lo di kuna jauh dalam juga, jangan lo Alibaba mah jangan jilo sini le, edi hamat tu lo benda ni mah bela lau ya, loh me subiran mah bau boleh, alam jauh so ini cakap ni ye cene tu. Best tu na 90 amet ni, tu cakap naik ayat cina ni, siapa ayat cina ni, alam yo hari, jumlah lo sih, belum mah, dulu yang mentah ni, alam yo, kengenan saya, acah la kaya mampu buat jono, alam yo ni ada, so adik aya lai dah, adi finance ni, in finance, game theory boh. Okay, di nim selesai lo jono lo apa esin ni muka apa no aku luda itu tahun ni accha di lo jono lo yang ciri apa no adi api dia kacau lo aku nak biar tu lo be tu be lo be pipi salo me solusi solusi salo be pipi lo ni sebe pipi aku nak lo pack factors tigo tu cibi lo lo si solusi amian bu ni langa Kuna vision mission cara kami le, bobi lo tahu kupu me, ame mo bobi lo senai me lo, jono alah liya lai jabo. Okay, cecut di Malaysia. Hello. Hello siapa? Jono ada aku mui alai Malaysia. Jono tak kupu pi pasal lom ya bu siapa? Jono nebet siapa Malaysia? Atau apa pi pasal lo? Eh, balik balik tuan, cina kongong macam apa ya? Saya tuan. Saya cina aku lu yang lebar elo. Aku pun pihon bahasa lu meyabu siapa, balik balik lu nebet sini ni desa. Saya ni elu pihon misalnya. Okey, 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 jenis demar. Okey, okey, jenis demar. So, dah lor ini dah seno, cina lor telah bawa ini bonus. Jadi. เสียชีวิตเลยใช่ไหมปองสุนิบิอาโตพี่เอาเลยกู้ด้วยจงเปลี่ยนหน้าวิบิอาด้วยเลยฉะนั้นเลยอายจะมีลีลาอย่างไรไอ้ตัวเลยเสียชีวิตมาเสียชีวิตเลยใช่ไหมใช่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 เสียชีว
ni pe ya sia ya ne au ne chi sit tin ma de ta yak pe ye chi tin ma me a lo ne chi sit tin ma de a lo me ko nai ba shi ko nai ba sia ma hau